ပရိသတ်များအလုံးကိုဦးလေး story channel နေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။အခုတစ်ခါမှာတော့ချရာရဲ့ပရိသတ်ကြီးကိုစာရေးသူထရီဆက်ခရေးသားထားတဲ့ရက်ကလိုင်ကူမာယာဆိုတဲ့ဇာတ်လမ်းလေးကိုထုတ်လိုက်တင်ဆက်ပေးခြင်းပါတယ်။ဟုတ်ကဲ့ပါ။ဒီကနေ့ရဲ့ဇာတ်လမ်းကောင်းလေးကိုတော့ကျမနေကတင်ဆက်ပေးသွားမှာပါ။လွန်ခဲ့သောနှစ်ပေါင်း100ကျော်ကပကိုးရိုးမလို့ခေါ်တွင်ကြတဲ့အလေရိုးမတော်ကြီးရဲ့တောနဲ့တဲတဲ့နေရာမှာရွာကြီးတရာရှိခဲ့ပါတယ်။ထိုရွာကြီးရဲ့အမည်ကကညင်မြောင်ရွာဟူ၍ဖြစ်ပါတယ်။တကယ်တော့အလေရိုးမလို့အမည်ပေးထားတဲ့အချိန်ပကိုးရိုးမကြီးကမြန်မာနိုင်ငံလယ်ပိုင်းမှာထင်ရှားတဲ့ရိုးမကြီးတစ်ခုဖြစ်အောင်မကအခြားတိုင်းနယ်ပြည်နယ်အရှေ့ဘက်စုစုမှာကရင်ပြည်နယ်အရှေ့မြောက်ဘက်မှာကယားပြည်နယ်အနောက်တောင်ဘက်မှာအေရရီတိုင်းအနောက်ဘက်မှာရခိုင်ပြည်နယ်နဲ့အနောက်မြောက်ရိုးရိုးမှာရောနယ်တို့နဲ့ဆက်နွယ်လျက်ပါ၎င်းနဲ့ဆက်နွယ်နေတဲ့နေရာတွေဟာတဘာဝတောတောင်ထိုးထက်တဲ့နေရာတွေဖြစ်ပြီးတောင်ဘက်ကရန်ကုန်တိုင်းနဲ့မြောက်ဘက်ကမကွေးတိုင်းနေရာတော့တောတောင်ထိုးထက်မှုသိမ့်မရှိလာတော့လေရခိုင်ပြည်နယ်ဘက်ကရခိုင်ရိုးမနဲ့ကရင်ပြည်နယ်ဘက်ကတောင်စင်တောင်တန်းတွေကတော့လူသူအရောက်ပေါက်နေပြီးတာရဲတလိမ့်ဆန်ကြီးပေါများလာပါတယ်အခုအလေရိုးမတော်ရင်တနေရာမှာရှိတဲ့ကညင်မြောင်ရွာကကညင်မြောင်ကိုအစွဲပြူပြီးထိုးအမိဖြစ်ပေါ်နေခြင်းဖြစ်ပြီးတော့ထိုးရွာမှာနေကြသူတွေဟာကရင်လူမျိုးလည်းမဟုတ်ရခိုင်လူမျိုးပမာလူမျိုးလည်းမဟုတ်ပဲရောနယ်ဘက်ကဆင်းလာသူတွေနဲ့လည်းမတူပါထို့ရမှာနေကြသူတွေကအများအပြားကရင်စကားကိုတကြွမ်းပြီးကရင်မြောင်ရွာမှာနေကြသူတွေကတောနဲ့တဲနေကြသူတွေပြီးမြေတီရွာမြေတီလူမျိုးနေမှာလည်းအဆက်အသွယ်မလုပ်ပါမြို့ဆိုတာဝေလာဝေးအနီးဝန်းကျင်မှာရှိတဲ့အခြားရွာတွေကသွားလာဆက်ဆံခြင်းမပြုကြပါ၎င်းတို့ဟာအခြားနေအောင်မသွားသလိုအခြားလူမျိုးတွေလာရင်လည်းမကြိုက်ပဲတခါတည်းတစ်တော့ဝန်ထမ်းတွေအမဲလိုက်သူတွေရောက်လာရင်တော့မှရွာထဲကိုလုံးဝအဝင်မခံကြပါ၎င်းတို့ဟာဘေးဘက်လည်းမှကြောက်တောင်နေရင်လည်းတစ်တော့ကြီးရေကာရင်ထားပြီးရှုံမြောင်တစ်ခုကြာမှရွာတီထားခြင်းဖြစ်ပြီးတော့ဘေးဘက်တွေမှာတော့တောင်မြင့်နေရင်နေခံနေရကြဝင်လို့မရပဲအရှိနေနောက်မှာတော့အတွင်းကိုဝင်ထွက်မှုပြုလုပ်ပါတယ်ရွာဝင်ထွက်တကားကအရှိနေနောက်နှစ်ပေါက်ရှိပြီးတော့လုပ်ငန်းတွေအတွက်အဝင်ထွက်ပြုလုပ်ရမှာအရှိဘက်တကားဘောက်ကိုအသုံးပြုပြီးတိုင်းနာရီကိစ္စတွေရှိမှအနောက်ဘက်တကားကိုအသုံးပြုပါရယ်။ကညင်မြောင်ရွာသားကင်ဆောင်တဲ့လက်နက်တရားဓာတ်ရှည်လှန်တဲ့လေးများစတဲ့လိုဖြစ်ပြီး၎င်းတို့ကဒူးလေးလေးလေးတောင်မကမှုန်ပြောင်းတွေကိုပဲအသုံးပြုလေးရှိပြီးတော့၎င်းတို့ကိုယ်တိုင်ဖော်ဆက်အသုံးပြုတဲ့အစိတ်ကအစွမ်းထလာပါရယ်။အထက်နယ်ဘက်တွေမှာအသုံးပြုတဲ့တဆွေးကုံနှဆွေးကုံစိတ်တွေကဲ့သို့အစွမ်းထလာတဲ့အစင်တောင်အစိတ်လိုအမိပေးထားတဲ့အစိတ်တစ်မျိုးကိုအသုံးပြုလေးရှိကြပါရယ်။ကညင်မြောင်ရွာသူရွာသားတွေဟာတောနဲ့တရားတည်တံ့နေကြတဲ့ဆိုတော့လေတိစ္ဆာရှိကြသူတွေပါ၎င်းတို့ကိုအနေရမပေးရင်သူတို့ကလည်းအကြောင်းမဲ့မြည်သူကိုမှအနေရပေးလို့မရှိပါအချို့က၎င်းတို့နဲ့ဆက်ဆံမှုသူတွေရဲ့ပြောပြကြရ၎င်းတို့ကမျက်ရည်ပေါက်ကြီးနဲ့သုံးခါကြတဲ့အထိပြုလုပ်ရင်တော့၎င်းဆွေမျိုးမိသားစုတွေပြုတ်ကွဲပြက်စီအောင်ပြုလုပ်ရင်တော့၎င်းတီးခန့်ခွင်မလွတ်နိုင်အောင်နှိမ့်ဆက်ခြင်းမမှုတွေပြုလုပ်ကမှတုတ်ပြန်လေးရှိပါတယ်အဲ့လိုတုတ်ပြန်ရမှလည်းအခြားနည်းလည်းမရှိပဲအသက်ကိုတည်အောင်တတ်နိုင်တဲ့တစ်ချက်လုံးနေရသာအသုံးပြုတဲ့ကညင်မြောင်ရွာနေထိုင်ကြသူအများစုကအမဲလိုက်ခြင်းဖြစ်တာအသက်မွေးလေးရှိပါတယ်အချို့ကလည်းရေရရှိနိုင်တဲ့လွင်ပြင်တွေကန်းဆက်နေရာတွေအတွက်ရာသီထွက်တီးနဲ့စားပင်တွေကိုစိုက်ပျိုးပါတယ်၎င်းတို့ချင်းချင်းပစ္စည်းနဲ့လဲလှယ်စားတောက်ကြတာကလွဲပြီးငွေကြေးနဲ့ရောင်းချခြင်းမျိုးမရှိပါသူတို့တွေအစားတောက်ကလွဲပြီးငွေကြေးပါဝင်အခြားပစ္စည်းတွေဟာအသုံးမဝင်ပေတနေ့တော့ရုံးမတစ်တော်စကန်တစ်ခုဟာတစ်တော်ဝင်တဲ့တောင်ရောက်တော့ကညင်မြောင်စကန်ကိုရောက်လာပြီး၎င်းတို့ကတိတ်ကွက်ချင်းတွေလေးလေးကြည့်ရှုရင်းနဲ့အမဲပြေးထွက်လာကြခြင်းမှာရွာတကားဝါရောက်တဲ့အခါတကားပိတ်ထားကြောင့်ရွာတွင်းဝင်ခွင့်မရပါထို့အခါတော့စကန်တာဝန်ခံဂျပန်ကဒါဘာရွာလဲကျွန်တော်တို့လည်းမသိဘူးမာစတာဒီလိုတစ်ခါမှမရောက်ဘူးကြောက်ကြောက်ရတော့တောနဲ့ထဲမှာကညင်မြောင်ဆိုတဲ့ရွာတရာရှိတယ်လို့ကြားဘူးတယ်ဒီရွာများဖြစ်မလားမသိဘူးစကန်တာဝန်ခံရဲ့အမေကိုချန်နယ်ယောက်ကဇဝေဇဝါနဲ့သာဖြေပေးနိုင်ပါတယ်သူတို့ကဘာကြောင့်ဒီတကားကိုပိတ်ထားတာကျွန်တော်ကြားဘူးတော့ဒီရွာလူတွေကသူတို့ရွာကိုတခြားလူတွေလာတာမကြိုက်လို့အဲ့ဒီလိုတကားပိတ်ထားတာပါကျုပ်တို့ကမြမပြူတော့အုတ်ထုံနေတာပဲရွာကိုလည်းကျုပ်တို့မာစတာတွေပိုင်နေတစ်တော်ရဲမှာရှိအောင်ဆိုတော့ကျုပ်တို့ပဲပိုင်တာပဲပေါ့အခုချက်ချင်းတကားဖွင့်ပေးပါကျုပ်ရွာထဲဝင်ကြည့်မယ်သူတို့ရွာထဲမှာတစ်တွေခိုးပြီးဝက်ချင်ဝက်ထားနိုင်တယ်ကျန်နေအောင်ကမတက်တာတော့အကြောင်းရွာထဲကလူတွေကိုခေါ်ပေးရတယ်ခဏကြာတော့ရွာသားချို့နဲ့ရွာလူကြီးကထွက်ပြီးတို့တော့ရွာတကားကိုဖွင့်မဲ့ပေးပဲသူတို့ကြီးအပြုံထွက်လာခြင်းဖြစ်ရဲ့အားလုံးဆယ်ယောက်ခန့်ရှိပြီးလက်ထဲမှာလည်းဒူးလေးလေးလေးနဲ့ဓာတ်လန်နဲ့အသေးသေးကင်ထားပါတယ်ဘာကိစ္စရှိလဲခရီးဘာသာစကားနဲ့မေးလိုက်ခြင်းမှာသူတို့ထဲကခရီးမျိုးသားတယောက်ပါတာကြောင့်သူကပဲပြန်ပြောတယ်ကျုပ်တို့ကအလေရိုးမတစ်တော်စကန်ကတာဝန်ရှိသူတွေပဲဒီမှာမာစတာလည်းပါလာတယ်။သူကဒီရွာထဲကိုခဏဝင်ကြည့်ဖို့ပြောနေတယ်။တို့ရွာထဲမှာဘာမှမရှိဘူး။ဒါပေမဲ့သူဝင်ကြည့်မယ်ဆိုရင်တကားဖွင့်ပေးလိုက်ပါ။တို့ရွာထဲကိုတခြားလူအဝင်မခံဘူး။ဝင်တာကိုလည်းမကြိုက်ဘူး။ရွာလူကြီးကလေးတန်းမှမှနဲ့မာစတာတွေကိုဒီလိုပြောလို့မရဘူး။
သူတို့စိတ်ဆိုးသွားရင်တရားလုံးမိလောင်ပြကြသွားလိမ့်မယ်အဲ့လိုပြောလိုက်တဲ့အခါရွာလူကြီးနဲ့ပါလာသူတွေကလက်ကောင်းတို့မှာပါလာတဲ့လက်နဲ့တွေကိုပြင်လိုက်တာနဲ့ရှေ့ရစကားပြောနေတဲ့တောကောင်ကလက်ကောင်းလက်ထရသနက်ကိုမောင်းတင်ပြီးရှေ့ဆုံးအတယောက်ကိုပစ်ချပါတယ်ကျဲလောင်တဲ့တနက်တန်နေတဲ့သူထိုလူဟာနောက်ကိုဘိုင်းကနေလဲကျသွားတဲ့အခါမှာကျန်လူတွေကနောက်ကိုဆုတ်ပေးလိုက်တော့တယ်တို့မခန့်လေစာလုံးဝင်တဲ့လူတွေနင်တို့တော်လုံးမီးနဲ့တိုက်ပြင်မယ်ကျိန်မောင်ပြောဆိုတဲ့အခါရွာလူကြီးကအချိုးပြောင်းသွားပါတော့တယ်စိတ်မရှိပါနဲ့တုတ်ကလူတွေအတွက်တောင်းပန်ပါတယ်ရွာထဲဝင်ကြည့်မယ်ဆိုရင်စိတ်တိုင်းစာကြည့်နိုင်ပါတယ်အဲ့လိုပြောရင်လည်းသူ့လူတွေဘက်ကိုလှည့်ပြီးတော့ဟေးဒီလောက်ဘလူးစာတော့ကြွေလိုက်လို့ပြောရတော့လူစိန်သုံးယောက်ကအံ့ဩသွားကြတော့တယ်ဟင်ဒီမှာဘလူးရှိတယ်ဟုတ်လားရွာထဲမှာမရှိဘူးဟိုတောနဲ့ထဲမှာရှိတယ်ကျုပ်တို့ရွာလူတွေတည်းဘလူးစာတော့ကြွေးပြစ်လိုက်မယ်ဟင်အဲ့ဒီစကားကြောင်းလူတို့ယောက်ကအနေငယ်ကြောင်းစိတ်ဝင်လာပြီးတော့ဟေးအဲ့တဲ့တွေတို့ရွာအကောင်းဆုံးအရက်နဲ့အစားအသောက်တွေနဲ့အဲ့ခံမှုစီစဉ်ထားလိုက်ကြရွာလူကြီးကလှမ်းပြောလိုက်တဲ့အခါရွာသူရွာသားတွေဟာတနေ့တရနဲ့တည်ဆုံနေတဲ့အလောင်းကိုယူဆောင်ပြီးရွာထဲပြန်ဝင်သွားကြပါတယ်ရွာထဲလိုက်ခဲ့ပါရွာလူကြီးကဥဆောင်ခေါ်တော့အကြောင်းတယောက်သားရွာတွင်ဝင်လိုက်ပြီးအဲ့လိုဝင်လိုက်သွားတဲ့မှာတနက်တေကိုအစင်သေးကင်ပြီးသတိမလစ်အောင်ခရူးဆိုင်နေရတယ်။အထဲကိုရောက်တဲ့အခါလမ်းဟူရီမမေရမရှိပဲအိမ်ကျိုးအိမ်သားတစ်ပြေကျိုးတစ်ပြေကျားသွားကြအကြောင်းတနေရရာမှာချောင်းမြောင်းလုံးကြံမအောင်စိုးရင်နေရပါတယ်။သို့တော်သူတို့အနာမှာရွာလူကြီးတယောက်လုံးရှိနေရကြအောင်အနေငယ်စိတ်အေးဝေရတော့ရှိပါမယ်။ဒါပါရွာလေရှိရတော့ကဝေမြောင်ရွာလို့ခေါ်တယ်အခုတော့ကညင်မြောင်ရွာလို့ခေါ်ကြတယ်။ခမားနာမည်ကဘာတူလဲ။တတရွာလူကြီးတူတူတုတ်တုတ်ဖြစ်ပေးပါရယ်ကညင်မြောင်ရွာမှာစောက်ထားတဲ့အိမ်တွေကအများအားဖြင့်ခြေတန်းရှည်အိမ်တွေပါသေဝါးတွေကိုအသုံးပြုပြီးစောက်ထားပြီးတော့ဆက်လူဘက်အင်ဘက်တွေအမုံမိုးထားတယ်အိမ်တိုင်းလိုလိုပဲအိမ်အောက်မှာဆန်ဖွတ်တဲ့မောင်းနှင်တွေဆင်ထားတွေ့ရပါတယ်ထူးခြားချက်ကသူတို့ရွာတွင်ဝင်တဲ့အချိန်မှာရွာထဲမှာလူတယောက်မှမမြင်ရခြင်းမှာအချို့အိမ်တွေအောက်မှာတော့အမဲလိုက်ခွေးကြီးတွေကိုကျိုးနေချီထားတာကိုတွေ့ပြီးခွေးတွေဟာလူစိမ့်မြင်တဲ့အခါစူးစူးဝါးဝါထိုးအောင်နေကြပါတယ်။ကြိုးချီထားရတာတော်တော့တယ်။မဟုတ်ပါဒရယ်ချန်ပြေးဝင်ပြီးကြိုက်တော့မဲ့ပုံမျိုးပါ။စောစောဟာသူတို့အင်းရင်ဝင်သွားတဲ့သူတွေကိုပဲမတွေ့ရပဲရွာသူရွာသားဆိုလို့ကလေးတယောက်မှမတွေ့ရကြ။ဒီရွာမှာလူတွေမရှိကြဘူးလား။ရှိပါတယ်။တယောက်မှမမြင်ပါလား။သူတို့ကလူစိမ့်ဆိုရင်တွေ့မခံကြပါဘူး။ဘာကြောင့်လဲ။ရွာတလိမို့ပါ။ရွာလူကြီးတက်တာပြန်ပြောရင်းနဲ့သူ့အိမ်ကိုခေါ်သွားတော့တယ်။သူ့အိမ်မှာရွာလေးပိုင်းလောက်ပါရှိပြီးတော့ကျောင်းနိုင်နေတဲ့ဆောက်လုပ်ပြီးဝါးထည့်ရန်ကားရီဝါးတွေကိုအလဲအချမ်းကအမိုးဖြစ်မိုးထားပါတယ်။ထို့အိမ်ရောက်ကမှစောစောကလူတွေကိုပြန်တွေ့ရတယ်။ရွာသားတွေကသူတို့အတွက်စားတောက်စရာတွေပြင်ဆင်ပေးပါတယ်။အစားအသောက်ကတော့ထွေထူးမဟုတ်ပဲသူတို့ရွာမှာပဲစီမံချက်လုပ်ထားတဲ့မီတောက်ချက်အရက်နဲ့အသာဟင်းနေပါဂျပန်တရောင်းနဲ့တောဟုတ်တော်ကောင်တယောက်ကတောထဲထဲမှာမျက်စိလဲပြီးမောပန်းလာတာကြောင့်ပြင်းပြင်းမြောင်ရောက်သားရီကျွေးရဲ့အစာတောက်ကိုအားရပါရစားတောက်တယ်။ဒီချက်ရက်ကတကယ်ကောင်းပါလားနိုင်ငံသားဖြစ်ရဲ့ဆိုပါလား။ချီမွန်ပြောဆိုပြီးတော့တယောက်တစ်ခွက်စီတောက်ကြတယ်။အဲ့လိုတောက်နေရင်မှတစုံတစ်ခုတရရကြောင့်မင်းတို့ဒီအစာစာတွေထဲမှာအစိတ်တွေပါများထည့်ထားကြသလား။ကျုပ်တို့သာအစိတ်ထည့်ထမင်းတစ်လုံးပါစက်ထည့်ရောက်တာနဲ့ဘိုင်းကနေလဲသေးတာကြာရောပေါ့။ပြောရမစိတ်ချလက်ချစားတောက်တယ်ပြီးတဲ့အခါမှာကျုပ်တို့ရွာတယ်လိုက်စစ်အောင်မလား။ရွာလူကြီးကမေးတော့မစစ်တော့ပါဘူးစောစောကရွာသားတယောက်ကိုပြစ်တက်ရတာစိတ်မကောင်းပါဘူးကျုပ်တို့ပြန်တော့မယ်အဲ့လိုပြောဆိုပြီးကညင်မြောင်ရွာကပြန်ထွက်ခဲ့ပါတော့တယ်သူတို့ပြန်ထွက်တော့ရွာလူကြီးကရွာတကားပေါဝါထိလိုက်ပို့ပေးပါတယ်အဲ့ရကလေးတထွေတွေနဲ့ပြန်လာကြတဲ့ဂျပန်တယောက်နဲ့တောဟုတ်တော်ကောင်တယောက်တို့ကလမ်းရောက်တဲ့အခါအန္တရာယ်ဆိုရင်လည်းကြုံရတော့တယ်သူတို့ကြုံတွေ့တဲ့အန္တရာယ်ကလွန်စွာကြောက်မက်ဖွယ်ကောင်းလာပါတယ်တောနဲ့တွေ့ရောက်တဲ့အခါသူတို့နောက်ကိုတောနှင်းလိုက်လာတဲ့ခြေတံကြီးကိုစတင်ကြရပြီးနောက်ဘက်ကတောထုလာတဲ့ခြေတံတွေကြားနေရတယ်ဟုတ်တယ်မာစတာတောကောင်တွေပဲဖြစ်မလားဟိုရွာသားတွေများနောက်ကလိုက်ချောင်းနေသလားစကန်းတောင်ဝင်ခံစကားကြောင့်တယောက်ကဇဝေဇဝါဖြစ်ပြီးလူဝဲဖြစ်ဖြစ်တလေးဆံပဲဖြစ်ဖြစ်လက်မနေကြစေနဲ့တနေ့ပြစ်ခွင့်ကိုကျုပ်ခွင့်ပေးတယ်စိတ်ချပါမာစတာဂျပန်ရာရှိစကားကြောင့်တယောက်ကစိတ်တက်တက်ကြောင့်ဖြစ်ပြီးတနေ့တပြင်းပြင်းဖြစ်နေပါတယ်သို့တော်တော့သူတို့ကနောက်ထဲတောင်ကုန်းတကုန်းလောက်ကျော်လိုက်တဲ့အခါကိုချောက်ကိုမတည်ခြင်းလောက်ဖြစ်ပြီးနှုံးခွေလာတော့တယ်ခေါင်းထဲမှာလည်းတရိပ်မှုတက်ပြီးမျက်လုံးများပြီးပြတက်လာပါတယ်ပထမတော့ကငင်းမြောင်ရွာတောက်လာတဲ့အရဲကြောင့်ထိုးထိုးဖြစ်တယ်လို့ထင်မိကြတော့လဲကြာလာတာနဲ့အမြအရဲမှုတာနဲ့မတူပဲဒီကိုလုံးရှိအာရုံတွေကိုနှုတ်လိုက်တဲ့ကဲတို့ဖြစ်ပြီးနောက်ဆုံးမတက်တာတော့ပဲတိချုံနေနေမှာတီတီလဲကြသွားတယ်။၎င်းတို့ချင်းချင်းမှာပဲကြည်နေနေဝေဝါဝါဖြစ်လာပြီးမိမိကိုအနေပြုမဲ့အန်တရဲ့ကောင်းနေတဲ့ဘွဲမြင်အောင်လာရတော့အနီးမှာလွတ်ကြနေတဲ့တနက်တွေကိုအတီတီကောက်ရံစူးစားကြတော့လဲလက်တွေကလုံးဝလုံမရတော့ပါ။ထို့အချိန်မှာပဲတော်ဇက်ကတလန်ချင်းနင်းလာတဲ့ခြေတန်းကြီးကိုကြားလာပြီးသူတို့တို့ယောက်ကလူတွေအားသာလှုပ်လို့မရတော့တော့လဲမျက်လုံးတွေကတော့ပတ်ဝန်းကျင်ကိုမြင်နေရပါသေးတယ်။တော်နဲ့တည်းကတလန်ချင်းလှမ်းလာတဲ့ခြေတန်းကြီးတွေကတဖြည်းဖြည်းနီးလာပြီးမကြမီတော့တိပိနေကြအောင်မဖွယ်ရမျက်နာသွင်းပြင်းနဲ့အယံမောင်းမြင့်မာလာတဲ့
လူလူတလေးဆန်လူလူတရဝါကြီးတွေပါမကြမီတော့တရဝါကြီးတယောက်ကသူတို့တယောက်မျိုးရောက်လာတော့တယ်မရှိမနှောင်းမှာပဲကျောင်းဝက်ဖွယ်အော်တန်ကြီးတွေပေါ်ထွက်လာပါတော့တယ်စင်မတောင်ရွာရုံမတော်စင်မတဲထားတဲ့ရွာကြီးဖြစ်ပါတယ်ထို့ရွာယခုရပိုင်းလာပိုင်းတွင်မှာသတင်းထုတ်စံတစ်ခုပေါ်နေပါတယ်ထို့သတင်းကအခြားတော့မဟုတ်ပါညာစိမ့်တောင်ပေါ်တကြလူတိုင်းလူပလူကြီးတွေနဲ့တွေ့ကအသက်ဆုံးရှုံးရတယ်ဆိုတဲ့သတင်းမှာတည်ဆုံးကြသူတွေကမနေတော့ပဲစင်မတောင်ရွာတောင်မကအခြားနီးဝင်းကျေကတော့တက်သူတွေလည်းရှိတဲ့ပြီးရောထို့ကဲသူအနေအဆွေးနေကြုံတွေကအသက်ဆုံးကြသူတွေဖြစ်ပါတယ်ရွာသားတွေကလိုက်လံရှာဖွေတဲ့အခါတော့တည်ဆုံးသူတွေကခြေတချလက်တချလက်ပြက်ခြေပြန်းနဲ့စက်ကြိုးရည်တင်နေတာတွေ့ရတယ်ကြာတသက်တွေကြိုက်ချီသွားတဲ့ကဲသူအသားတွေကိုစားထောက်ထားခြင်းမျိုးတော့မတွေ့ရပါတခါတရံဘလူးနဲ့တရံတူတဲ့သရဝါးကြီးတွေဟာလူနေတော့ရွာရင်းမျိုးပဲဆင်းလာတတ်တယ်လို့သတင်းတွေရရှိနေရကြောင်းတောင်ကျင်းနဲ့နေတဲ့ရွာတွေမှာနေတတ်တဲ့ညတတ်တဲ့ရှိနေကြပါတယ်။ဝမ်းစာတွဲတောင်ပေါ်တက်ကြသူတွေကလည်းရက်ခေရလို့တယောက်ချင်းနဲ့အောင်ချင်းအရေးဆွေးမသွားဝင်တော့ပဲတပ်ဖွဲ့နဲ့တပ်ဖွဲ့အချင်းချင်းပြူပြီးတော့အုပ်စုဖွဲ့သွားကြတယ်။အဲ့ဒီသတင်းတွေကြောင့်ရွာအသီးသီးရလူကြီးတွေရောမိမိတို့ရွာတွေကိုခါတိုင်းလို့ပေါ်ပေါ်တက်တက်မထားကြတော့ပဲရွာပက်လေကိုခြံစည်းရိုးတွေကာရံခြင်းအဆောက်နေထားခြင်းစားတဲ့အကာအကွယ်တွေကိုခေယူတဆိုင်ပြုလုပ်ကြပါတယ်။ရွာသူရွာသားတော်များများကမိမိတို့မျက်စိနဲ့မမြင်ရစေကြတော့တရင်ကြောင်အောင်နဲ့ကြောက်ရွံ့နေကြတော့လဲအချို့ကတော့အယုံကြည်မှုမရှိပါတမိတကပုံကြီးချဲ့ပြီးမကြောက်ကြအောင်ပြောနေကြတယ်လို့ထင်တော့တယ်ထို့ထဲမှာတော့စင်မတောင်ရွာရွာသားတွေဖြစ်တဲ့မြင့်ဆောင်စုံဝင်းနဲ့ဖိုက်ကြီးတို့တောင်ရောင်လဲအပါဝင်မှာလက်ကောင်းတို့တောင်ရောင်ကတော့လိုက်ခြင်းအမဲပြစ်ခြင်းနဲ့တခါတရံလမ်းပြငါးရန်သူတွေလာပါကလိုက်လေရှိတဲ့တယူတန်တဆုထိုးတွေပါသူတို့ဟာစိတ်တူကိုယ်တူတောင်ရောင်တပွဲဖြစ်ပြီးလက်ကောင်းတို့ဖွဲ့ကောင်ဆောင်ဟာမြင့်ဆောင်ဖြစ်ပြီးတော့သူစီမှာတော်ရဲမှာတည်ဆုံနေသူတို့ထံကအမတ်မတရားရှိထားတဲ့တနဲ့တလဲနဲ့ကြီးစံချိုးရှိရကြောင့်နေရာတကာမြောက်ကြွားမြောက်ကြွားပါထိုခေခါကတကြီးတွေပဲနှလုံးပြူတနဲ့တလဲကင်နိုင်မှုခဲရင်ပြရတော့အမဲပြေတနဲ့တလဲရှိရဲ့သူ့ဘိုးကတော့ကြွားချင်စရာပါသို့တော်တော့တောအုပ်တော်ကောင်းနေရွာကိုရောက်လာရင်တော့သူ့တနဲ့ကိုလုံချောင်းဝှက်ထားရတယ်ရွာသူရွာသားတွေကမိမိတို့ရွာမှာတနဲ့တလဲရှိနေခြင်းကအားကိုးစရာတကူလို့ထင်နေတာတကြောင်မြင့်ဆောင်ကြောက်ကြတာတကြောင်ကြောင်ဘယ်သူ့အမှဖွင့်မပြောကြအောင်ထိုတနဲ့ကမြင့်ဆောင်ထံမှာရှိမြင်ရှိနေခြင်းမှာမြင့်ဆောင်ကလည်းထိုတနဲ့ရှိနေခြင်းကြောင့်မြောက်ကြွားမြောက်ကြားဖြစ်နေခြင်းမှာဒိုးရွာရွာသူရွာသားတွေကအတော့ဟုမဟုတ်မဲ့ပြောတတ်ကြတယ်။ဘာပြောလို့လဲ။မင်းတို့မကြားမိဘူးလား။မြားစိမ့်တောင်ညိုတော်တဲ့တက်ကြသူတွေဘလူးတက်လို့သေးတာတဲ့။နေတော့တာမှမဟုတ်တာ။ဘလူးဆိုတာဒီချိန်ကြမှာဘယ်ရဘလို့ပေါ်လာတယ်မသိပါဘူး။မြင့်ဆောင်ကအရက်တစ်ခွက်ကိုမော့တောင်ရင်ပြောတော့ထထက်မေးပြစီအောင်ကိုမြင့်ဆောင်ရဲ့ဘာမေးမှလဲ။ဘလူးဆိုတာတကယ်ရောရှိလို့လား။ရှိကတော့ရှိမှာပေါ့ကွာအာလာဝကဘလူးတို့တာနောယခဘလူးတို့ဆိုတာဇက်တွေထဲမှာရှိနေတာပဲအခုကာလမှာတော့ဘလူးလက်ကျန်ရှိနေတယ်ဆိုတော့ဘယ်နည်းနဲ့မှမဖြစ်နိုင်ဘူးဒါဖြစ်တော်ရဲမှာလူတွေကိုလိုက်တက်နေအောင်ဘလူးတော်ဝါမျိုးဖြစ်မလဲတော်ရဲမှာလူတွေကိုတက်နိုင်တဲ့တော်ဝါတွေအများကြီးရှိတယ်တကောင်မဟုတ်တကောင်တော့ဖြစ်မှာပေါ့တစုံတစားတွေ့ဘူးတဲ့ရွာသူရွာသားတွေပြောပြတာတော့အတော့ကြောက်စရာကောင်းတယ်လို့ပြောကြတယ်ငါတော့မကြောက်ပါဘူးကွာငါတက်နေတဲ့တွေ့လို့ကတော့ဘလူးတော်ဝါမျိုးပဲဖြစ်ဖြစ်မလွယ်ဘူးမှတ်ပြီးတော့မြင့်ဆောင်ကအရက်ကလေးတက်ထွေထွေနဲ့အဘအရင်တက်တန်နဲ့ပြောဆိုရဲတဏီတော့ကတော့၎င်းတို့စင်မတောင်ရလူကြီးဥပိုးရန်နေကိုတရက်တကြီးကလာကြရင်ရှိရဲလူတုံရောင်ရောက်လာပါတယ်ဥပိုးရန်ကတော့ခီဝေးရရောက်လာရင်ရှိရဲဧည့်သည်တွေရဲ့ရွာကန်တို့ရဲ့ဝတ်တရားတိုင်းကောင်းမွန်စွာကြိုးစိုးဧည့်ခံပါတယ်ဘယ်ကများလာကြတာပါလဲအဲ့လိုမိတဲ့ကအရင်မင်းမင်းနဲ့ရောင်တစောင်းထုံးထားတဲ့လူကြီးကကျုပ်တို့ကအောက်ဖက်နယ်ကလာကြတဲ့ဧည့်သည်တွေပါဒီဘက်နယ်ကိုကိစ္စလေးတစ်ခုနဲ့လာကြတာပါကျုပ်ကရွာလူကြီးဥဖို့ရံမှာမိစေကြီးတို့တွေ့တက်နိုင်တဲ့အကူအညီမျိုးဆိုပေးပါမယ်။ဥဖို့ရံကအင်ရှင်ဝေတရားပြပြီးပြောတော့ထိုကဧည့်သည်ကဒီလိုပါဒီရုံးမတဲမှာရှိနေတဲ့မြစိမ့်တောင်ညိုတောင်တန်းပေါ်မှာကြောက်လက်ဝါတောင်ဆိုတာရှိတယ်လို့သတင်းကြားပါတယ်။အဲ့ဒါဟုတ်ပါသလား။ရွာလူကြီးဥဖို့ရံသားမကအနားမှာထိုင်နေတဲ့ရွာသူရွာသားချုပ်ပဲမျက်စိမျက်နှာပြက်ပြီးရှိပါတယ်။ကျုပ်တို့ကအဲ့ဒီတောင်သွားချင်လို့ဒီလိုလာကြတာပါ။ဘာသွားလို့ကြမှာလဲ။ကျုပ်ကဆေးပင်ဆေးမြေဆေးဥတွေလိုက်ရှာနေတဲ့ဆေးဆရာပါအဲ့ဒီတောင်ပေါ်မှာကမုန်းတဲ့ဥတွေတော့ရှာဖို့ပါအဲ့ဒါဒီရွာမှာလမ်းပြလိုက်ပေးမယ်လို့ရှင်ငှားချင်ပါတယ်ထို့စကားကြားတဲ့အခါဥဖို့ရံကဒီလိုရှိပါတယ်တခြားဘက်တွေသွားမယ်ဆိုရင်လမ်းပြလိုက်မဲ့သူတွေရှိပါတယ်အဲ့ဒီမြစိမ့်တောင်ညိုတောင်တန်းဘက်သွားမယ်ဆိုရင်တော့လမ်းပြလိုက်မဲ့လို့မရနိုင်ပါဘူးဆရာကြီးဘာကြောင့်လဲဗျအဲ့ဒီဘက်တော့နည်းနည်းကျန်လို့တချို့လူတွေကမလိုက်ဝင်ကြပါဘူးဥပိုးရံကတော့လူကြီးပြပြစကားကိုအုပ်ဆိုင်ဆိုင်ပြောပါတယ်ထို့အခါဆေးဆရာတာကဲအားဆိုသူကလည်းအလျှော်ပေးလို့အမရှိပဲဒီလိုပါဆရာကြီးကျုပ်တို့လိုချင်တဲ့ကမုန်းမျိုးတွေကလည်းအဲ့ဒီနေရာမှာပဲရှိလို့တခြားနေရာကိုသွားရှာလို့မရနိုင်ပါဘူးကမုန်းဆိုတာတိတ်တိတ်ရှိတဲ့အပင်မျိုးဆိုတော့နေရာတိုင်းမှာမရှိသလိုတနေရာတိုင်းမှာလည်းအချိန်ကြာမနေတတ်ဘူးဒီလာဒီယာဒီဒီနေခက်တွေစိုးမိုးနေတဲ့အချိန်မှာအဲ့ဒီတောင်ပေါ်မှာသွားရှာမှရနိုင်မှာမဟုတ်မဖြစ်မနေသွားရှာရမှာပါထို့သူရှင်ပြရတော့ဥပိုးရံကတပြင်းရှိတစ်ချက်ချတယ်
ကျုပ်ကျုပ်ကအနေရဖြစ်မှာဆိုလို့ပါထီးထွက်မပူပါနဲ့ကျုပ်တို့မှာဘလို့အနေရမဆိုကာကွယ်နိုင်တဲ့စေကောင်းအဆောင်ကောင်းတွေပါလာပါတယ်ဘလို့အနေနဲ့တွေ့တွေ့ကြောက်ဖို့မလိုပါဘူးစည်းစရာအဲ့လိုပြောလိုက်တဲ့အခါဥဖို့ရန်နေထိုင်နေကြတဲ့ရွာသားတယောက်ကဥဖို့ရန်နာအနေရကပ်ပြီးတစုံတစ်ခုပြောပါရယ်ထို့ကဥဖို့ရန်ကဒီလိုဆိုရင်ဆရာကြီးတို့ရင်နွေးချမ်းတောင်းရင်ဒီမှာခဏလေးစောင့်ကြပါရွာထဲမှာလမ်းပြလိုက်တဲ့လူတွေတော့ရှိပါတယ်လိုက်နိုင်မလိုက်နိုင်သွားမိခိုင်းလို့ရပါလိမ့်မယ်အဲ့လိုပြောပြီးတော့ရွာသားတယောက်ကိုရွာထဲလွတ်လိုက်တဲ့အခါသူ့ရွာသားထွက်သွားတဲ့အခါဥဖို့ရန်ကဧည့်သည်တွေကိုလက်ဖေးချံအသားကြောင့်မိဘုတ်တင်နဲ့အဲ့ခံထားပါတော့တယ်ကျုပ်ကဆရာကြီးတို့အဲ့ဒီတော်ရီဘက်ကိုမသွားစေချင်တာနဲ့အနေနဲ့တွေ့မှာဆိုလို့စေတနာနဲ့တားရတာပါဒါထက်တစ်စိတ်လောက်မေးပြစီမေးပါဗျာဆရာကြီးတို့ဒီလောက်အရေးတကြီးရှာတဲ့ကမုန်းနဲ့ဆိုအတော်ဆွမ်းထက်တာမျိုးလားဗျထိုအခါဆေးဆရာကြီးက၎င်းလေတွင်ကကုန်းဘူးကိုထုတ်ပြီးအထရာကုန်းရတဘူးကိုယူပြီးတော့ပစက်ထဲထည့်ပြီးရှင်းပြတယ်ကမုန်းမျိုးပေါင်း1000ကျော်ရှိတယ်ဗျကမုန်းတွေမှန်သမျှတကူးရှိတယ်တိတ်တိတ်ရှိတယ်ကောင်းကျိုးဆိုးကျိုးတွေကိုပေးစေနိုင်တယ်အဲ့ဒီထဲမှာကမုံနဲ့ကမုံဖြူကမုံနေကမုံခတ်တာကမုံခတ်တာဖြူကမုံခတ်တာကြောင်းကမုံလိမ့်မတွားကမုံရံလို့ကမုံကတိုးကမုံဓာတင်ဆိုရင်စေမျိုးကတိတ်ထိပ်ပြီးပါတယ်ဆက်ပြောပြပါအောင်ကမုံနဲ့ကိုသာတွေ့အောင်ရှာနိုင်ရင်ဘလို့အနေမျိုးမဆိုနေနေနိုင်ပါတယ်အဲ့ဒါဘာကြောင့်လဲအဲ့ဒါကတော့တာမန်တွေတက်ထူးလို့တကိုးထက်တယ်ဆိုရင်ပိုးပြီးမှန်နိုင်ပါတယ်စေဘဝင်အလုံးကရှင်မေတဏိယရသေးစိုက်ပြထားခဲ့တဲ့ဈေးဝင်နှစ်ပေါင်း24ပင်ရှိပါတယ်။ဘာတွေပါလိဆေးဆရာကြီးကပစက်တွင်းအားကွန်ဇရီကိုဂျမ်းဘောက်ကအောက်ကိုထွေးချပြီးစကားဆက်ပါတယ်။ဈေးပင်နှစ်ပေါင်း24ပင်ကဗဟန်းနဲ့တာလာဗီဇာကြောက်ချင်တဲ့ကန့်တူဇန်နဲ့ပရင်နဲ့စရင်နဲ့လာကြီးနဲ့အဖျိုက်နဲ့မဟုရနဲ့တန်နာနဲ့ကန့်ကြုံနဲ့နှနွေနဲ့ဟုံးနဲ့ဆက်ချိုနဲ့တော်ရင်နဲ့ဇပလင်နဲ့တယင်းနဲ့ကျွန်းနဲ့နေစာနဲ့နေစာနဲ့ပိန်းနဲ့စကားနဲ့တနင်နဲ့တန်းတကူးနဲ့ခမုံနဲ့ဆိုပြီး24မျိုးရှိတယ်ကျုပ်တော်ဒီအတွက်တည်းရောက်နေပြီဒီအပင်တွေကိုမြင်မှုဖို့ဝေးရောနံပါတ်တွေတောင်ခုပြောမှကြားဘူးတော့တယ်ဥပုယံဝန်ခံပြောဆိုတော့ဒီအပင်တွေဟာတိတ်တိတ်ရှိတော့အကျင့်ဆောင်ရင်တော့မရှိရင်မတွေ့နိုင်မမြင်နိုင်ဘူးဗျဒါပြင်ဆရာကြီးတို့ကရောဘလို့ရောက်အောင်ယူမှလဲဦးဘိုးရံအယိုးခံတိုင်းပြီးတော့ထိုအခါဆေးဆရာကြီးကခမရလေလူကက်ခဲတော်ညံ့တာပဲပဲကိုဒီလိုတိတ်တိတ်ရှိတဲ့ပင်မျိုးဆိုတာတာမဲလူတွေမရှာနိုင်ဘူးမရှာဝင့်ဘူးအဆောက်ရှောက်ကြီးတော့ကိုမအကျင့်စာရဏမကောင်းရင်ခံရတတ်တယ်ဒီလိုဆေးပင်တွေကိုရှာတော့မယ်ဆိုရင်အတိတ်ထံဝင်ရတယ်ကိုကျင့်တီလာကောင်းကျင့်ကြံအားထုတ်ရတယ်ပြီးမှအရှင်မီတနရိယရတ္တိကိုပင့်ခေါ်ခွင့်ပန်ပြီးမှရှာရတာမျိုးပြပြောဆိုရှင်းပြတဲ့ကဥဘိုးရံကဈေးဆရာတာကရာဆိုသူကိုများစွာအထင်ကြီးမှုဖြစ်မိတယ်။အတန်ကြာတဲ့ကစောစောအထွက်သွားတဲ့ရွာသားနဲ့တူလူ၃ယောက်ပါလာပါတယ်။အခြားသူတွေတော့မဟုတ်ပါ။မြင်းဆောင်တို့၃ယောက်ပါ။တကြီးကခေါ်ခိုင်းနေဆိုလို့ဘာကိစ္စရှိလို့လဲ။တခြားတော့မဟုတ်ပါဘူးကွာ။ဟော်ရီကဧည့်သည်တွေကလမ်းပြငါးကျင်းနေဆိုလို့မင်းတို့များလိုက်နိုင်မလားလို့ခေါ်မေးကြည့်တာပါ။လိုက်တာတော့လိုက်နိုင်ပါတယ်။ဆရာကြီးတို့ကဘယ်နေရာကိုသွားချင်တာလဲ။ကျုပ်တို့ကများစိမ့်တောင်ညိုတန်းကကြောက်လော်ဝါတောင်ကိုသွားကျင်တာပါကိစ္စကအရေးကြီးလို့လားကျုပ်ကဈေးဆရာဆိုတော့စိမ့်မြစ်စေကိုရှာဖို့ဦးတွဲဆိုပါတော့လိုက်ဖို့လာတော့ပို့ပေးနိုင်ပါတယ်ဒါပေမဲ့အဲ့ဒီဘက်တွေကအနေရတိတ်များလို့တခြားလူတွေခေါ်ရင်လည်းလိုက်ဝင်ကြမယ်မထင်ဘူးကျုပ်တို့လိုက်ပို့ပေးရမယ်ဆိုရင်လည်းလမ်းပြကတော့ထိုက်ထိုက်တန်တန်ရမှာဖြစ်မှာလိုက်ပို့ပေးမယ်ဆိုတာနဲ့ရင်ကျေးဇူးတင်လာပါပြီစားစိမ့်ကြီးတယောက်ကိုဝင်90စီပေးပါမယ်ဒီလောက်တော့နေပါတယ်အသက်ဆုံးပြီးလိုက်ပို့ပေးရမှာဆိုတော့တယောက်ကိုလမ်းပြက100စီရရင်လိုက်ပို့ပေးမယ်မြင့်ဆောင်ကသူတို့ဖွဲ့ရလွဲပြီးအချားလူမပူဝင်မှန်းကျန်းတဲ့ကျင်းတဲ့သဘောပေါက်နေကြတော့ဈေးကင်နေတော့တယ်ကျုပ်တို့ကကုန်တယ်လည်းမဟုတ်တော့ငွေကြီးမတောက်တင်လာပါဘူးမောင်ရင်တို့ဘက်ကလည်းနည်းနည်းလျှော့ကျုပ်ဘက်ကလည်းတိုးပေးပါမယ်ဒီတော့တယောက်ကို85ကျပ်ပေးပါမယ်သဘောတူကြရဲ့လားဈေးဆရာပေးတဲ့ငွေကသူတို့လိုတော်ရဲမှနေသူတွေပို့လင်းကားလာနေလို့တကားမှမမြင်ဘူးတဲ့ငွေပမာဏဖြစ်တာကြောင့်လမ်းပြပေးရင်သဘောတူနေပါတယ်ဒီလိုဆိုရင်လည်းလိုက်ပို့ပေးဖို့သဘောတူပါတယ်ဆရာကြီးတို့ကဘယ်တော့လောက်ခေးတွက်ကြဖို့စိတ်ကူးထားပါသလဲမောင်ရင်တို့ပို့ဝေးတဲ့ချိန်သွားကြရုံပါပဲတောင်ပေါ်ရောက်ရင်စောင့်ပေးရအောင်မလားလူပေါင်းကွယ်ကျုပ်တို့ကကြောက်လက်ဝါတောင်ပေါ်ရောက်ရင်ဈေးပင်ဈေးဥတွေလိုက်ရှာရင်ကြောက်အောင်ပါဆိုတော့ကြောက်လက်ဝါတောင်ပေါ်လိုက်ပို့ပေးပြရနဲ့မောင်ရင်တို့ပြန်လာလို့ရပါတယ်ကောင်းပြီဒီလိုဖြစ်ကျွန်တော်တို့ခေးထွက်ဖို့လိုအပ်တဲ့ပစ္စည်းတွေသွားယူပြီးချက်ချင်းပြန်လာခဲ့ပါမယ်ဆရာကြီးတို့တရားပဲစောင့်နေကြပေါ့ကောင်းပါပြီကွယ်အဲနောက်မြင်းဆောင်တို့တောင်ရောက်တာတက်ကြွတဲ့အမူအရာနဲ့ရွာထဲပြန်သွားတော့တယ်တကယ်တော့ထုတ်ခေးရသူတို့တွေအနေရကြီးလာတဲ့ခီးဖြစ်မဲ့ထိုစဉ်ကသူတို့တွေကြုတ်တယ်မသိနိုင်ခဲ့ကြပါခီးထွက်ကြရတော့ဈေးဆရာဘွဲက3ယောက်လမ်းပြဘွဲက3ယောက်နဲ့အားလုံး6ယောက်ပါ
လက်နဲ့ကတော့မြင်းဆောင်ထံမှာတနက်တလက်ပါပြီးကျန်နေရောက်စီမှာဒူးလေးတလက်လင်းလေးတလက်ပါပြီးအစိတ်လူများကူးတွေပါလာပါတယ်။ဈေးဆရာ၃ယောက်မှာတော့လွဲဤတလုံးစီနဲ့ဒါနဲ့ဈေးမြင့်တူရဲ့တရင်တလက်ပါပြီးသူတို့ဟာရွာရေးကားတွေထည့်ယူပြီးနည်းနည်းစောစောမှခီးစားထွက်တယ်။အိမ်နောက်တောင်ချီကိုပတ်စည်းနေတဲ့ခြောက်အတိုင်းတနေအောင်ရောက်တဲ့အခါတောင်ရင်တနေအောင်မှာတော့ခြောက်ဆက်ကိုဆင်းသွားတဲ့ခြေရာကြီးတွေကိုအံ့ဩဝေဟာတွေ့ရပါတယ်။ခြေရာကြီးတွေဟာအလဲရတထောင်တထောင်ကျော်ခန့်ရှိပြီးအနက်နက်ထွားကျော်ကျော်ခန့်ကျဲပါတယ်ခြေလန်တလဲအကျေဟာတလန်ကျော်ကျော်ခန့်ကျဲဝင်တော့တွေ့ပြီးခြေရာတွေကကြီးလာကြီးလားဟုတ်တယ်လူတန်တွေလူဝင်တွေများဖြစ်လိမ့်မလားအခုတော်တော်ဒီဘက်နယ်တွေမှာဘလူးတွေရောက်နေရဲ့လို့သတင်းကြားရတာဟုတ်များဟုတ်နေရောမလားဘာကောင်းပဲဖြစ်ဖြစ်ကွာတွေ့လို့ကတော့တနက်စာမီပဲတယောက်တစ်မျိုးပြောဆိုနေတော့လေထိုခြေရာကြီးတွေမြင်လိုက်ရအောင်လူ၆ယောက်ရဲ့စိတ်တွေစိုးရင်စိတ်တွေအသီးသီးဝင်သွားပါတယ်ခြေရာကြီးတွေဟာချောင်းဆက်ဘက်ကိုဆင်းသွားတွေ့ရပြီးရေစက်ရောက်တော့ပျောက်သွားတော့တယ်။ချောင်းဟာတိတ်မကျဲလာတော့တစ်ဖက်ကောင်လမ်းကြည့်လိုက်တော့တောင်ပြင်ပေါ်မှာတောဆက်ဘက်ကိုတက်သွားတဲ့ခြေရာဆွချောင်းကြီးကိုအတိုင်းသားလမ်းမြင်ရပါတယ်။အဲဒီနောက်တော့သူတို့ကချောင်းရိုးတိုင်းချောင်းတွေဘက်ကိုခေးဆက်ခဲ့ပြီးထိုချောင်းများဆုံးတဲ့အခါရေတကောအနီးကရှို့ကြီးတစ်ခုတွေရောက်သွားတော့တယ်။ထိုရှို့ကြီးတွေရောက်သွားတဲ့အခါပုံနဲ့နေရကြအောင်ပါလာတဲ့လက်နဲ့တွေကိုဆင်းသေးပြင်ပြီးသတိနဲ့ရှေ့ကိုတွန်းဝင်တဲ့အခါရှို့ကြီးရဲ့အောက်ဘက်ကြောက်တုံးတွေပေါ်မှာလူသေးအလောင်းနှလောင်းတင်နေတာတွေ့ရပါတယ်။လူသေးတွေကမျက်နှာတွေကကြောဘက်ကိုရောက်နေတာကြောင့်ဆက်ကြိုးတည်ချုံနေခြင်းဖြစ်မယ်လို့ခန့်မှန်းကြတယ်။ထိုနေရာတဝိုက်မှာပုံနဲ့နေရာလှိုင်းနေပြီးရေမမဲရိုက်နေတာတဝောဝောဝိုင်းအောင်နေပါတယ်။အဲအားကြောင့်ထိုနေရာအမြန်ဆုံးခွာခဲ့ပြီးရှို့တိုင်းတောင်ပေါ်ကိုတက်လာတော့ရှို့ကအတန်ငယ်မဆောက်တာကြောင့်ခက်ခက်ခဲခဲတရားပြီးတောင်ပေါ်ရောက်ကြတယ်။တောင်ပေါ်ရောက်တဲ့အခါမြင့်ဆောင်ကဒါမြစေတောင်ကျိုးတောင်ကျိုးဒီကနေအနောက်ဘက်စုစုကိုနေဝက်လောက်ခီးသွားရင်ဆရာကြီးတို့သွားခြင်းနဲ့ကြောက်လဝါတောင်ဝင်ရောက်မှာပဲလို့ပြောတယ်။ဒါပေမဲ့အခုမွန်တဲတော်မှာဆိုတော့အရေးကောင်းတဲ့တစ်ပင်တစ်ပင်အောင်မှာခဏနာရင်မနှက်စာလေးပါလေးစရအောင်လို့ဆေးဆရာကြီးကပြောတာကြောင့်တောင်ဆောင်တနေရာမှာရှိတဲ့ညောင်လန်းပင်ကြီးတစ်ပင်အရေးအောက်ကိုဝင်လာကြရင်ပါလာတဲ့အစာတောက်တွေကိုစားတောက်ပါတယ်။အဲ့လိုစားတောက်နေစဉ်တောင်းတဲ့တရားထူးခြားတဲ့တန်ချိုကြားရတော့တယ်။အတန်တွေကအသေးနှလုံးကိုလက်အီးနဲ့ဆုပ်ကန်လိုက်တယ်လို့ကြောင်မွက်ဖွယ်ကောင်းလာအောင်ဆွဲဆဲငင်ငင်ပေါ်ထွက်လာခြင်းမှာထုတ်ပြန်တော့တနေရာထဲမှာကြားနေရခြင်းမဟုတ်ပဲနေနေရာသုံးနေရာခွဲပြီးကြားနေရခြင်းမှာဘာကောင်တွေအော်တဲ့အတန်တွေလဲဟုတ်ပါရဲ့အတန်တွေကကြောက်စရာကောင်းလိုက်တာမြောက်တွေအော်တန်များလားမြောက်တော့မဟုတ်နိုင်ဘူးအခုအော်တန်တွေကအတန်တော်တော်ကျဲတယ်လူဝင်တွေများဖြစ်လိမ့်မလားလို့တယောက်တစ်မျိုးထင်ကြေးပေးကပြောဆိုနေပါတော့တယ်ထားထက်ဆရာကြီးတို့ကကြောက်လဝါတောင်းသွားမှဖြစ်မှာလားအခြားနေရာတွေမှာစိတ်မြစ်စေဦးရှာရောမရနိုင်ဘူးလားသူ့မူရာရှေ့ကိုခေးမဆက်ချင်တော့ပဲနောက်ကျောင်းပြန်လဲချင်နေတဲ့အမူအရာမျိုးပါကျုပ်တို့လောကအဲ့ဒီလိုမျိုးအစဉ်ပြေတဲ့နေရာမျိုးမှာလိုက်ရှာလို့မဖြစ်လို့ပါကွယ်တိတ်တိတ်ရှိတဲ့စိတ်မြစ်စေဦးတွေဆိုတာနေရာတိုင်းမှာမရှိနိုင်ပါဘူးဘာလဲမောင်ရင်တို့ကအဲ့ဒီဘက်လိုက်ရမှာကြောက်နေလို့လားဟင်ဆေးဆရာတာကရာပုံမှန်လည်းလည်းမေးတယ်မကြောက်ပါဘူးကျုပ်တို့ကကြောက်လို့ပြောနေတာမဟုတ်ပါဘူးအနေအများတဲ့နေရာမျိုးလို့စေတနာနဲ့ပြောတာပါဆိုဝင်ကပြပြတလဲလဲပြန်ပြောတယ်ကျုပ်တို့နဲ့လိုက်လာမှာတော့ဘလို့အနေမျိုးမှကြောက်စရာမလိုပါဘူးကွယ်ကျုပ်စီမှာဘလို့အနေမျိုးမဆိုနိုင်တဲ့စည်စွမ်းကောင်းတွေပါလာပါတယ်ဟမ်ဘလို့စည်မျိုးတွေလဲဆရာကြီးတနက်ပြီးတဲ့စည်ဓာပြီးထုတ်ပြီးစည်တွေလဲပါတယ်ဟမ်တနက်ပြီးတဲ့စည်ဟုတ်လားကျုပ်မှာတနက်ပါတယ်အခုစမ်းကြည့်လို့ရမလားဟင်မြင်းဆောင်ကတနက်တပြင်းပြင်းနဲ့ဆရာတက်ကြွစွာပြောတယ်ရပါတယ်ကွယ်အခုနေစမ်းရင်ကျုပ်တို့လုပ်ငန်းမှာအနောက်ရှက်ဖြစ်မှာဆိုလို့အပြန်ကြမှာအေးအေးဆေးဆေးစမ်းကြည့်ကြတာပေါ့ရတယ်ရတယ်တကယ်လို့ဆရာကြီးစီကဇေယျတနက်ပြီးတယ်ဆိုရင်ကျုပ်တို့နည်းနည်းပြီးကြတော့ကျုပ်လမ်းပြကမယူတော့ပါဘူးမြင်းဆောင်စကားကိုကြားတဲ့အခါစိုးဝင်းနဲ့ဘိုက်ကြီးတို့နှစ်ယောက်ကလည်းသူတို့လည်းလမ်းပြကမယူပဲဓာပြီးထုတ်ပြီးစေတာပြီးကြရင်ပူစာနေတော့တယ်ထို့အခါဆေးဆရာတာကရာကရတယ်ရတယ်မောင်ရင်တို့လိုချင်တဲ့ဆေးဝါးတွေကျုပ်စီမှာအားလုံးပါလာတယ်အပြန်ကြတော့ပြီးကြပါမယ်ဒါပေမဲ့ကြောက်လဝါတောင်ရောက်ရင်မောင်ရင်တို့ကအရင်ပြန်နှစ်မှာဆိုတော့ကျုပ်နဲ့ကဘလို့ထက်ဆောင်ကြမှာလဲမင်းတင်းတင်းနေပြီးတော့အာတီးတွေ့စိတ်မပူပါနဲ့ဆရာကြီးရဲ့ဆရာကြီးကသာကျုပ်တို့လိုချင်တဲ့ဆေးမျိုးပေးမယ်ဆိုရင်ဆရာကြီးအလုပ်ကိစ္စပြီးရင်ဒီဆောင်ပြီးအတူတူပြန်ကြမှာပေါ့ဆရာကြီးကသာကျုပ်တို့လိုချင်တဲ့ဆေးပေးပါမယ်လို့ခရီးပေးပါမယ်ကွယ်ပေးပါတယ်ဒါအပြင်မောင်ရင်တို့လိုတော်ရဲတောင်နဲ့တောလာနေတဲ့လူတွေအတွက်ကြာစင်မွေစတဲ့အနေရဆိုးတွေမနှောင့်ယှက်နိုင်တဲ့အနေရမပေးနိုင်တဲ့ကမုန်းနဲ့လည်းကျုပ်စီမှာရှိပါတယ်ဟင်အဲ့ဒီကမုန်းနဲ့ကိုဘလို့တောရလဲဆရာကြီးကမုန်းနဲ့ဆိုတော့အလွန်ရှားတယ်စိတ်ဖူးပင်စိတ်ဖူးရနဲ့တူတယ်အပင်ရောအရွက်ပါအနဲ့အောင်ရှိတယ်။နေညာကမုန်းနဲ့ပွင့်နေရင်လေယောက်စီးမြောက်ရအရဝင်းကျင်တစ်ခွင်လုံးအဲ့ဒီရနဲ့မွေးတက်တယ်။အမြင့်နဲ့ဦးကနနွင်ခေါင်းနနွင်ဦးနဲ့တူပေမဲ့အရောင်ကအနဲ့အောင်ရှိတယ်။ဟုတ်ကဲ့။အဲ့ဒီကမုန်းနဲ့ကိုစေးစီရင်ထားရင်နှက်တွေကချစ်ကြတယ်။မိစ္ဆာမတမျှကို့နောင်မကက်နိုင်ဘူး။ကြာစင်ချစ်သေးမွေးမိချောင်းစားတဲ့ဂုံးနေရင်တွေတော်ဝမတမျှအဝေးကိုထွက်ပြေးစေနိုင်တယ်။တဲဟုတ်ပါလားဆရာကြီး။
မောင်ရင်တို့တို့ရောက်တာကြုတ်ပြောတဲ့အတိုင်းလုပ်ပေးမယ်ဆိုရင်တော့အဲ့ဒီကမုန်းနဲ့စေးပါပေးခဲ့ပါမယ်ကျွန်တော်တို့ကဘာလုပ်ပေးရမလဲကျုပ်စီမှာတပည့်ခံပြီးကျုပ်ခိုင်းတဲ့အတိုင်းလုပ်ရုံပါပဲရပါတယ်ဆရာကြီးကျွန်တော်တို့ကိုကြိုက်တာခိုင်းမှာဘာပဲဖြစ်ဖြစ်လုပ်ပေးဝင်ပါတယ်လို့မြင့်ဆောင်ကရဲရဲကြီးအာမခံနဲ့ထိုစကားကြားတဲ့အခါဆရာတာကရာက၎င်းရဲ့အကျံစီတိုင်းဖြစ်လာပြီးမို့သဘောကျစွာတစ်ချက်ပြောင်းလိုက်ပါတယ်ကျုပ်တို့အခုတောင်ပေါ်တက်လာတာစိတ်မြင့်စေဦးလဲရှာရင်နောက်တစ်ခုကဥစ္စာတိုင်းဖွင့်မှုအကျံနဲ့လာခဲ့ကြတာအကွက်ဥစ္စာတိုင်းအဲ့ဒါကဘယ်နေရာမှာရှိရလဲကျောက်လာဝါတောင်ရဲ့ကုတကူထဲမှာပဲရှိလောက်ပါတယ်ဥစ္စာတိုင်းဆိုပေမဲ့ရှေးရောက်တိုက်ကျန်းစာရေးပါမယ်မြေအောက်မှာရှိတဲ့တိုင်မျိုးမဟုတ်ပါဘူးကျုပ်တို့နိုင်ငံကအင်္ဂလိပ်တွေဆုတ်ပြီးတော့ဝှက်ထားခဲ့ကြတဲ့ပစ္စည်းတွေပါကျုပ်တို့တရင်ရထားတဲ့အတိုင်းသာမယ်နော်မောင်ရင်တို့တော်ရောက်ချမ်းသာပြီလို့သာမှတ်လိုက်ပြီးတော့ဆရာသားကရာအားရပါရပြောတယ်ထို့အခါစိုးဝင်ကစိတ်ဝင်စားတယ်ပြုတ်ဆရာကြီးပြောတဲ့စကားတွေကတော့ကျုပ်တို့တွေတကယ်ကိုစိတ်ဝင်စားကြပါပဲကျုပ်တို့တော်ရောက်ကဒီလိုသာချမ်းသာမယ်ဆိုရင်ဘာနပူတိုက်တွေ့ရမယ်ဆိုရင်တော့ဒူးဝင်းတဲ့သူတွေကြီးပဲလို့အတက်တယောပြောတယ်ဟုတ်တယ်ဆရာကြီးစိုးဝင်ပြောတယ်လို့ပဲအခုချိန်ကစပြီးကျုပ်တို့တော်ရောက်ကိုလမ်းပြလိုက်တယ်လို့မတတ်မနေတော့ဆရာကြီးရဲ့တပည့်ရင်းတွေလို့သတ်မှတ်ပြီးဆရာကြီးတိုက်တယ်လို့သာခိုင်းမိတော့ပါဗျို့အဲ့ဒီချိန်ကစပြီးမြင်းဆောင်တို့တော်ရောက်ကအခါချင်းဝင်နဲ့လမ်းပြလိုက်လာကြသူတွေမဟုတ်ပဲဆရာကြီးတာကရဲ့တပည့်တွေဖြစ်သွားတော့တယ်အဲ့နောက်နန်းနေစာစားပြရတယ်အများစိမ့်တောင်ညိုလမ်းမတိုင်းအနောက်ဘက်ကိုဦးတည်ပြီးခရီးဆက်ကြပြန်ပါတယ်ထို့သို့ခေးဆက်ခဲ့ရတော့နေဝီတောချင်းရောက်လာတဲ့အခါညာစိမ့်တောင်ညူတောင်ဆိုရဲ့နောက်ဖက်ရွံ့ရွံ့တနေရာမှာလူလဝါတစ်ဖက်ထောင်ထားရတဲ့တရံတူလာတဲ့ကြောက်လဝါတောင်ပေါ်ကိုလက်မြရတဲ့နေရာကိုရောက်ခဲ့ကြတယ်။ထို့ကြောင့်တောင်ကနေရာအောက်မှာမြေကြီးထဲမှာသူ့ရဲ့လက်ကြီးတစ်ဖက်အပြင်ကိုထိုးထွက်နေရတဲ့တရံတူပြီးလက်မြရအောင်နဲ့ဆက်ဆုပ်ရရှာပွဲကောင်းပါတယ်။ထိုနေရာတဝိုက်ကိုရောက်တဲ့အခါကြောင်ဆက်နာမှာတွေ့ခဲ့ကြတဲ့ချေအားချုပ်မျိုးကိုထပ်မံတွေ့ရတယ်။အဲ့လိုနေရာရောက်တဲ့အခါမြင့်ဆောင်ကဘလို့လုံးလဲဆရာကြီးအခုအတိုင်းမနာပဲဆက်သွားရင်အတော်မောင်မတောင်းချင်ဦးရောက်မယ်ဒီနေရာတွေမှာမူးချုပ်သွားရင်ခေးသွားလို့မကောင်းလောက်အဲ့လိုဆိုရင်မောင်ရင်ကောင်းမယ်ထင်လို့သာစီစဉ်မှာကျုပ်တို့စိတ်ချမယ့်နေရာတစ်ခုမှာစကန်းချမယ်မနဲ့လေးတော့မှကြောက်လော်ဝါတောင်းချင်ဦးသွားကြရင်မကောင်းဘူးလားအဲ့ဒီစီစဉ်ကောင်းသားပဲကျုပ်တို့လည်းနားရတာပေါ့လို့ပြောတာကြောင့်တောတက်နေအောင်မှာရှိရဲလေးွယ်မိုးွယ်ရှိရဲကြောက်တုံးကြီးရဲ့ကြောင့်မှာတ냐တာနာရတဲ့ပြင်ဆင်ကြတယ်ညာဘက်တော်မိဖို့ကြီးတဖို့ဖို့ပြီးရင်းနှွေးကြူရင်လက်ဖက်ချောက်ခါခါခတ်တောင်းရင်စကားပြောနေရအတော်ညံ့တဲ့တိမဲကြီးပဲရှိနေပါတော့တယ်။လာဆိုင်ရဲ့ဖြစ်တာကြောင့်ကောင်းကင်မှာလာရောက်ရှိပေရာပတ်ဝန်းကျင်တစ်ဝိုက်ကိုအတန်အသိမြင်နိုင်ပါတယ်။လာမုံတဲ့ချိန်ရောက်တဲ့အခါတယောက်တည်းစီကင်းဆောင်ပြီးကျန်လူတွေကအိတ်ကြတယ်။ဦးစော်ကင်းဆောင်သူကဘိုက်ကြီးပါ။ဘိုက်ကြီးကဒူးလေးနဲ့မြောင်အစင်သေးချပြီးမိဖို့နေပေမှာထိုင်ပြီးကင်းဆောင်ပါတယ်။ကျန်၅ယောက်ကတော့ပင်မမှုကလည်းရှိပြန်မိဖို့ဝင်နေနေနဲ့အိတ်ကြတာကြောင့်နေနေချိုက်ချိုက်အိတ်ပျော်သွားတယ်ထဆောင်မူလာဖြစ်တာကြောင့်ညာဦးပိုင်းမှာမတိတာလာတော့လဲညနေပိုင်းရောက်လာတော့အေးတက်ကပူလာတယ်။တရွက်တွေပေါ်နေကြတဲ့နေကြားလာရတယ်။ဘိုက်ကြီးလဲကြောက်တုံးတွေကိုကြောမီပြီးငိုင်းမီးစားပြူလာပြီးထိုချိန်တော့သူ့နောက်ဘက်ကတရွက်နေလာတဲ့ခြေတောင်နေကြတဲ့နေနဲ့ရောနေရကြောင်းဘိုက်ကြီးတယောက်မကြားလို့ပါ။မကြားမီတော့အေးမေးတခုဟာသူ့ကိုယ်ပေါ်အုံမိုးကြလာကြောင်းခပြခဲအမျက်စိဖွင့်ကြည့်လိုက်တာနဲ့လွန်စွာကြောက်မက်ဖွယ်ကောင်းတဲ့မျက်နှာကြီးတခုမြင်လာရတယ်နဲ့ဘိုက်ကြီးခပြကြက်တီတီလိုဖြစ်သွားရတယ်။ပြီးတော့မှတတိယတလို့ဖြစ်ပြီးဘေးနောက်မှာချထားတဲ့ဒူးလေးကိုကောက်ကင်လိုက်တာနဲ့သရဝါကြီးစီကလက်တန်ရှိနှစ်ဖက်ထွက်ပြီးဘိုက်ကြီးရဲ့လက်ဘေးကိုလိမ်ချိုးပါတော့တယ်။ဘိုက်ကြီးရဲ့ကြောက်မက်ဖွယ်ရအော်တိုင်ကြောင့်အိပ်ပျော်နေသူတွေအလန့်တကြားနဲ့နိုးပြီးလှမ်းကြည့်လိုက်တော့လူအရက်ထက်များစွာပုံမြင်တဲ့အရင်မိတ်တစ်ခုအမောင်ရဲ့တဲ့တိုးဝင်သွားတာမြင်လိုက်ရပါတော့တယ်။ညာစိမ့်တောင်ညူရဲ့ပွဲဥထွဲအတွေ့အကြုံကတော့သူတို့အတွက်မကောင်းခဲ့ပါဘူး။နောက်တနေ့နဲ့လည်းနဲ့ခါတော့ဇက်ကျိုးတည်ဆုံနေတဲ့ဘိုက်ကြီးရဲ့လောင်းကိုကြောက်တုံးတွေအောက်ကမြေမြုပ်တဲ့ကျိုးပြီးတဲ့နောက်ကြောက်လော်ဝါတောင်ရောက်အောင်ခီးဆက်ခဲ့ပါတော့တယ်။ညစိမ်းတောင်ကျော်ကဆင်းပြီးအတန်ကြာတဲ့အခါကြောက်လော်ဝါတောင်ကြီးရောက်သွားပြီးတော့၎င်းတောင်ကမြေပြင်ပေါ်မှာကြောက်တောင်ကြီးဖြစ်အပေါ်ကိုထိုးတက်ပြီးအပေါ်ရောက်တော့မှကြောက်ဆွန်ကြောက်ချွန်တွေကလူရဲ့လက်ချောင်းတဲ့တဲ့နေထွက်နေခြင်းမှာတောင်ကအတော်ကြီးပြီးတောင်ကြီးတစ်ဝိုက်မှာကုဘဟောများစွာတွေ့ရပြီးဆရာကြီးရတနာတိုက်တွေရှိရာဘဲကူထဲမှာလဲတိုက်စာရဆိုရင်ကြောက်လော်ဝါကြီးရဲ့အလဲမှာရှိတဲ့လက်ချောင်းကြီးရဲ့ထိတ်တက်တဲ့ကိုနေဟောင်ကြီးရောက်လို့အဲ့ဒီလက်ချောင်းရဲ့အရေးကြတဲ့ကူပေါက်ထဲဝင်ရမှာဒါပြင်အချိန်နည်းနည်းလိုသေးတယ်ဒီလိုဆိုရင်ကျုပ်ဒီနားတစ်ဝိုက်ကိုနည်းနည်းပါးပါးလိုက်ကြည့်လိုက်အောင်မယ်အေးအေးမြင်းဆောင်ကတနက်ကိုဆွဲပြီးတယောက်တည်းထွက်လာခဲ့တော့တယ်သူကအကြံနဲ့ထွက်လာခြင်းမှာတစ်ချက်ကပဝင်းကြီးတစ်ဝိုက်ကအနည်းငယ်ကင်းမကင်းလေးလာခြင်းဖြစ်ပြီးနောက်တစ်ချက်ကအကယ်၍ရန်နာကူကိုတွေ့ပါကတယောက်တည်းယူ၍ထွက်ပြေးရန်အကြံမှာဆရာကြီးတာကရာတို့ကတော့ကြောက်တောင်တောင်ကြီးတနေရာမှာဆောင်းဆိုင်ကြံရိတ်ခဲ့ပါတယ်။အတန်ကြာတဲ့ခါတော့နဲ့တဲ့တနေရာကကြောင်မက်ဖွယ်ကောင်းတဲ့အော်တိုင်းတစ်ချက်ကြားလိုက်ရပြီးမရှိမနှောင်းမှာပဲတနေ့တနေ့ဇက်တိုက်ကြားရပါတယ်။ဟင်ဟိုလူပါဖြစ်နေပါလိမ့်။ဟုတ်တယ်စောစောကတရဝါကြီးတကောင်ရဲ့အော်တန်လို့ကြားလိုက်မိတယ်။ပြောဆိုနေကြစင်မှာပဲတော်ရဲကတရကျန်ပြေးလာတယ်နဲ့ကြားရပြီးမြင့်ဆောင်ပြန်ရောက်လာပါတယ်။သူကြည့်ရတာကအသက်လူပြီးအမော်တကောပြေးလာတဲ့ဟန်မျိုးပါ
เสียใจเสียใจที่เนี้ยมีสองปีจ้ามาพี่เมย์บ้าจังเลยกูเอ้ที่เนี้ยจะไว้มาบลูเรียสิเอ้ลูกตุ้มยาริบอยรัวมีองค์เก๋อตัวโจมีสิเนี่ยตัวแก่อะมีอันปีมาพี่เมย์ที่เราเลยสวยมันเนี่ยวันเอ้กูเอ้เจ้าสิมาสีกาวว่ากาวเนี่ยสีบาร์เอ้เสียใจที่ตัววัยเดียวเสียใจมาเลยสีเลยจะไหนมาพบูเมนูมันเนี่ยวันเลยเปลี่ยนเปลี่ยนจ้ารองารัวรอที่เนี้ยยาวลาบีมาเป็นนี่เนี่ยมาน่าจะเปลี่ยนมาเลยไหนมูฮีตัวยี่เจ้าดีเปลี่ยนส
ตัวนี้ก็แล้วก็ต้องอยู่กันหลังใจมาเรื่องตัวปีนี้ใจอากูปีนี้ปีช่วยเที่ยวเด็กก็อากูคงใช้อยู่มาจะบ้าเส้นจ้าบารอเลยไอ้น้องช่างเลยใจเส้นปีเก็บปีน้องก็มีหลายเนื้อเรื่องอย่างป้าเจ้ามีสองเดียวอยากกู้หลอดแต่เป็นเนื้อเราไม่ได้เอาเลยมีมีดูน้องมาลุงจะจำไม่ไปอยากเอาเนื้อเด็กกู้หลายหลายเมลูแค่ไม่มีอาเจ้าน้องเชื่อไม่ได้เป็นมีสองเชื่อไม่เอาไปเลยอะไรนี่นี่เสียมาโอ้ไม่น้องกับลูกเราว่ามีมีหลายหลายลูก อากูหลอดแต่ลูกพี่เนี่ยเขาเลยเปรียบเปล่าหวังกว่าโทรคารมยังสั่งอ่ะงาปลื้มนะก่อนด้วยแกเลยป้าปลื้มเขาล่ะเขาอยากให้ยาละกว่าปลื้มเขาเองเอาปลื้มเธอปูพี่เจ้าเสียก่อนในตัววัยรุ่นเลยต่อเมื่อไรไปรอปลื้มปงเสียมอยู่เลยเขาเปรียบเปล่าเอายาลูกแต่เนี่ยสาวเราปูมีเนี่ยแล้วจะเชื่อเราลูกใจไหมจะโกลมยาอันนี้เอาไม่รู้สิเจ้าเสียก่อนสว่างตัวเรียนมีลมไหมน้าผู้มองมองน้าอย่างก็เก่าเนี่ยเป็นเสด็จอ่ะจ่อจ่อเปียเลย เราไปรอเสรีคอร์ทวันนี้ได้พูดตามไปที่มีนามอยู่ฮัตเตอร์เปโรมาไม่รู้ยังไม่เที่ยวไม่เนี่ยบอลูจุยอะไรอากูบอกจุยไล่จีนี่เราอันนี้ตัววัยนักกังวากูเรียกทัวร์เราอยู่เจ็ดจุยไล่ยาเราไม่ตัวบอลูไปกันเลยมาเลยเจ้าเจ้าแล้วเนี่ยตอนนี้เนี่ยเปียไล่เดที่ตัวตลาดแต่เมื่อวันที่ไม่เที่ยวอารมณ์ย้อนเสียโชว์เสียงแล้วมาเสียงลานี่เลยอันนี้เอาไม่เหม็นเลยลูกเนี่ยปงตระหนี่ยาสวัสดูไล่ตัววัยนี่อากูแล้วมีอะไรตัววัยนักกังวา อายุเนี่ยมันยาวอันนั้นเลยมีเนี่ยเชื่อในเนี่ยเส้นลานี่จ้าเจ้ามาหัวมาไล่ลานี่บีกี้จ้าสูเนี่ยเอาตายีเรียมีเจ็บบีเต็มยี่หม้อเส้นบีจ้าเรอเอาไปกูยาวลาบีพี่เดตระวัยนักกังวาเลยกี้กี้เก่งเนี่ยมันบีบีทอดาเดจีพี่ไล่ลานี่วาเรยกูข้ามารอส่งเวียอันนี้กูตู้กูไล่มีลายยาวหม้อมีสาวใจจงจำนู่นเอาไป เธอจะเปียอะไรเอลูเปียใจมาอาจารย์จะเรียกเขาเจ้าเธอเขาทวีลูมีเชียวยาวตัวบารอเร่มันน้ำมันดีใจเจ้าเนี่ยสโลงก์อาจจะทอดเมล่าโมให้หนีไปโจเซเน่แต่งงานวิญญาณยังมาเนี่ยสโลงก์ยิ่งวงใจเลจ้าตัวเร่เอลูเลจ้าวิ่งมาพิมพ์เจ้าอาชีพเดนเอาไปก็โจดูตันยิ่งจ้าวิ่งเจ้าเซเน่ไม่มีตะเกียงตัวอาจจะมีใจเจ้าเลจิไลเดก้าลูนี้เนี่ยกังตัวทว่าแล้วมีอะไรสู้สู้เองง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 
ကြော်ရွာတို့မြားမနေရရောက်တော့မှာပါအဲ့လိုပြောပြီးဆိုရမျက်ဆောင်အတွေ့ပြီးဆက်ပြေးကြတယ်နောက်မှာတရဝိုင်းနဲ့ကောင်ကလည်းတောဆက်ကထွက်လာပြီးသူတို့တယောက်ကစောစောအားလောက်မြောင်မပြေးနိုင်ကြတာကြောင့်ဤတစ်ထက်နီးလာပါတော့တယ်နောက်ဆုံးတော့တောင်ကုန်းတကုန်းသားများသာဝေးတော်ပြီးတီတိုင်းဆက်ပြေးပါကမကြခင်မှာတရဝါကြီးတွေဟာနီးလာပြီးတော့နှစ်ယောက်စလုံးမရှိမလားအသက်ပြောင်းရတော့မှသိတာကြောင့်ဆိုဝင်ကမြင့်ဆောင်စီကတနက်ကိုယူပြီးမောင်းတင်ပြီးတရဝါကြီးနဲ့ကောင်းရှိအောင်လမ်းပြတော်တယ်ဆိုဝင်ကတနက်ပြတဲ့ရုံကပြပြီးတော့ပြစ်လိပြစ်ထားတိတ်မရှိသူမို့ပြစ်မှတ်ကိုမထိတော့လဲတနက်တန်ကြောင့်နောက်ကလိုက်လာတဲ့တရဝါကြီးနဲ့ကောင်ကအနှဲငယ်တန့်သွားပါတော့တယ်အဲ့ဒါကြောင့်အားတက်ပြီးတော့နောက်ထပ်တစ်ချက်ပြစ်လိုက်တဲ့တရဝိုင်းနှကောင်ကဆက်မလိုက်လာတော့ပဲနောက်ကိုပြန်လှည့်ပြီးတော်ရဲပြန်ဝင်သွားတယ်။ထို့အခါမှာနှစ်ယောက်သာတက်ပြင်းချနိုင်ပါတော့တယ်။အဲ့ဒီနောက်တယောက်နဲ့တယောက်တွဲပြီးရွာကိုပြန်ခဲ့ကြတော့တယ်။ရွာပြောင်းတဲ့အခါမြင့်ဆောင်ကအပြင်းပြပြီးခေအောင်ကရန်အော်နေပါတော့တယ်။အဲ့ဒါနဲ့မပြီးသေးပဲနောက်ပိုင်းရက်တွေမှာလည်းမြင့်ဆောင်ရှိတဲ့စင်မတောင်ရွာချို့လာမိုက်တဲ့ရက်အမောင်ဖုံးတွေရဲ့ရက်တွေမှာလူမဲကြီးတွေရောက်လာပြီးလာရောက်ချောင်းများနေအောင်မြင်သူကမြင်တွေ့ရကြောင်းရွာသူရွာသားတွေဟာစိတ်ချလက်ချမအိတ်ဝင်မနေဝင်တော့ပဲနေတထိန်ညတထိန်ရှိနေပါတော့တယ်။နောက်ပိုင်းတော့မြင့်ဆောင်တယောက်ကရွာမှာမနေဝင်တော့ပဲပေါ်ပြီးဘက်ကအမျိုးတွေရှိရာရွာကိုသွားနေတော့မှညဘက်လူကြီးတိတ်ဆိတ်တဲ့အခါအိမ်မဲကြီးတွေလာရောက်တဲ့ကိစ္စပြင်းသွားတော့လေထို့ရွာပါဝင်အနီးပတ်ဝန်းကျင်ရွာတွေကတော်တဲ့သူတွေကစက်တိုက်ဆိုသလိုပဲအနေရဆိုးရည်နဲ့ကြုံရပါတော့တယ်။အမေလိုက်သူတွေတိခုတ်သူတွေတောင်းနေမကင်းတဲ့သူတွေရောအမေပြုတ်ပြီးအတမိုးဝဲချောင်းပြုတ်သူတွေကလက်ပြုတ်ခြေပြုတ်ဇက်ကျိုးရည်သေးကြအောင်မကအမေလိုက်နေတဲ့အမေခွေးတွေပါအစ်စ်တရားပြီးလက်ကောင်းတို့ကိုင်းတဲ့လက်နဲ့ပစ္စည်းမှတ်သမျှလည်းအပိုင်းပိုင်းတိတိနဲ့ရိုက်နှက်ထားခြင်းကိုခံရပါတယ်
Now do, Dorian who dee ao chee ne ao chee ma toa wime, o su pwee toa bian no le me chao la wa. Dee ao sa ne ao la ta ta bi ene ga lu bi toa ta miang lu a lo, ma shu ma la te song cha are. Dean gao yi lu miang la duri e bio bia jay ya to tra wa ina gao wa, a jia maang gao yo ma ga a long chee le toa zai ma re. Ta go lo amwe ni dee po o ne ha chao, la na dee to po yang ke la re. La gao no a le san chee san ne shi bi lu li ng a le sa miya, chee le ng a jay aro tu lu le ka lu am bie mu mu lue gu la wa. แล้วมองจีเรียต้องการชีเรียจังทุกแล้วเนี่ยจะเชื่อมีลูเดียวผู้มีเนี่ยไปด้วยอัตยาพยาวตัวในมาเร่ลูเดียวพันมีตัวเนาะเชื่อว่าจะเอาสาวตัวไก่มีเยอะสวยขึ้นเจแล้วเดี๋ยวสวยเพียวเจสักกูเล่นโชว์เจเพื่อแต่เปลี่ยนชีตัวเลยลูดาวรอสาวตัวเจมาพิวบ้าแล้วก็โนอาลูเรียบมาอันยูตะคุจาวยักคู่เกตุแต่ที่ไม่จีไล่เนี่ยแต่เปลี่ยนใจลูเทียนเสียชีบาร์เร่ จารอเซมาจังยาเกณฑ์ยาวอาบาวิมีอาเซนจังอยู่ตอนนี้เนี่ยยอดดูยอดตัวรีก้าโจกุมาจังวิเมอาเคเคพิจาวาร์เร่ทุเจปูซูเรจินีก้าติดต่อสักแค่นี้ก้าเราตมาริอาทรวายเลเชจังมาชูมาลาติสอมุมยาพิจาร์เร่ก้าติดต่อสักแค่นี้มาเราตมาชาปามุพิจาร์นารีเนจงจุยลาเร่อาจารย์เราตมาติยาบุมาสุธานีสักแค่มาเชียร์ลูกอังโจเวชูชูเราทวีจ้าจ้าสักแค่นี้มาเราตมาชาปาร์เร่พิจาร์นารีจงมีอาเคจุยาวาร์เร่ ติดต่อสักแค่ดาวเองกันเนี่ยเลยติดต่อสักแค่นี้เพื่อสิ่งเราไม่ใช่เนี่ยอย่างนี้จ้าพลูเล่าว่ามันไม่ได้อย่างพี่นี่เลยอาจจะลูกจีริกาติดกว่าจีริกาติดลงนี่พี่ยังไม่ยากจ้าแล้วเอาเงินตายอยู่พี่จีเนี่ยสูบบุหรี่มั่งเนี่ยอาจจะสักแค่นี้เป็นเพื่อสิ่งลูกจีเนี่ยเดี๋ยวจะเอาสิ่งเงินสารีจีจ้าต่อเลยอาจจะลูกจีริกาไม่ยอมจีจ้าว่า เอ้าเจ้าอารมณ์ก็แค่เดียวมั้งก็อาจจะเป็นอันนี้เนี่ยยังใส่ในใจมั้งก็อะไรอยู่มาจะเจ้ามาเป็นลูกเกิดเจ้ามาเผยกันในตัวไว้ดีก็จะซาจะซาเปลี่ยนแนวลาบารอเลยมูมักฆ่าติดต่อสักแค่อะไรอยู่มาจะเจ้ามาชี้ติดต่อสักแค่ในอารมณ์อาจจะจ่าจ่าส่งพี่เด็กติดต่อสักแค่จะคู่พี่ไปปกุยมาลูกขอเรื่องอะไรอยู่มาก็ไม่มาในเงี้ยอะไรประหูอาจจะจ่าจ่าในอาพี่บีแต่ทั่วโลกยังจะเอาสิ่งเสียจะเปล่าลองสาต้องใจในอาบ้าปกุยมาจะมาโมอะ
ကျွန်တော်တို့ကလည်းဒီကိုရီးယားနိုင်ငံကိုတိုက်မိုက်တာရဲကာလာလည်းဖြစ်ပါတယ်။အဲဒါကြောင့်ဂျပန်နေတွန်းလည်းမြန်မာတော်လည်းတတော်လေးဝဲလှူရှာစခန်းချတိတာတကူလည်းဖြစ်နေတော့တယ်။ အလေယူမတော်ရဲမှာပမာတက်မြော်သားတွေဟာပုံစံမျိုးမျိုးနဲ့အမျိုးမျိုးနဲ့လှူရှာသွားလာနေကြတဲ့အချိန်ကလည်းဖြစ်ပါတယ်။အလေယူမတော်ရဲမှာပမာတက်မြော်သားတွေဟာပုံစံမျိုးမျိုးနဲ့အမျိုးမျိုးနဲ့လှူရှာသွားလာနေကြတဲ့အချိန်ကလည်းဖြစ်ပါတယ်။အလေယူမတော်ရဲမှာပမာတက်မြော်သားတွေဟာပုံစံမျိုးမျိုးနဲ့အမျိုးမျိုးနဲ့လှူရှာသွားလာနေကြတဲ့အချိန်ကလည်းဖြစ်ပါတယ်။အလေယူမတော်ရဲမှာပမာတက်မြော်သားတွေဟာပုံစံ
ွမ်းကျင်သူလည်းဖြစ်ပါတယ်။တစ်ကွက်တစ်ကွက်ကိုမျက်စိနဲ့ကြည့်ုံနဲ့ဘယ်တဲ့မျိုးစားတစ်တန်ဘလောက်ထွက်မှာကိုခံမှန်းပြောဆိုနိုင်တဲ့သူပါ။ဒါကြောင့်လေတစ်တော်လုံသမားရာဥထံဘုံရှင်ကိုရိုသေးကြောင်းရမှုရှိပါတယ်။ဥထံဘုံရှင်တစ်ကွက်တွေအတွင်းစင်းပြီးစစ်စင်းမှောင်ဆုံးရင်ကြောင်းရကြတယ်။ဥထံဘုံရှင်ဟာသူစစ်စေးထားတဲ့တစ်ကွက်တွေမှာတစ်လုံးတစ်တန်မြည်ရွေးမြည်များထွက်မယ်လို့ခံမှန်းထားပြီးဖြစ်ရာအလုံသမားတွေပါရော်ရည်အလုံသမားပြည့်စင်တွေကတစ်တန်ရော်သွားပါအစူပူချိန်မောင်းခံရတယ်။ဥထံဘုံရှင်လက်အောက်မှာတော့တဟုတ်တော်ကောင်တစ်ကွက်သာဝန်ခံဓာကောင်စင်ကောင်ကျွဲကောင်လို့သမားများစွာရှိပါတယ်။တစ်တော်တစ်ခုကတင်များထုတ်လုပ်တော့မယ်ဆိုရင်ဥစွာတာဝန်ခံတွေကအရင်ဝင်ပြီးတစ်ပင်အရေးတွဲနဲ့တစ်အမျိုးအစားကိုကြည့်ရှုရပါတယ်။တစ်တန်ရေးတွဲမြည်ရွေးမြည်များထွက်လာမှကိုခံမှန်းတွက်ချက်ရတယ်။ပြီးတော့မှတစ်ကွက်တွေရိုက်ပြီးတစ်ကွက်တာဝန်ခံကိုတာဝန်ခွဲပေးပါတယ်။တစ်ကွက်တာဝန်ခံတွေကအလုံသမားကိုခေါ်ပြီးတစ်ပင်တွေကိုလဲဖြတ်ခုတ်ယူကြတယ်။တစ်ကွက်တာဝန်ခံကလဲဖြတ်ရင်မှန်ကန်တစ်ပင်ရဲ့ပင်စီကိုမှန်ဝိုင်းတပွဲထားနဲ့အခွန်ခွာချထားခြင်းကိုတော့ခေါ်မှန်ကန်တယ်လို့ခေါ်တယ်။မှန်ကန်ထားရင်ပိုင်ရှင်ရှိတယ်လို့ဒေါ်သမားချင်းချင်းသိနိုင်ပြီးအချို့တော့ထဲမှာဆင်းလန်းတက်လန်းမမိစေလဲမှန်တက်ခြင်းတလေးကိုအသုံးပြုပါတယ်။ထားတဲ့တစ်ပင်တွေကလွှာဆိုင်သမားတွေကပင်ကြီးရှင်းချင်းကပြင်းခုတ်ချင်းတစ်ပင်လဲကြရလန်းကောင်းမကောင်းကြည့်ပြီးဝမ်းမန်းဆွေလို့ခေါ်တဲ့နှစ်ဖက်လွှာနဲ့ခြေမဖြတ်ကလဲချကြတယ်အဲ့လိုလဲချရမှာအခက်အခဲရှိပါကတန်တက်တွေကိုအသုံးပြုရလဲကြပါတယ်တစ်ပင်မြေပေါ်လဲကြသွားတဲ့ကာဒါသမားတွေကမလို့အပ်တဲ့တိတ်ကိုင်းတစ်ခတ်တွေကိုခုတ်တွင်ဖယ်ရှားကြတယ်ပြီးတော့မှပင်ချင်းရင်မှကောင်းတုံးကိုပယ်ပြီးအများဘက်ကလိုအပ်တဲ့အတိုင်းထွာဖျက်ချလိုက်တယ်။အဲဒီနောက်တစ်လုံးကိုနှစ်ဖားဖောက်ပြီးတဲ့အခါဆင်နဲ့ဆွဲတန်တာဆွဲကျွေးနဲ့ဆွဲတန်တာဆွဲပြီးစုရက်ကိုရအောင်ပို့ရတယ်။အဲဒီနောက်မှာတော့ဖောင်နေဖွဲ့ပြီးလိုတဲ့နေရာရအောင်တည်ယူရပါတယ်။စတိုရင်းမှာတစ်လုံးတစ်လုံးရရင်လောက်ကရရတဲ့လောက်က
เลยทูลว่าได้สุดสกัดได้เส้นมาเต้นในเฉยไม่ยืดแต่ปีเต้นในอารมณ์ยุบเฉยไปเลยตัวต่อรอโตลงเนี่ยแต่มือไม่จับอยู่ตัวเดียวโตเรียนมาเนี่ยตัวเราไม่เปลี่ยนไม่ได้จริงๆเราไม่มาคาบินแต่โตสักแค่ยังกูลู่ตงยาวลาบาร์เลยทูลูจีตงก็เอ็นจีเจ็บสุดใจเนี่ยอุกามมาเลยจะไปจีดีไปบ้างมีเจ้าตัวที่สักแค่โตจีโตก็ยังเนี่ยตัวยังลาจาระวะอ๋อลาจาระวะลาจาระวะ อาการว่าลูกเดียวเขาเลยได้จากลูกจีตัวสักแค่จุดเวลาบีโทรใจน้องเจ้าเดียวมาโมมะก็สักแค่ดาวเองก็อุตส่าห์ปงเสียโตจีอุบังเขาเนี่ยโตนิมานุตัวยาวชิจาวาเร่ท่านจะท่านจะสบายว่ามาอยู่ในเจ้าข้ากาเลชีเอ็มอบีตัวจาวาอุบังเขาเปล่าจากลูกจีตัวก็เปลี่ยนไปมาตีตีเวนไทมีถ้าหากที่สักแค่ดาวเองก็อุตส่าห์ปงเสียเจ้าก็โตจีอุบังเขามาตัวเราโตนิมา นี่มาว่าเปลี่ยวยังเงียบไปเลยแล้วเปลี่ยวอะไรเด็กค่ะไอเดียเรียตัวกูตัวอันที่ไม่เสียใจเจ้าก็เสียมาจังยาเด็กจีอุบอย่างมาเจ้าก็กระตือไปยาจีอุบอย่างมาเจ้าก็รู้เจ้าต้องรู้ยาเด็กจีอุบอย่างค่ะว่าโอเคที่สักแค่อะไรก็จะเปลี่ยวจ้าวอุบอย่างมองเห็นอาเสียพี่ตาเสียดาวมินิบีจะพอนับพอพอยังไม่รอแล้วก็นู่นตัวยาก็เดี๋ยวมีนาเดี๋ยวจีบินี่เลย ตัวเองเป็นนุนุงานเป็นนุนุเนี่ยสร้างในใจเจ้าพี่เองชีวาเลยเปล่าตาเปล่าบาลีเจ้าตัวเจ้าเนี่ยเรนเนี่ยมาพาไปพี่ๆจะไหนเนี่ยกิจการจริงเจ้าตัวกูยิบไปบ้างไหมอารมณ์เปล่าอะไรตัวมาเจ้าตัวลงตาจีอาโกโก้เชียวไก่มีจิลูว่าเสียอีกูเจ้าตัวอยากไปมาลู่เรียวยี่เฮซเซ่ไล่แต่เป็นเนี่ยไปลู่อันนี้เรียวเหนือลู่อยากดูอยากตายเจ้าตัวเขาอยากในจาวาเลย พลูนี่เจ้าเลยจะเข้ามามาจ้ามีบุบบาละพลูตัวว่ามีเลี้ยบเจ้าทุกคนเนี่ยมือเรียชีวิตตัวเจ้าเรื่องเลี้ยบเสียอีทุกคนก็ได้ไปยาลูกเจ้าหุ่นเปลือยไอ้หนูว่าเจ้าตัวเนี่ยไปเจอมาได้ลูกตัวว่ามือเรียชีวิตเลยจะเข้ามามาจ้าบุบบาวไม่มีใครบุบบาวกูกล่าวมาไปหาเนี่ยไปลูกเนี่ยเจ้าอยากลาเนี่ยไปเจอเจ้าบ่าวเปล่าตัวเรื่องตัวเรื่องลูกนี่สุดที่ไล่จ้าเนี่ยเราไม่รู้ตัวว่าไปเจอลูกนี่ไล่แต่เนี่ย เออได้ไหมแต่คู่เราสิเดที่ตัวเราเรียลูเรียวตั้งเป็นเมลูดารามาสาวอุบยาถ้าเบียร์เขมยาลูเปียวตัวลูกลูเราไม่เพี้ยนอะไรอุบบ่อาจารย์ตัวเราจะเข้าเพี้ยมาบ่อาการว่าเราจะจีดเลยลูปงตัวเรามีเรื่อยเลยมีเงินจ่ายบุหรี่ลูเรียวเปียวอาจารย์เราลูเนี่ยจะเป็นเมลูดารามาสาวอุบยาถ้าเบียร์เขมยาลูเปียวตัวลูกลูเราไม่เพี้ยนอะไรอุบบ่อาจารย์ตัวเราจะเข้าเพี้ยมาบ่อาการว่าเราจะจีดเลยลูปงตัวเรามีเรื่อยเลยมีเงินจ่ายบุหรี่ลูเรียวเปียวอ
နဲ့ရွာတွေပြက်လူမတက်ဖြစ်နေလို့အခုလိုလားပြောပြတာပါ။အဲ့ဒီဘက်နယ်တွေမှာနေကြတဲ့သူတွေကတော့တစ်တော်တွေကိုအမိပြုပြီးအသွေးမိုးဝမ်းကြောင်းပြုနေတာဆိုတော့အခုလိုဖြစ်လာတော့မကောင်းလာပါဘူး။ပြောပါဦး။တလောကကျုပ်ရွာကိုဈေးဆရာဆိုလားလူသုံးယောက်ရောက်လာတယ်။ကြောက်လော်ပါတောင်းသွားဖို့လမ်းပြလို့ချင်းလိုက်ချင်တယ်ဆိုတာနဲ့ရွာလူသုံးယောက်ရှာပေးလိုက်တယ်။တိတ်မကြပါဘူး။နှစ်ယောက်ပြန်ပြေးလာကြတယ်။တစ်ယောက်ကတော့တော်ရဲမှာတည်ကြံခဲ့တယ်လို့ပြောကြတယ်။အဲ့ဒီဈေးဆရာတော်ယောက်ကပမာကြံခဲ့တာ။တော်ရက်မှာကြံခဲ့ရလို့တော့ပြောကြတယ်။တည်တယ်ရှင်တယ်တော့မသိရသေးပါဘူး။သူတို့ပြောင်းလာပြီးမကြဘူး။ညဘက်တွေမှာရွာနာတီတရဝါကြီးတွေလိုက်လာချောင်းနေလို့တယောက်ကတော့မော်ဘီဘက်အထိထွက်ပြေးသွားလျက်တယောက်ကတော့ရောင်းမှရှိပါသေးတယ်။ဒါပေမဲ့စိတ်ကတော့တိတ်မမှန်ချင်တော့ဘူး။ဒါဖြစ်အဲ့ဒီလူဟာတရဝါကြီးတွေကိုမျက်စိနဲ့တွေ့မှုတဲ့လူဖြစ်မှာပေါ့။နေမောင်ကဝင်ပြီးတော့ဟုတ်ပါတယ်။ဒါပေမဲ့စိတ်ကတိတ်မမှန်တော့သူ့မေးရင်လည်းတောက်ပြောမြောက်ပြောပြောမှာပဲ။ထို့ကတော့လူကြီးတောင်းရစလုံးကကျုပ်တို့အခုလာတာဆရာကြီးတို့ကိုအခုညတောင်းမှုလာကြတာပါ။ဆရာကြီးတို့တွေကိုယ်တိုင်စင်းပြီးမနိုင်နေရင်တော့မကြခင်ရွာတွေပြက်ပြီးပြောင်းမိကြမှာသိကြတယ်။ဒီတော့ဆရာကြီးတို့ဆင်းလာပြီးတော့တင့်တယ်လို့အခုညပေးမှာဒီကိစ္စအေးမှာမဟုတ်အခုလိုလာပြီးအခုညတောင်းရတာပါ။အတီးတီးပြောပါတော့တယ်။ထိုကဥထံမုံရှင်ဟာဆေးတောင်တစ်ပွားနှစ်ပွားပါပြီးမိခိုးတွေမဟုတ်တော့ကအတန်ကြောင်ပဲမျက်မှောင်ကျုပ်ကစဉ်းစားနေတော့တယ်။ဘေးနားမှာဥပ္ပံကောင်းတဲ့နေမောင်တို့ကအခြေအနေကိုအကဲခတ်နေပါတယ်။အဲ့လိုတီးတွက်လဲတိတ်လဲစိတ်ပူနေကြပါနဲ့။ကျုပ်တို့အနေနဲ့မှဖြစ်နေတာဆိုတော့ကျုပ်တို့တာဝန်လည်းမကင်းပါဘူးဒီအကြောင်းတွေကိုအထက်စကန်တွေတင်ပြပြီးတော့စီစဉ်စရာဈေးရည်စီစဉ်ပြရနဲ့ကျုပ်တို့တရားလူတွေလွတ်ပေးလိုက်ပါမယ်စိတ်ချလက်ချတာပြန်ကြပါအဲဒီစကားကြတဲ့ကာရွာလူကြီးတို့ရောကဥဒံပုံရှင်ကိုထိုင်မကတော့ရုံတမယ်အတန်ကလုံးကိန်းနဲ့ဂျေစုတင်ကြောင်းထက်ထက်ပြောဆိုသွားကြတော့တယ်ထို့ကာမနီမောင်တို့တို့ရောကခေါင်းချင်းဆိုင်ပြီးတိုင်ပင်ကြပါတယ်ရွာလူကြီးတွေပြောသွားတဲ့တော့ဟာသူတို့ပြောသလိုဘလို့မဖြစ်နိုင်တာတော့တေးကြတယ်ဥထံဖုန်ရှင်ကစပြောပါတယ်ဒါဖြင့်ဘလို့တော်တော်မျိုးဖြစ်နိုင်လဲဆရာကြီးဟာတစ်တော်တော်တော်များများအနဲ့ရောက်ဘူးတော့ဒီနေရာမဆိုထားနဲ့နေမြေကျန်းတဲ့ဟူကောင်းကျန်းဝင်ဘက်တွေမှာတော့ဘလို့ရှိရလို့မကြမိပါဘူးငါခက်ရွယ်ရွယ်လောက်ကတော့အထက်ချင်းတွင်းနဲ့ဘက်မှာတာဝန်ထမ်းဆောင်နေအဲ့လိုပဲဘလူးပေါ်ရင်ဆိုပြီးတော့ဖြစ်ခဲ့သေးတယ်ဆရာကြီးတွေ့ခဲ့ရသလားတွေ့ခဲ့ရပါတယ်ဒါပေမဲ့ဘလူးစစ်တော့မဟုတ်ဘူးလူစစ်စစ်ကနေဘလူးပုံတရံပြောင်းသွားခဲ့တာဒီလူကအထက်ချင်းတွင်းဘက်ကရွာတရွာပဲသူကရာဆွေးမှုတစ်ခုကျူးလွန်ပြီးတော့တောနဲ့ထဲမှာသွားပုံနေရမတည့်တဲ့မှုတစ်မျိုးစားမိလို့အစိတ်တင်သွားတာ
ဟမ်တကယ်လို့ပေါ်တက်လာပြီမျက်နှာလည်းဘယ်လိုမျက်နှာမျိုးနဲ့ကြောက်စရာကောင်းနေတော့လဲသူကစိတ်ကလည်းလူစိတ်မရှိတော့ပဲကြင်ကြင်တက်တက်နဲ့တော်ရဲတော်ရဲလူတွေကိုလိုက်တိုင်နေရနောက်တော့တတော်ဝင်နေနေတွေ့ပြီးအပြစ်တက်ခံလိုက်ရပါတယ်အဲ့လိုမျိုးဖြစ်နေလားမသိဘူးဦးတက်ဘုံရှင်ကစိတ်နဲ့ပွားနေတွေ့တွေ့ဆဆပြောတယ်အခုသူတို့ပြောတော့တာကတော့ဝါရီကနှာခေါင်းလောက်ရှိရယ်ဆိုတော့ဖြစ်နိ
ဒီနေ့ကတော့ဒီကနေ့ပြီးတော့ဥထံမုံရှင်ရနောက်ပတ်ပြီးတော့တွေ့ရဖိုင်တဖိုင်အောင်ထုတ်ပြီးအောက်ပါမှတ်တမ်းတွေကိုပြပါတော့တယ်မြန်မာနိုင်ငံတည်တော်တွေတွင်ကတာမန်မြောင်လဲကျော်လေးတွေဟာစလူထံနဲ့စတုံးစားကြီးရဲ့မျက်ဝင်ကြီးတွေရှိကြောင်း ဥပန်ကောင်းတဲ့နေမောင်တော့ဥထံမုံရှင်ပြရတဲ့မှတ်တမ်းတွေကိုဖတ်ပြီးအတိအကျပြင်ချပါတယ်။ ဒီမှတ်တမ်းတွေတွေအားတိုင်းဆိုရင်တောလူလိုခေါ်တဲ့လူဝင်တွေတွေအားတောနယ်တွေထဲမှာတည်သက်နေတယ်ဆိုပေမဲ့သူတို့နဲ့ရန်ညိုရန်စားဖြစ်လာရင်လူတွေကိုတဲကြီးမဲကြီးအနေနဲ့ပြီးတယ်လူတွေနေရတဲ့နေရာတွေဒီဆင်းလိုက်လာတယ်ဆိုတော့အခုလူတွေကိုဒုက္ခပေးနေရလဲဒီသရဝါကြီးတွေပဲဖြစ်နေတာပေါ့ဖြစ်နိုင်စရာရှိပါတယ်နောက်တစ်ချက်ကဒီသရဝါကြီးတွေအားအကြောင်းမဲ့တော့လူတွေကိုအနေနဲ့ပေးလို့မရှိဘ
ပြောပြီးဆိုရမယ့်စောင့်တွဲပြီးဆက်ပြီးကြတယ်နောက်ကိုလိုက်နေရရွာကြီးနားထီရောက်လာတယ်ဆိုတော့ဒီလိုဟာတခုခုသွားလောက်ထားပုံရတယ်ဒီမောက်စကားကိုလူကြီးနှစ်ယောက်ကလက်အလိုက်ကြပါတယ်ဟုတ်လောက်တယ်ဒီတရဝိုင်းရဲ့အညိုတေတိတ်ကြီးတော့တကယ်လို့သူတို့ရံမှုရဲ့လူဆိုရင်မမိမချင်းတဲကြီးမကြီးလိုက်လေရှိတယ်အေးလေဘာပဲဖြစ်ဖြစ်ဒီကိစ္စတွေကကျုပ်တို့နယ်ထဲမှာဖြစ်နေရဆိုတော့ကျုပ်တို့တွ
Tani maro sema dang di doa sekeng a, kenyi miang di doa sekeng a, sekeng dangwin geni ne lew tamah chulu a, mumaka di doa sekeng a yaw laro re. Lekang lu yaw la jen a, cha jang moho pa, tito lo yi sekeng ni ma, lew tamah re ne doa yong maka shi re luri ga le, do me jang win cha jang, tito lo yi di cha se mi, a chu sekeng ni sui no, sekeng ni bo bia bi, twa bi cha re jang niu, la yaw bio cha jen ma. Jenoro sekeng ni ma le, lulu lu, balu lu lu, tanawa yi re, wimi nao shen ni lu, lew tamah re me shi talao pin ni bi, cha yi sekeng ni bai bi a ro me siya yi. How dare say, Tarawai Riato, the Nedry Lauso in Jago Majado. Nya Mount, a chain with my penny apple, Yala and Matthew. Lurida, dear ones, where we hear such a tapian in Rabe. Arajan say, I do a sin lavi, McGay, General Sakani, Mazagin, Payaroma. A little lay up your jaw, Uta Moshea. Tito Bama same Pujavane, Mazagin, Tiani, Luri, Lupi Lime. The editor no minority, three Rian and Nijabo. Hello, Mazaya, did also can laja do le piano worry. Eraja uta moshing, I took his out, toy out pishing and dre. Nimone uba gano, down in bivare. Jodo, come yaro near go and loya mame, tell out an em yarini asro, don't em yanao. A do. Maya breed, dog on breed, twenty yama. Okay. Saka and Lena drinking a cow, look along with Dawab ya, Luri let I tell you called Dawa. Nimone uba gano, a key to enter called Dome Luri. ชีวิตเจเจเนี่ยชาสิจีเนี่ยปิโลนิซีเนาะปกุมิวทานาจูกาสัตตาลุยอาจารย์จ้าจ้าจะจังยาวลาวาเรอุทัมพงเชียงขอบยาจ้าวนิมานุเนียวจีกุยยาเรมุมะกาติดอสแกนจาวเวงแกเชียงงเนี่ยปกุทานาจูกาจะเป็นยาชีวิตเก่าสองเนี่ยพวยจะพวยบ้าเลยอยู่มาติดดอริจูงอุตุเดตนาบิวเอชตัวจ้าเอ็มมาอยากคู่คาร์โรอาศัยตัวเบียกาเปียวสองเลียบ้าเอราจ้าวนักเอาหนุ่ยตระเรียนสานาวจีอาแคมีอาศัยตัวยาวจูจ้าวา Lu ade kunyi bi ba, tari ya ane bago dan tana joko amyan zong tari bu ba hui pi ba ro re. Di bwa yi bai bai lan toa lu jow tu mati lai da wa li. Jow tiin bi wa yi no, do re ma do ka de ku dwi ni e swa te za bi. Di ro blu lo am ne siya yi. A do be li, a ku mao yi no wa yu ma ta cha ma soro blu riu le ni ni yi piang zong toa re. Tu di tana pui u le siya yi ta wu na ku dwi u lai u mo. A ra jow ni mao ne u ba ngang no wa ki chua ma ko toa ye, lu si ha gu si cha yu to ba re. ตัวอยู่ทั่วไปเลยอาจจะวิจัยมาจะมีโอกาสต่อใจตัวเองว่าอุโมงค์ทว่าเสียงหูเต็มยาจวนจีนในนี้ตัวว่าเงาเมียงการอเยเดอจีสารุขอเร่กับบาลเลนก็ต้องพิจารณาจวนจีนในสอดที่เลนก้าวพิบีคนตาอารมณ์เลี้ยงเชี่ยวต้องพิบาร์เร่อีจวามียาเด็กกาลูเต็มไปอาจจะเสียงพิจารณาเต็มไปในจะเป็นกุยอารมณ์เลี้ยงต้องเลดีส่งเวียปั๊บจากลีต้องมีแต่ละวันในจูเกอคุเซอพิเคตัววารีเต็มยาคงพิจารณาบูทวีนิ้วมาวารอบันดูเบชินเอตุตันกาวเน่
รายเพื่อนแต่เนี่ยมาตัวมาดูเอาแล้วเช่าลายให้ตัวบ้าตัวจุดเรียมาติดต่อสักแค่ไหนมาแล้วในทางจ้าตัวนี้สุดโต่งปัมมาจำเราตายพี่พี่เอาดาวินิโอลิเวทแทนสังนิจัยตัวเล็บพี่ไปเลยนี่มองดูว่าลูเรียวใช้ใจวิถีปีเด็กค่ะลูเวทแต่เนี่ยเด็กเขยันนี่อันนี้เด็กสังเชนเอาเยอะเพียงใดซีว่าพี่สิวในยี่ขาเรือลูเรียวไม่เชื่อแต่ยาเลยพี่สิวแต่ยังจะต้องเสียสักแค่วันที่เซนเนียใช้ใจเซนเนียต้องพิจารณาเลยไอ้ทุกเด็กเรียนตัวเนี่ยยังใช้ตัวยาเลยไอ้ยี่จีซงแล้วเนี่ยก้าวมือลุยอ่ะรู้แต่เนี่ยจีซงเนี่ยพี่สาวอยู่ที่จ้าเลยเอาไว้พี่แต่เนี่ยแม่พี่ตั้งแต่สิ้นพี่ตั้งแต่เด็กพี่อุปกรณ์เรียนมองดูเรื่องต้องใช้สเปเชียลชาวหลงพี่ตั้งแต่เด็กเลยสิเนี่ยจีซงเนี่ยว่าเที่ยวว่าเลยทบเจนอ๋อและส่วนมีเองถ้ามีเนี่ยแม่พี่มีเนี่ยว่าเอพี่สาวอยู่สังจ้าเลยทบเจนสิ่งเดียวสิ่งเดียวก็เต็มอยู่จ้าว่าเลยคือยี่ทั้งยังอารมณ์เปลี่ยนเส้นไปเองค่ะรออารมณ์ต่อมาเดี๋ยวนี้มองด้วยสายตาสองอยู่แล้วไปบ้างเลยที่กันนี้มาท่านอาจจะกว่าปุ่นเลยดาลูกเยอะเลยฉันเอาพัชจีดาลูกไปทำมาเอาน้ำเลยแต่เช่นสาลูลูบาลูลูเนี่ยอารมณ์เปลี่ยนไปอารมณ์ต่อมาเลยสายเข้าเลยไปทำไปเปลี่ยนชุดตัวเลยนี่มองว่าสายเข้าเปลี่ยนจีบลูดูเวียนเอาอยู่ตัวบ้างเลยอันนี้สาวยี่จีเอสาเช่นเช่นตาตีนายเนี่ยเลวสาวสายบอกมาเราเอาป้าจันยี่ท้าว่าเลยอุปยังกินเสียดูจดจุ่มมินเจนเสียพี่อายุโตมีห้องเช่าเก่ามาว่าบ้านเราและท่าเราเสียชามาชาบอหลานเสียดูเบี้ยเสียบุเสมาเล่าบอจะอยู่ชายเจมมือบ้าบุพ่อมาส่งเนตีลาสัยน้องมาอาตอเลยเสกกับแม่หลานตาตาเนสังกูเดินนายอังปูยลุสุเรศาตาบ้าแม่จะแม่จีบากาแต่เช่นซาตาลุลูกกับยาซาตาลุลูจุบีจะเกรอทุกสาขาท่านอาจารย์นิมมัลท่านผู้ไล่เดลิวัสเตอร์เตรียมไปบูเรสาวาสาวน่าจะมาทาร์เรอปูซาดาวเชทอปีสาวเจ้าบ่มาอปาใจชายไล่เดอุบายังกินเส้นตุทุเรมินเจนเซปีเอยังจะชูเข้ามาเวลมาลูชามาชาล้วนเสตุเปลเซบุเสมาลูสบูชาเป็นมูพมส่งตีลาเซนนุมาอาเสกามีล้วนตาสังกูจินยังปูสุเรทุกสาวไปเดินนั่งส่งสลงจีเอซีเซนนั่งชายไล่เด็กเขาเอาป่าสาริโอเจ้าว่าเลยเช่นตุเรศีลูกวัยลูกชาตุลูลูกชาหมุดส่งเซนเมียนตรีโบหูยเอพีทว่าไปเลยเด็กเบี้ยงรถจะเป็นเด็กเสียจวยลูกวัยลูกชาเป็นเสนีบีพีวีแล้วก้าวหนุ่มลูกชาหมู่กูส่งเซนยังท่านาเจ้ากูเมียนตรีโบยังเสด็จหนุ่มจ่าเรียกว่าสาวนิมาว่าทุสาวไม่มีเอาพับีมีชูบีไลตัวเร่ทุเชมารอนิมาหนูอุบังงยาลาในอุบังงาและกาวโนพยาตุยต่อเย่บอดูพี่ป่าเร่ป่าเร่เลยกาวลีนิมาว่าสาเร่มาป่าเร่หนูจะมุ่งจบจ่ารอที่ลูกสาวเลยทุจวยจะเช่ากูเนี่ยจะเปียบกว่าถ้าเช่างาเทียบไว้เนาะที่จะเป็นพ่อหรือมาตัวเร่มาตุ้ดตานาลูกจ่าเร่สัวเขาเชมาเขามากว่าตัวมาเลี้ยวเจ้าสิชิบงยาเร่อุบังอ่ะไม่ใช่ชาบิโอชาเล่พี่นายมาเลยตัวเป็นเนี่ยเรามาแต่ยังเสด็จไปตัวแต่ยังสานอะไรก็จีโร่ก็วิมยองยานเนี่ยนี่จะจะไว้มาลุตีอะไรก็วิมยองสัวจุดที่ผมเนี่ยมาก็ยิมยองลุเนี่ยไม่ไปทายเนี่ยเขาละเขาเจ๊แต่เนี่ยเราก็พี่ไม่เท่เนี่ยไม่ไปตัวต่อเลยจะมันจะยองเนี่ยแต่เราเป็นเนี่ยอะไรยานเนี่ยมันยิมวิจารณ์มาเชื่อเปล่าเปล่าเนี่ยยูเปล่าเส้นจะจุดจ้าอะไรตื่นเช้าแล้วสักแค่ตอนวันกันจะไปยาชีอาอะไรอยู่ฮัลโหลเจ้ากูตอนนี้เนี่ยพี่แต่เคยลุตื่นเช้าเลยมาหูกามาเลยอ่ะอะไรลุตัวยาวตีสองเนี่ยกี่สามาก็วิมยองยาวตัวเนี่ยจะนี่จะบอกปัตตมุชินายเนี่ยเจลี่เจ้าเสียกามาละถ้าเช่อะไรอยู่อ่ะอยู่อ่ะอยู่อะไรหูลุใจเนี่ยเป็นมวยลุเปล่าเลยปัตตบอเลยกว่าตัวมาเลยว่าจะเจ้าหนี้ชี้จริงชี้มาบ่อะกูชิวมาตัวเรามาลุเรื่องสั้นๆไล่ตื่นเนี่ยมาลุ้นสูเลยตัววายเนี่ยสักสักมูชินายไลงาเราอกูจะเข้าคีทัวมาใส่เทมาแต่จวนนี่ตัวเว้ยพ่อจังเลยกูจะเข้ามันมีมุมมาจุยบุเรตัววายเนี่ยจุยบีพี่อาเข้ามาสอใส่หัวสาวจะเอากว่าใส่หัวสาวกางตัวอันเนี่ยมีอะไรสวยเลยไม่มีแนวเลยเอ็งเลยทุเรียนกาลาจะเช่าลงตัวเด็กกูเด็กใจใครลากันลุยเว้ยกว่าตัวเรตเอาเนี่ยยังในไลตัววายเนี่ยใจใครอะเราโตโตผู้เปลี่ยนเสียงร้องเพี้ยนเอามาตัวจามาเปลี่ยนเสียงมาพี่เป้เจ้าอย่าลืมเรามาโกอาเวปีเนี่ยมาเข้าไปพินเอาไหมไม่เอาเปลี่ยวไม่กว่าเนี่ยตายีมามอเปลี่ยวส่วนยังคือช่วยเอ็นซีเนี่ยอดีตใช้แทนเปลี่ยวเราไปนี่มองรู้พยาเสียเส้นเก่าเนี่ยเช่นเจ้าอย่างไรล่ะตัวง่ายเอาเนี่ยคือช่วยเจ้าพยาสังง่ายเอาปะตัวพยาพัฒมาส่งคือพี่ก็เวียนยาวยาวยังตัวจามไม่รู้ใจไม่ส่งพี่ไปทุกอย่างอันนี้ต้องยังไหนเนี่ยแล้วยื้อเจ้าต้องเปลี่ยวตัวเองแค่แม้เจ้ามุมมากสักแค่ก็เวียนยาวยาวยังไหนไม่ได้กันเวียจ้าแล้วคือมาลินยังง่ายคือเราตัวจามไม่รู้แค่แม้อะไรที่เขาเนี่ยเป็นสิ่งเดียวเส้นเก่าผมยังเจ็บมีลูเรียร์เช่นเช่นชาวจ้าเลยลูกจีตัดแต่ตัวไม่สวยเนาะที่มีเราแย่จ้าไม่เข้าปะตัวต่อรอย
ยังคู่ขารอเส้นนี้พอมีอันนี้เจ้าในปีนปีนปูเรนในเชียงมาเวอมองพงในยาเชียงชาวมีตัวเจ้าเจ้าทุ่มยาเยจานในเชียงพิบาร์เลยในเชียงมาโรเส้นนี้ก็ในเรื่องมาขนาดตัวยาเชียงเอาตัวเลยอมองในมาอันนี้มีอะไรเจ้าเขยิมเส้นเวจ้าวเอร่าเจ้าในอีเดนในเส้นส่วนนี้ยันในปีนเชียงมานาเจ้าวารีเขยิมอุดเจ้าก็เวมียงยาลูดาตั้งแต่เจ้าตัวเลยเด็กเกลอมุมมาข้าศึกษาสัตว์ละเรียดริวเรียทานิจ้าวารีเป็นจังสุดตัวเป็นลูกเกตุสุดตัวนี้เลยตัววารีเอต
pemah tu tu caca, ane hari mesti caca dolar tu dia ni maro, ane ngah thailand boleh si barai. Nyabai kesang tu ye biar biar caya ni ne pay amang pon ni cima. Jono teh maro memeh dalam ni ye yang ni tu ya caca, seni ya tu terawaji ye ane ne ye yang mesti ye ka, terus terus. Si kau mesti dahulu mesti kaya ba, di terawari ya lulu we atau lemen panet. Tapi jiwai nak kau mah hek ne lau we tu layarai. Tikang jiru jia lulu lulu, atau lemnya panah bongyare. Hau deh siaye. Tikang jiru jia ra, cenderu lulu yang biasa bongyare. Cenderu maro lulu lemnya biar tanah tu palalu dah. Siaye mungkin wena piham eh. Ii bayu pipi, naya tu malle, bapa yo mani zaman eh. Ni bayu pipi, ni apa bayu pipi, teriuri asih zaman si. Ii si lain kuwa uang dah sot zaman lo. Hello ma biar nenek soso ma bayu si uki sekebare. Terus alam atau yang ada kita payah ulur lagau, cakap lagu yang ada lagau, kita yang cari kau, tu yang ada tak jinai yang tu yang tarik kau, luar tu kunci pembara, sana ye kari pembara, lagau nuan ni mantu raya ku ke tu yang lajau, hantar ada ni tawari. Kita payah macam ni api, biar sahun ni cepat tu tidak nak pejangu, sahun sendiri kau, terus lekaga nana mati jawa, tu yang melai tu yang tadi kau. Longgeng ni telah laga cakap mama masih ni orang cepat lumiu di paraya puai terpuai, nak apa kopi atau arom ni lain biye. Siaya usahan ni puai lah, palarom betul. Ketika yang mada ni api on, nanti ni maros semua tangan yang lajar eh, semua tangan tadi ubu ya, drone ni dan tinggi ni tu mau luyo seni bayu ada wente tawar eh. Siaya lu yang lara wanda tawar eh, aku telah cakap tu yang mana ni ingin gurih pentui ni apa mi, perlu tu ya. Nyabai maulah ini juga cecil nak memetrai itu kekalah tu ni apa ni? Ini ada lama tu ya Allah. Horong amir sahno sewenoh tori apa yang dilabi nampai elu tu ya bule. Nampu amir sahwa mobi betuan ni lo elu tu ya biau. Aku amir sahwa tu mana makalu jauh kenapa yang orang mencari u? Tu biar yang lain mencari u. Elu memetrai itu cecil nak lah cawni atu ya le. Elu jauh ni masih lah tu si. Si ye. Kenal aku tuah kopi bala, jauh tu tu mesi ane nesilu. Yare yare, hello biar biar tadi ubu ya, yau ada dia kau kau kain la ya, kenal cara mesang lai lawar eh, mesang ada tu awin dah ni mene kalau kau tu nak kau tu yang mesin ni mesi mene apa ni lor eh, kamyau korah mesi ane nesilu wa, mesi wa sih, kamyau tu yang sesi ane lampir lai tu awi pikir eh cawan ni ane lau tiji lu wa, longgeng ni tu ni la lau tu ha, cenderu yau semua sesu xiao mei sesu lu tu yang yau lajar eh. ตัวว่าเล่นเปียโนเนี่ยจะโน้ยสู้เย่ไปจีเย่ต้องยังไล่ตัวเราแต่จะว่ามาเนี่ยไปจีตีตัวเลยพอจังตีละแต่เราว่าจะกังเอาเลยเช่าตีเรื่องที่น่าเว้ยปลุกนี่จีเรื่องเช่าเลยเพื่อนไหนมาเลยสับเปียวบอกตัวเราอยากจะมาเสียใจตัวเราก็เสียใจเสียวเช่ามาเก็บเย็นน่าตายจะกูลาเช่าจ่ายสวะเพื่อนเปียวจ่ายจะโน้ยเลยอะไรยังมาตียาเลย ยาเสียงดังอยู่ตอนนั้นมัวเจ้าเล่าว่าดังเหรอหืมเขาปีเสบ่าวเจ้าเล่าว่าดังหมดเลยยาวปลุกนี่จีจะเข้าเนี่ยเป็นจวนเนี่ยจะโน้เลยตอนนั้นเนี่ยปีชาเลยเด้แม่ตัวเดล่ะแม่เนี่ยลุ้นเทน่าไปเลยจ้าตัวดูเลยเด้จะขาดที่ตัวละที่เดล่าเสียงเดล่าเราไม่ติวอะไรกังเลยเลยจ้าตัวน่าจะกูเรียนน่ากังทัวร์ลาบีไล่ด่านเนี่ยจะโน้เลยตีพี่ชิบีทัวร์พี่เกียร์อาบะเบ้ถ้าพี่ปลุกนู้เสียตัววายอยู่ขมยานี่นี่ก็เกิดทัวร์ลายอา
เนี่ยน่าเศร้าจริงๆเดี๋ยวจะกูลองเอามือหนีบพ่อเอาทารีภาษาไทยมาสวยทั้งในวิวไปรู้ว่าโจ้เจ้าเสียกันอะไรถ้าเธอคำยาวเนี่ยก็ยาวเป็นเวลาจ้าบ่เสียเสียต้องยาวก็ประมาณเจนี่เกิดเลยตัวว่าจะเอาเปล่าเราไม่ยอมเจ้าเลยถ้าเจ้าเจ้าเราว่าจะมาเจนี่เกิดจ้าเลยน้องเธอตัวตัวเดียวป้าจ้าดีเลยตัวเราตีเดี๋ยวเช่นเราไม่เปล่าจะเจ้าบ่าวน้องเธอป้าตัวเองมาไม่จ้าเราโทรคานิมาว่า ขมยาตอนนั้นเนี่ยพี่เคยตรวจวัยยาขมยารู้เทนโลบลูมเข้าเบาตอนเรามาบลูโลเบเจ้าเสียก่อนเนี่ยจอลูโลคอร์เรียวินิจิเบเบ
ဟင်တောလူဟုတ်လားဟုတ်တယ်တောလူလို့ခေါ်တယ်လူဝင်နီးလို့လည်းခေါ်တယ်အကောင်ကြီးတလောက်လူလိုပဲအသိဉာဏ်ရှိတယ်ခွန်အားပလကြီးတလောက်တစ်ပင်ပေါ်မှာရောမြေပြင်ပေါ်မှာပါအလုံးမြန်တယ်တတိလည်းရှိတယ်ရက်ဆက်တဲ့နေရာမှာလည်းကန်းကောင်ရက်ဆက်တဲ့တယ်နေမောင်ရှင်းပြရဲ့စကားအားလုံးကစိတ်ဝင်စားစွာနားထောင်နေတယ်လူဝင်နီးတွေဟာသူတို့တာယောစီရှိရဲ့သွေးသားရင်တွေကိုထိခိုက်အောင်လုပ်ရင်တော့အဲ့ဒီလူကိုကလက်စားမချေအောင်မချေတော့ရေကုန်ရေကန်လိုက်လေးရှိတယ်သူတို့သွေးထွက်တိုင်ရုံထဲဟာနေရတရားဖြစ်အောင်လုပ်ရင်အဲ့ဒီရန်သူမတွေ့တရအောင်ရှာပြီးကလက်စားချေတတ်ကြတယ်ညီမစကားကြတဲ့အခါတော့မြင့်ဆောင်ရဲ့မျက်နှာကသွေးမရှိတော့လို့ဖြူပဲဖြူရောနေပါဘာမှမကြောက်ပါနဲ့ကိုမြင့်ဆောင်ကျွန်တော်တို့အခုလာကြတာအဲ့ဒီတရဝါတွေကိုနှိမ့်နှိမ့်မှုလာကြတာပါခင်ဗျားလည်းစိတ်ဝင်စားရင်လိုက်ချေလိုက်ခဲ့ပေါ့ညီမကသွေးတူးဆန်းတယ်လို့ပြောလိုက်တယ်ဟင်ဆရာတို့ကကျွန်တော်ကိုခေါ်သွားကြမယ်ဟုတ်လားရင်ဆောင်ကတန်တော်ပြီးတော့ခမရလိုက်ချင်လိုက်ခဲ့ပေါ့တီအောင်မှာတထိတ်တလန်လန်နဲ့နေရတာတည်းဆိုင်တော့ကျွန်တော်တို့နဲ့လိုက်ခဲ့စိတ်ပြေလည်းပြောင်းဖြစ်ချင်ဖြစ်ပါပေါ့မဟုတ်ဘူးလားညီမကမြင်ဆောင်လိုက်လာရင်လန်ကီတွေထောက်ကူရမယ်လို့ခံမမိရကြောင်းခေါ်နေချင်းမှာဒါလည်းမဆိုးရောမနေရနဲ့ဆိုင်ကျွန်တော်တို့ဆရာတို့နဲ့လိုက်ခဲ့ပူကောင်းမယ်လူတွေကလည်းများကြီးပဲတည်တဲ့လူတွေကလည်းအများကြီးနဲ့ဘာမှကြောက်စရာမရှိပါဘူးကျွန်တော်တို့ရှိခဲ့ထိုရရောက်ရင်ပြောင်းနေတဲ့ဂျပန်သုတေသနတရင်ကိုစုံစမ်းကြည့်ရတာကကဝေမြောင်ရွာပဲတက်သွားတယ်ဆိုတဲ့တရင်လောက်သိရပြီးကျွန်တော်တော့ဘာမှအတူတူကြကြမသိရပါညပဲရောက်တော့ဥပန်ကောင်ကမင်းမြင့်ဆောင်ဆိုတဲ့လူကိုတို့ဒိုးနဲ့ခေါ်လာခဲ့လို့အဆင်ပြေပါမလားသူ့နောက်ကိုလူဝင်တွေတော့တဲကြီးမကြီးလိုက်နေမှာမဟုတ်လားစိုးရိမ်နေစကားဆိုတော့စိတ်မပူပါနဲ့အပရဲ့အဲ့ဒါကြောင့်သူ့ကိုမရရအောင်ခေါ်ရတာပေါ့ဟင်ဘာကြောင့်လဲအခုကျွန်တော်တို့တွေလာကြတာလူဝင်တွေကိုသူ့တဲ့တုတ်တယ်မို့လာကြအောင်မဟုတ်လားဟုတ်တယ်လေလူဝင်တွေကမြင့်ဆောင်တော့ကိုတဲကြီးမကြီးလိုက်နေကြရပေါ့လားဒီတော့သူ့ကိုတဲချက်ဖြစ်ပန်းပြပြီးတော့ကျွန်တော်တို့ကလူဝင်တွေကိုတကူးတကလိုက်ရှာဆောင်လို့ပဲသူတို့ကကျွန်တော်တို့ရှိတဲ့နေရာကိုရောက်လာတာမှမဟုတ်လားဒီတော့မှအပိုင်ဆောက်ပြီးပြစ်ကြတာပေါ့မြင့်ဆောင်ကကျွန်တော်တို့တော်တော်တဲချက်ပိုင်ပေါ့အေးဟုတ်တော့ဟုတ်ပါတယ်ဒါပေမဲ့သူ့တော်တော်အဲ့နေရအတော်ကြီးရနော်ဒါကတော့ကျွန်တော်တို့ကဝိုင်းဝန်းကူညီရမှာပေါ့ဒါထက်မေးရအောင်ပဲဒီဘက်ကိုတက်သွားတဲ့ဂျပန်တွေကသုတေသနလုပ်ငန်းကိုအကြောင်းပြပြီးအခြားဘလူရည်ရွယ်ချက်တွေနဲ့လာရဲဆိုတာမင်းရိပ်မိသလားဥပန်ကတိုးတိုးမီတော့တခြားပါရှိမှလည်းပါရဲ့ယူမတော်ရီကိုအကြောင်းမဲ့မဟုတ်ဘဲနဲ့တော့လာမှာမဟုတ်ပါကျွန်တော်ထင်ပြောရရင်တော့ပထမတစ်ချက်ကစစ်အခြေဆိုင်စကန်တခုကိုလုပ်ဖို့အခြေအနေလာကြည့်ရဖြစ်နိုင်တယ်ဖြစ်နိုင်ပါတယ်နောက်တစ်ချက်ကမြင်းဆောင်ပြောသွားတဲ့စကားတွေမှာတဲလုံစာတခုပါလာတာပါသတိထားလိုက်မိသလားအမှုမဲ့မဲ့မဲ့ပါပဲဘာများပါလိမ့်ကျန်းလာဝါတောင်တဝိုင်းမှာအင်္ဂလိပ်တွေထွက်ပြေးစင်တော့ဝှက်ထားခဲ့တဲ့ရဲနာတွေရှိတယ်ဆိုပါလေသူတို့ကိုလမ်းပြခါရဲလူသုံးယောက်ကစိတ်မြင့်ရှာမယ်လို့အကြောင်းပြပြီးတောင်ပေါ်ရောက်မှအဲ့ဒီကြောင်ဖွင့်ပြောခဲ့တယ်ဆိုတာပါလေမဟုတ်ပါလေရောသူတို့ဒီဘက်ကိုတက်လာတာအဲ့ဒီကြောင်လည်းပါလိမ့်မယ်လို့ကျွန်တော်ထင်တယ်ညီမောင်ကပြောတဲ့အခါဥပန်ကောင်ကကွန်တက်မြုပ်မြုပ်ဝိုင်းမျက်မှောင်ကျိုးပြီးစဉ်းစားနေပါတယ်မင်းပြောမှစဉ်းစားမိရဲ့အဲ့ဒီကြောင်ကလည်းဖြစ်နိုင်ချေတော့ရှိရဲ့အချက်ပဲကွဒါထက်ကမသိလို့မေးပြစီရောသူတို့ဘလို့ကြောင့်အခုလိုဆက်သွက်ပြပြီးအုပ်စုလိုက်ပြောင်းနေရတာဒါကတော့ကျွန်တော်လည်းမခံမနိုင်သေးဘူးအနည်းဆက်ဆုံးဖြစ်နိုင်တာကအနေတကူနဲ့ကြုံရတာဖြစ်ဖို့များတယ်ထို့ညာတော့ရွာထဲမှာအိတ်ကြအကြောင်းကင်းချထားခြင်းကြောင့်မော်မော်ပက်ပက်နဲ့လွတ်လွတ်လပ်လပ်အိတ်ကြရတော့ညနေပိုင်းရောက်တဲ့အခါမနေမွေးမှလန်တာတဲ့စိတ်နဲ့ကောင်ရှူးရှူးရှဲရှဲဖြစ်တဲ့ကြောင်မှထားကြည့်တဲ့အခါသူတို့တည်တဲ့နေရာနဲ့မနေမွေးခြံစည်းကိုပြင်ပမှာမဲမဲတရိုင်နဲ့ကောင်မသေးမကွဲလက်မြားကြောင်မီးပုံနေတဲ့ဝက်စစ်ပိုင်းတွေပြစ်ထည့်လိုက်တဲ့အခါဖောင်းတိုင်းဆိုတဲ့ပောက်ကွဲတိုင်းထွက်လာတော့မှသရဝိုင်းနဲ့ကောင်ကဖြစ်သွားပါတော့တယ်ထို့တန်နေကြောင်အဖွဲအလုံးလန်နိုးလာကြအောင်မကရွာသားချုပ်ပြီးနိုးလာကြပါတော့တယ်အခြေအနေကိုရိပ်မိတဲ့အခါအားလုံးပြန်မအိတ်ကြတော့ဘဲနဲ့လက်ဖေးချန်ခါခါကြိုတောင်းရင်မိုးလင်းတဲ့ဒီစကားပြောကစောင့်ကြရတော့တယ်။နောက်တနေ့နဲ့ဆော့ဆော့မှာတော့စင်မတောင်ရတဲ့ကြီးဥပိုးရံကိုနှုတ်ဆက်ပြီးအနောက်ဘက်ကဦးတီကခီးဆက်ခဲ့ပါရယ်။စင်မတောင်ကထွက်တဲ့အခါသူတို့ဖွဲ့မှလူတယောက်တိုးလာတော့တယ်။မြင့်ဆောင်မှာမြင့်ဆောင်က၎င်းရဲ့လက်ဆွဲတော်တနက်ကိုယူပြီးလိုက်လာခြင်းဖြစ်ပါရယ်။လမ်းတစ်လျှောက်လုံးမှာတော့မြည်သည့်အန်တရဲမှကြီးကြီးမားမားမတွေ့ရပါ။ထိုဘက်တော့ရောက်တဲ့အခါတော့ဂျပန်သုတေသနအဖွဲ့အသုံးပြုထားတဲ့ခြေရာလက်ရာပစ္စည်းအကျဉ်းအကျဉ်းတွေကိုတွေ့လာရတယ်။နိုးစီဘူးကောငါတက်တာဘူးကော secret ဘူးကောအစားရှိတဲ့တို့ဟိုနေရာတစ်ခုဒီနေရာတစ်ခုတွေ့ရတဲ့ကဂျပန်သုတေသနအဖွဲ့ကလွန်ခဲ့တဲ့လပိုင်းလောက်ကအခုသူတို့သွားနေတဲ့လမ်းတိုင်းအနောက်ဘက်ကိုခီးဆက်သွားကြောင်းနဲ့သိရတဲ့ကများစွာအားရှိလာပါတော့တယ်ထိုခီးလမ်းတစ်လျှောက်လုံးမှာတော့လူဝင်နေတဲ့အရေးအယံကိုလုံးဝမတွေ့ရဘဲကဝေးမြောင်ရွာနဲ့နီးလာတဲ့ကမှာတိချုံတစ်ခုထဲမှာဇက်ကျိုးရည်တည်နေတဲ့အလောင်းတစ်လောင်းကိုစားတွေ့ရပါတော့တယ်အလောင်းကတိချုံနေနောက်မှာရှိနေကြတော့တယောက်တည်းအပေါ်ပါသွားနေစေမမျောလိမ့်မယ်အန်ဒီရဲ့တို့ကတည်ဆုံသွားခြင်းဖြစ်ရရှိပါတယ်။
แต่ส่วนใหญ่เราก็พบว่ามีเมฆก้าวชนิดต่อเลยเอาไว้สาวมีอย่างเนี้ยจะเป็นลมยุติเอาเพียงมาหลุดตีในมาเลยเอาทุกการมันมีมวยมาล้วนจ้าบีแต่ตัวเล็กเท่าจะเป็นเกณฑ์ดูดาชิดแล้วก็การท่าเรือจะเอาเนี่ยมาว่าทุกดาวอยู่บีแต่ชาติเลยเด็กก็ถามว่าตัวเช่าเนี่ยตัวสาวตัวนารีอยู่บีอันนี้ยังไม่ใช่เรื่องเนี้ยตัวอะไรอ่ะเช่นนี้จะเอาดีลว่ามันมีอะไรไหมอันนี้เนี่ยตัวอะไรอ่ะบีแต่ชาติเลยได้ใครแค่ดูเลย อาจจะไม่มีอะไรแต่ถ้าใครอยากบุญมีอะไรพ่อจะเล่นนี่มั้งตัวใหญ่ทำมาตัวสาวตัวนารีอ๋อลุงวันนี้ตัวใหญ่พี่ผมมีอะไรตัวสาวเลยตัวใหญ่ที่รู้ว่าลุงวันนี้เด็กก็เล่นแค่ไหนก็รู้ตีชาร์ไปตัวจุดเลยเล่นแต่ชาวลองเต้นลงสายตัวใหญ่จะอันนี้ไงอาชีพีเธอเต้นลงสายเร็วซีซีเซซเซชาวไปตอนนี้จะขยิมไปเจอแล้วว่าในเล็บมาปูเชียมีแล้วจะเสนอหน้าไปเนี่ยอภัยตายเลยยี่ก้อนเนี่ยต้องเป็นที่เอามาหน่ายในนั้นสาสายจะซีเซนพี่เรา
mien sang yang la ba de. Sia ru agu uti twa ne ya ka we myang ywa ba ko uti twa ne ya mho la. Ho de le ko mien sang a ri ywa ti lo la. Ti la bo bya, chano a lan bya tyaw be. Ti ywa chang kaung kaung ti ya bo. Pyo bya ba aw bya. A ri ywa ai mu la ne me ya ka nyin myang lo kho de. Agu ma ka we myang lo byang kho ka ja ra. Ba chang le bya.你忙的话，突然间，我这点对他比别多嘞。面上台啊，脑袋把面对南门路，没面子吗？这杨龙表姐在各位这古宅家楼，各位苗路也没表多少吧？都有杨路的水，走家楼路不都干嘛？实在没人问着。各位苗路在家呢，我也特别加入了呗。都有啊，不如你两人来表姐嘞，看面对表表王，表姐你俩面一下不？路的也为你用烤了头炸的，那边路那边烤的这条路来路路在炸的，那边谁呢不得比破石东边的那样嘛？阿多讲呢，都是谁破石的边伢乌地油嘛的椒麻哟，棉麻皮的皮肉麻吧，不都慢慢没那样长呢？不如讲哪那边，都是东南西对啊，啥啥人嘛，西人嘛，特别来路啥米人，才见东南地段西的路，这秘密要个看啥米嘛，对人生有来西的。这里生的路里，我生活当面没老那样，都是开那在路上嘞，当年是最细的。这好罢了，两个人当里老老早啊，在庄户那里住啦，都是摇摇那边哦。这家表生了病嘞，在庄也是啊，要打点骨头的那边得来的。而你这里啊，你忙碌家嘞，家差别的人批发嘞，老早要路子啊，刚刚忙忙嘞，要了可比啥到底准备变了的。来后头当时老没老那两位呢，不路边那住也住啦，阿龙提供家啦。假如来家来嘛不？嗯，家来吧嘞。一路生苗家了，有人嘛等，别的那帮嘛走路，有别人嘛都是因为土地养老的生苗不？这里就是要搞嘛啦。哎，那家都是阿龙啊，周围一些什么老混杂啦。都是这样嘞，不都你嘛一些对么老多呗呢？需要这家被别的在你家呗，他们洗了他家嘞。各位苗苗大人也得少些嘞，假如别人留问你留问，都是话不都搞嘛？哎呀，啥不要，这个也没老家。哎，都是没打算，这个变西洋老马达的车变老家了。老多没水了，到雨的嘛，皮皮，啥到天嘛，皮皮，啊，水果啊，皮老天来长的，阿龙都快要着了呗。哎呀，不露水苗嘞，都是那马肉开水路过来，阿里开水米吃青地了呗啦。呵呵，吃青地端都是找我们给皮马走路，吃青地也没老不。阿里开始米也多啊，得拉老铁了，青年把我们拄着。哎，得拉着呢，这户呢抢手拉没，那家伙这皮皮呢对巴拉没，对呀那这皮皮娘来了，三不三来了，为了闹送对呀了阿呗。第六批满地也想为你把那表姐哟，没伢来了，没伢来哦，阿路表姐留起。但没想为你嘞，你也没没来三姐家阿呗，闹送朋友干嘛想么对呀呢，来少来呀了阿呗。这叫啥搞呢？生米娃啦。开始啊，不老讲嘞，所以摇下摇来路啊，有这些，都把大摇下摇来路听下老好听味嘞。不老听味嘞，所以想为你摇下想么对啊打唱，该该先过来呢，都把大把摇下片里面没得啊好听味啦。嗯，这帮人所以呢，我陪他的阿龙，我不都比啊，就让我们三五骂他呗。他比那些都没有事的耶，不老还没有嘞。那这没有啊，都是生米台，没得米的了，片里面把这苦慢慢慢没有呗呢，叫这这片里啊没有嘞事的耶。都是话，今年嘛，你说你，今年嘛，对说对下的平民啵，都是看他们阿狗老娘来来洗的耶，这里就麻烦啦，一下又不都话考上没老娘，他们也得啦，阿里又嘛，那是也得要洗的，都那没啊，五地八路口的，前面都要弄完了，那个那是也只路会考察的，
အရိယာမှာတုံးနေတဲ့ခက်ဆေးစိတ်ဆေးတွေအိတ်ဆေးတွေကိုသူကပဲစီမံဖော်ဆက်ပေးနေရ။အာမင်းပြောတဲ့အတိုင်းဆိုရင်တော့ဒီဘက်နဲ့ရောက်တာနဲ့အတော်သတိထားမှဖြစ်တော့မယ်။ဘာကြောင့်လဲဆိုတော့ပျောက်နေတဲ့သူတေသနာဖွဲကကဝင်းမြောင်ဘက်ကိုတက်သွားပြီးမှအလုံးအဆနာပျောက်နေတာဆိုဟုတ်တော်ရှိမဟုတ်တော်ရှိဒီရွာနဲ့ပတ်သက်မှုရှိခြင်းရှိနိုင်တယ်။ဒီလိုနဲ့ကျွန်တော်တို့ကဝင်းမြောင်ရောက်ရောက်ဒဲလွန်စာရလို့ရညာဝင်ပြီးစုံစမ်းကြည့်ရမယ်။အေးဒါပေမဲ့အဲ့ဒီရွာပေးတာကျွေးတာတွေမှန်သမျှပါတကူမှမတိုးမထိမစားမတောင်းမိဘူးတော့အထူးသတိထားပါလျှလိမ့်မယ်အဖွဲသားတွေအားလုံးဒီကြောင်းတွေပြောထားပြီးစီကန်းနိုင်နေထိုင်ကြဖို့တော့သတိပေးထားရမယ်အဲ့လိုပြောပြီးအဖွဲသားအားလုံးကိုထိုကြောင်းတွေကိုအသိပေးပြီးစီစီလလုံးရှိကြရင်သတိပေးရပါတယ်ထမင်းတစ်လုံးရှိတဲ့ခွက်ကမှစပြီးဘသူကျွေးရပေးတာမှမစားကြပဲကိုရည်ဘူးကိုထမင်းတုံးနဲ့ပဲစားရမယ်နောက်တစ်ချက်ကအဖွဲသားတွေစားဖို့ထမင်းဆက်တဲ့နေရာမှာလဲသတိမလစ်စင်နဲ့ထမင်းချက်ပြုတ်တဲ့နေရာကိုလူစဲဆိုလို့တယောက်မှအနာမကပ်ခံနဲ့ဟုတ်ကဲ့ဆရာကြီးပြောလို့ရရမရရတနေ့တည်းသာပြစ်ပလိုက်ကျန်တာငါကြည့်ရှင်မယ်ဟုတ်ကဲ့ဆရာကြီးထမင်းချက်တဲ့တောင်းဝင်တော့ဒုဖွဲ့တွေကဘသူ့တောင်းဝင်ပြီးသိမလဲဟိစင်သမားဖို့တင်တဲ့မောင်ညွန်းတို့နေရာကိုတော့အချက်ပြုတ်လဲကောင်းတယ်စိတ်လဲစိတ်ချရတယ်ဆရာကြီးထို့အခါဥပန်ကောင်ကကဲမောင်ညွန်းနဲ့ဖို့တင်မင်းတို့နေရာကစင်ုံလဲထိတစ်ဖွဲ့သားလုံးရဲ့စားတောက်ယူလဲစီမံချက်ပြုတ်ပေးရမယ်ကြားလားစိတ်ချပါဆရာကြီးအေးစောစောငါတို့ပြောတာတွေလည်းကြားတယ်မဟုတ်လားမင်းတို့ထမင်းချက်တဲ့နေရာကိုဘယ်သူမှမလာစေနဲ့ဆရာမလုပ်စေနဲ့ကြားလာဟုတ်ကဲ့အဲ့လိုမှကြားပြီးရင်တော့အသေးစိတ်စီစဉ်နေစီစဉ်ကြားပြီးရင်တော့အနေငယ်အေးသွားတဲ့ညနေပိုင်းမှာတော့ခီးဆက်ကြပါရယ်ယူမိုင်းနောက်ပိုင်းရောက်လေလေတော့ပိုနဲ့လာလေလေပါသိပ္ပံကြီးတွေပုံမှုထူထက်လာပြီးတော့နန်းရှိုင်းလာတယ်မိုးကာလာတက်လျှောက်လုံးစိုးစိုးနေတဲ့တောက်စီတခွင်မှာယခုကဆောင်းဝင်ကကာလာရောက်လာကြောင်းမြေပြင်ကဆောက်သွေးစားပြူလာကြောင်းတွားလာရတာပူကောင်းပါတယ်။ရွှွန်ညွန်နေရှိအိုင်နေသွေးချောက်စားပြူလာပြီးဖြစ်တော့ကြောင်းတတရာရှိနေပါပြီ။သူတို့ဖွေရညနေဆောင်ချိန်မှာနေပြောင်းမထိုးတဲ့ဝါရော်ကြီးတော်တွေရောက်သွားပြီးထိုဝါရော်ကြီးကလူအယောက်ပေါက်နေပါကြောင်းဒါရအခြေအားမတွေ့ရတော့ပါ။ဝါရော်တွေဝင်လာတာကသူတို့တွေအနေရများလာပြီးတော့တတော်တွေမှာတနေရာနဲ့တနေရာမြင်နိုင်ပြီးတော့ပါသေးတယ်။ဝါရော်တွေမှာကတနေရာနဲ့တနေရာမမြင်နိုင်တာကြောင့်အန်တရယ်များလာတယ်။တနေရာရောက်တဲ့အခါရှေးဆုံးကသွားနေတယ်အေးကျော်ကဇော်ဝင်းတို့ကနောက်ကိုလက်ပြလိုက်ကြကြအောင်အားလုံးရက်တမ်းပြီးလက်နဲ့တွေကိုအစင်သေးပြန်လိုက်ပါတော့တယ်အေးကျော်ကနောက်ကလူတွေကခြေတံမကြောင်ခြေရန်လက်အနေအချက်ပြပြီးအနည်းရှိတစ်ပင်တစ်ပင်ပေါ်လင်းမြန်စွာတက်သွားရတယ်ခဏကြာတော့ပြန်ဆင်းလာတယ်ရှေးနာလောက်မှာရင်မမဲရိုင်းတွေပြန်နေတန်ကြတယ်ထူးခြားတဲ့အခြေအနေရှိနိုင်တယ်တူတူကပြောတာကြောင့်အားလုံးမိမိတို့ကင်တဲ့လက်နဲ့တွေကိုအစင်သေးကင်ပြီးတတိနဲ့ရှေးကိုတူးကြတယ်မလန်မကန်နေရာရောက်တော့ဝါရော့ရဲမှာရှင်မမေရိုင်းနေရတော်ဝော်ဝော်နဲ့ပြန်တန်းနေတဲ့တန်းနေကြရပါတယ်ထိုးထက်တိုးသွားတဲ့အခါအပုံနဲ့နေလိုက်တော့အနဲ့ရပြီးဝါရော့တနေရာရောက်တဲ့အခါတော့မြင်ကွင်းကမကောင်းလာပါရုပ်ပြက်စင်ပြက်သေးဆုံးနေတဲ့အလောင်းနှလောင်းတွေ့ရပါတော့တယ်တလောင်းကမြေပေါ်မှာနောက်တလောင်းကမလန်မကန်မှာရှိတဲ့တစ်ပင်ကြီးရဲ့ခွာချမှာညက်နေပါတယ်တစ်ပင်ချာမှာညက်နေတဲ့အလောင်းကပုပ်ပွားနေဟာလွဲပြီးခြေရလက်ရမပြည့်ရှိနေတော့လေမြေပြင်မှာရှိတဲ့အလောင်းကတော့အယိုးသာသာကျန်မာတော့တယ်တော့ကောင်းနေတော့ခွေအများပြစားတော့တာရှိရာကြောင့်အယူနဲ့အဝေးစားဆုပ်ပြတ်တွေသာဘေးနာပြန်ကျင်းနေတော့တယ်။ဒါလဲဂျပန်သူတေသနာဖွဲ့ကလူတွေဖြစ်ဖို့များတယ်။ဒီအဝေးစားတွေကဂျပန်တွေဝတ်တဲ့အဝေးစားတွေပဲ။ပြောဆိုခံမှန်းပြီးပတ်ဝန်းကျင်ကိုလိုက်လံကြည့်ရှုတဲ့အခါတစ်ပင်အောင်ကအပိုင်းပိုင်းရိုက်ချိုးထားတဲ့တနက်နလက်ကိုတွေ့ရပါတော့တယ်။တနက်နလက်စလုံးကတစ်ပင်နဲ့ရိုက်ချိုးထားကြတော့တစားစီဖြစ်နေပြီးအဲဒီအချိန်လေးကြည့်ရတော့ဒီလူနှစ်ယောက်ကလူဝင်းကြီးတွေလက်ချက်နဲ့သေးတာဖြစ်ရမယ်။အခြားတော်ဝါရီလက်ချက်နဲ့သိရရင်ဒီတနက်တွေကဒီလိုအပိုင်းပိုင်းကျိုးစရာအကြောင်းမရှိနိုင်ဒီတိုင်းမှန်တော့ကျွန်တော်တို့ဖွဲ့ကတနက်ကင်တဲ့လူတွေသတိထားမှဖြစ်တော့မယ်။အားကြောင့်လဲဆိုတော့လူဝင်းတွေမှာတနက်နဲ့ပတ်သက်တဲ့နာကျင်ချက်တွေရှိထားပုံရတယ်။နေမောင်ကပြောပြီးရှေ့ကိုခီးဆက်ပါတယ်။အချိန်ရနေဝင်တော့မှမို့တော့ရဲမှာအမော်ကြီးကအတန်ငယ်ရှိနေတော့လဲအပူရှင်ကတော့အတော်တက်တာသွားတော့တယ်။သူတို့တွေကမမောင်ခင်ထိုဝါရောကြီးတွေကအပြုံရောက်မှဖြစ်မှာမို့လမ်းမှမနာဝင်မဲ့ခီးဆက်ကြခြင်းမှာတော်နဲ့ထဲမှာခီးသွားခြင်းအမြင်ပြတ်မှသွားတာနဲ့မတူလားပါကိုစီစီနဲ့ကိုသွားလို့မရပဲရှေ့ရနေတယောက်တည်းလမ်းဖောက်ကသွားတဲ့နောက်ကိုချက်လူတွေကတန်းစီပြီးလိုက်ကြရာရှင်လောင်းလက်တကယ်သူအတန်းလိုက်ကြည့်ပါအဲ့ဒီခိုင်မှာပဲနောက်ဆုံးအားလိုက်လာတဲ့စေတော်တန်တွေကိုကြာပြီးတစ်ဆက်ထဲမှာနောက်ပိုင်းဘက်ကဆူဆူညံ့ညံ့အော်တန်တွေကိုကြာပါတယ်တစ်ဆက်ထဲတနေ့တန်တစ်ချက်ကိုကြာရတယ်နေမောင်နောက်ဘက်မှာတခုခုဖြစ်နေပြီတင်းသွားကြရအောင်အဲ့လိုပြောပြီးတနက်တေကိုအစင်းသေးပြင်ပြီးနောက်ကျောင်းပြန်စင်ခဲ့တော့ကျန်လူတွေကိုတော့ကိုယ်နေရာမှာကိုယ်တတိနဲ့နေကြအမှားကြခဲ့တယ်။ဖောက်ထားတဲ့လမ်းပေါ်မှာမိမိတို့လူတွေရက်နေရကြအချားနေရကိုင်းသွားနေရကြအနေငယ်ကြကနောက်ပိုင်းကိုရောက်သွားပါတော့တယ်။ဘာဖြစ်တာလဲဟိ။တင်းခွဲကျက်တဲ့ငါကနောက်ဘက်ကလူတွေရမ်းမှုဖို့ဝင်လာတဲ့စင်တွေလန့်ကုန်သားဆရာကြီး။ဟင်ကျန်ဟုတ်လားအခုဘာမှလဲ။ဝေးဝေးရအောင်မထင်ပါဘူး။အခုတွေဟိုတော်ထဲဝင်သွားတွေ့လိုက်ရတယ်။က
Jen lu jala ya chao an o tari, jen a yu ma jen ma xa pa to le yin san chui lan so an ne miyari tada wa ba. Peru lom le ni ma, ma wa le ma ngay ni bi, di wa dori a miya zong trai jayin gao me. Di gao yi da chob jala peru lom le. Di lu lom me li, a pa a shi a ni toa, jen wa nao ka lai ke me, chui no lem ni si ne no. Tien kwe jen so a an de ye ji ye. E. ဘဘငါအဖွဲ့သားတွေကိုခီးစင်အောင်ပြောပြီးသူ့ကိုယ်တိုင်ကရှေ့ဆုံးအရအောင်သွားတော့တယ်။ညီမတော်ကတနက်ကိုစင်သေးကြိုင်ပြီးစင်နေနောက်ကဆက်လိုက်ပါတယ်။အမောင်ကြီးကတပြေးပြေးများပြီးအပြစ်မနေဝင်သွားပြီးပြတာကြောင့်တင်းရွာကြီးတွေကြောင့်ဝါတော်ရဲမှာလူလုံးမကွဲစင်တော့ပါ။သူ့တော်လေးထိုးဝါတော်ရဲမှာခီးတထောင်နားလို့ရတော့ဖယ်နေနေမှမဖြစ်နိုင်ပါ။ထိုးဝါတော်ရဲမှာတ냐အိပ်ပါကဒါရဲ့တလေးစင်နေရအ
Arore male ludia, send a gong, tota da lancia jaw, Jesse shonia jaw, mimia shawi miaba. Arika mave, now per waro drink a totula than jalaya jaw, nimonga. Lady jaw, more far away, go mounting me or than jaw, chicken in lay like day. Ari than jaw, jaw, senior, deity, or we were on donga pila jaw, saying Uzio, a jogly tania worry. Cana jaro, and piao tobiane, air neck, he said jarore. A jaro, she's all open, I had chappy than jaw worry. อันนี้นี่นี่วิสุเรเฉ็บไปแต่ไม่ได้ไล่ไปแต่ไม่จะไล่ป่ะมีมีโดไปไปกับว่าไปเนี่ยนี่ช่วยชาวลาแต่ตัวตัวแต่เนี่ยจะไล่ไปไม่ใช่ไม่นำมานี่มาว่าอันนี้ไงกว่าวิโยว่าเราด้วยอุจจาระเนี่ยเชื่อจีมาเรื่องบางไปจะกูโจทย์ลาเราเลยซึ่งมาจากจันจีมีวิมาจังอาลูโอที่แต่อันนี้ไปเลยไม่ใช่ตัวเลยยังกูเกิดตัวลูเนี่ยยังใส่ตัวเนาะอันนี้เนี่ยเฉยใจน้ำช่างมาต่อเราไป ตัวเด็กกูที่เจอเจ้าหัวใจแค่ลิชิตระวามิวบาว่าเราด้วยอาจารย์ที่ทุกเช้ามีอะไรเด็กก็อารมณ์เราเลยเช้าๆพี่ๆไปเจ้าสุดโต๊ะทุกเจ้าจิมมี่เนี่ยด้วยตัวกันไหนตอนนี้เนี่ยเล่นเดียบลูมาจะไหนมั่งเข้าบ้าทุกตัวว่ามิวเปียกแค่ไหนเนี่ยลิชิตเช้ามอฟารายเพียงมิวว่านี่มันเนี่ยอุบังกันนู่นนี่เอาสิมาตาปาร์จามานี่มันหัวมาเจ๊งทุกหลานเนี่ยพี่เดียวกันเลยเบลล์เจ้าอย่าลืมว่าเปียโลไลเดียมยานเรศิลลูโอเชียเจ้าตัวพี่หัวลา
ลีเดอร์ชาวมอฟาวไรเฟย์ปรากฏอาการเปลี่ยนแปลงจากจอร์ดคูลองสุรีเป็นทับปีจะหงุดหงิดเจ้าหน้าที่ยุติแจ้งในพิธีการเลยจีนยังมาเป็นเจ้าชีสเชลเลนชาวอากุญแจตัวเราตัวอาวาร์ตัวต่อรอเช่นเปลี่ยนทางจูซานยาเจ้าหนี้มาว่าเชื่อพิธีการอุกอาห์เซิงาน่าจะเป็นไปได้ไหมพงเงินมีบ่เลี้ยจ้าตัวเราถูกใครมาเป็นอุปนิสัยหนุ่ยหล่อไปเลย ไม่รู้เลยเพื่อนตีไม่ละนี่มาว่ามีบ่มาเลี้ยจ้าเนี่ยเจ้าจิ๋วมีงบจ่ายเลยไม่ละก็รอดเชื่อส่วนเชื่อสุดแล้วสิจ้าว่าไปเลยที่เจ้าอย่างเราเห็นจ้าเราไปอาบ้าบ้าลงหมดเลยเจ้าสุราชาวบ้านเราจะเอาสิบเอ็ดวันในตัวมีอยู่กว่ามาช้าบารีต้องเว้นนะไม่รู้อารมณ์มาช้าจ้าไปอ่ะเจ้าจิ๋วสุรีอาสิบเอ็ดต้องก้าวสองพิจิตรเลยอาสิบเอ็ดสิเรามาก้าวสองไปเจ้าตัวยังต้องเว้นมองเรา นั่นด้วยธรรมารู้จีรีเซสโพสเตสิวเรามาเจ้าตัวเจ้าตัวมาปารีสติมิชิวเจ้าตัวยาที่สองสุดเลยปูน้ำแต่ยังยิ่งสิบเจ้าตัวยาเราลุนารียาอาเปียนพิบอาสิบพิบต้องเนียมาที่เจ้าเมย์ถ้าเจ้าเจ้าตัวเนี่ยเจ้าตัวยาด้วยนี่รับบ่จันนรู้ว่าเราเจ้าจูอาสิบพิเศษด้วยก้าวสองส่วนเนี่ยสิ่งวิสานในวิบิวถ้าเรามาเก้าบ่าวหัวยาการพิบเจ้าอยู่เส้นสีเนี่ยตัวเจ้าจะขอเทปูมาเจ้าเจ้าเข้าบ้านละ เจ้าตัวยาเจ้าโยกับเปล่าเดือดจังขวาเลยโซโยกับด้วยที่เจ้าสิบบ่เจ้าชี้อารมณ์นายน่ารู้อ่ะจุ้ยจีเจ้าจะทุ่งลูกบีทุ่งบีเช็ดชิมเปล่าเดือดเจ้าเด็กกำลังต้องใจสิบบ่วันนั้นจีบเอาจะมาอีสิสิบเปล่าเปล่าไหมอากูรอเช็มชีรออ่ะยี่เจ้าจิววารอเปลี่ยนไม่ยังแต่แกจะไปรอเปลี่ยนไม่ยังมาจีบสิสิบจะเอาบ่เจ้าตัวยาหน้าจุ้ยเนี่ยต้องนำไปเอาเส้นเนื้อสุกเอาวารอเปลี่ยนไม่ยังแต่แกจะไปรอเลย ตัวผู้ใหญ่หน้าเดินเนี่ยเนี่ยสาวๆมาก็วิ่งอย่างยาวจะก้าวยาวจ้าเลยตัวผู้มาเล่นกันอย่างต่อเนื่องแล้วก็พ่อวันน้ามาเนี่ยมีอยู่สองคนสามีเอ็ดเส้นสองนี่เลยยอดตาชูเล่นมีอาวารีตัวเล่นเทม่าตัวเล่นเนี่ยลิลลี่อยู่ยานเนี่ยจะไปเอ็ดเส้นเต็มปีกันทาร่าเล่นมีอาอยู่เลยไม่มีรูปเพื่อยาวลาเราเว้นแต่อาจจะโซนเนี่ยจะพูดไม่เนาะเอ็กเก้แค่มีบาร์เรอร์เอร่าเจ้าตัวจะดูยาเลยตัวที่จีจ้าใช้กันสองท้ายเล่นเดียวเอ็
ြောကြတဲ့ပုံတော့မရဘူးလေဟာ
Alu biar biar hangku bosu sekarang jadi tanah tua sendiri kaisami. Cenak kawan yang terdorong ini, jadari arah jauh sih. Lagau nula tanah tua sendiri yang biasa biar terus bosu tua wajin ini jadul ini. Bicara dekau lo pun mabiba. Minu yang itu tuh emlu. Uban kawan kian pada sekarang biar lo. Jodoh yang itu perlu sih mau wengi mabina. Tiada biar biar bare. Tua tahu ini lazara. Minu wengi mabila itu terbunyi tuh wengi amave. Minu yang mau haluji mesiula. Tokalu orang Maya ni luji juga sih udah tapi, yang luji terdahsyat juga. Jodoh awam makan terus sekarang tahun sih dulu be. Tiada apa kau cepat tu dengan apa itu kau lari lu terin jalur lagi rawe. Terus pemahsi dale. Tuh mienya kami nanti cepi be. Atau jangan malih sama mana. Jodoh mati. Tapi yang agak pun meba. Jodoh kau yang ada pun syahli me. Ma pun naik. Jodoh yang ada perlu sih mau yang kau mabih naik. Kami apa bela jodoh awam yang mabe. Uban kau awak cina kau awak betul eh, minum gua tanah ni cipta cobi lor, tanah tanah jauh dekau awak macam si yang itu ribu, lele cete piu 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 piu, dekau hal ini si dor eh, uban kau awak tanah kau mount ribu, nak cete piu cina karo, cuma piu ni lor, kami ada orang jenis apa soi, dekau pun mimi, dekau pun piu ni jauh tu asam sone bo, yang luji jeda dekau pun kau nak jauh, yang tanah kau dekau pun mimi bare. ตัวเลยลูกเดียวเห็นตาอย่างนั้นฮะปีจีนพี่ๆนี่มองหนูว่าเส้นเนี่ยตัวเห็นจ่าเรียกกาจะกาทำมาก้าเช่นสิ่งรีบาพิวเลจ้ากงยังฮัลล่าฮิลินจีพี่ต่อเลยเฮ้ยแต่เนี่ยตัวเส้นเดียบนะไม่ใช่เนี่ยลูกกูอันนี้เป็นแม่ยี่อย่างตัวเนี่ยอธิษฐานพี่ตลอดจ้าลูกเปล่าเรียกกาแล้วเนี่ยกายนารียาตาเรียยาวบักกูอันนี้เป็นพี่ตัวมาเลยยาลูกจีจะตาตาเจงเอวีทัวร์กับอุบังกงอาเขมยารุยาตาเรียเจ้าตัวละมาจูบิตินิจารีมาฮัลล่าเฮ้ย
ောထားလို့တည်တာခင်ဗျားတို့နဲ့ဆရာအဲ့လိုကြိုးပြောနိုင်သလား तू ကအားလုံးသိနိုင်တယ်ဥပ္ပံကတစ်ချက်ပြုံးပြီး तू ကနောက်ထပ်ကျုံနဲ့ပတ်သက်ပြီးတော့ဘာတွေများကြိုးပြောထားရလဲခင်ဗျားတို့နံမတိုက်တာကိုလုပ်ခဲ့တယ်ဘာမျှလုပ်ခဲ့မိလို့လဲကျန်တဲ့ကောင်ကိုတတ်ခဲ့ကြရမဟုတ်လားကျန်ကိုတတ်တာနဲ့လည်းမကြိုက်ဘူးကျုပ်တို့လည်းမကြိုက်ဘူးဘာကြောင့်လဲကျုပ်တို့နေထဲမှာကျန်ရွှေရှိမှမိုးကောင်းတာကျန်ရွှေမရှိတော့ရင်မိုးခေါင်လိုက်မယ်ဒါကတော့သမင်တက်ချင်လို့တတ်ရတာမဟုတ်တာ तू ကရံမှုလို့တတ်ရတာဘဲတက်နိုင်မှာအဲ့လိုပြောတဲ့ကာရွာလူကြီးကဘာမှထပ်မပြောဘဲရွာထဲကိုပြောင်းဝင်သွားတော့တယ်ပျက်စီးနေတဲ့ရွာတကပေါက်ရတော့ဟောင်းလောင်းကြီးကျက်နေခဲ့ပါတော့တယ်ရွာတကနဲ့၎င်းတို့အိမ်ကြီးရှင်နေအောင်အတန်ငယ်ဝေးပြီးတော့အလဲမှာကွက်လက်တစ်ခုရှိပြီးရွာထဲကိုဝင်မယ်ဆိုတာကထိုးကွက်လက်ကိုဖျက်သွားမှရောက်နိုင်ပါတယ်ထိုးကွက်လက်ကသူတို့အတွက်တက်ကွင်းတစ်ခုဖြစ်နေတဲ့နာကြောင့်ဖျက်သွားသင့်မသွားသင့်အောင်ချိန်ဆနိုင်ပြီးကျွန်တော်တို့ဒီကွက်လက်ကဖျက်ပြီးရွာထဲကိုဝင်လို့မသိအောင်ထင်တယ်ဒါဖြစ်ဘလို့လုပ်မလဲတခြားဝင်နိုင်တဲ့လမ်းပေါက်ရှာကြည့်အောင်မယ်သားဖြစ်လေရွာနောက်ဘက်ကိုပတ်သွားကြည့်တာပေါ့အဲ့လိုပြောပြီးတော့အလုံးနောက်ကိုပြန်ဆုပ်ပြီးအခြားလက်ဘက်ကပတ်ပြီးအနောက်ဘက်ကိုလာခဲ့တယ်။ရွာရဲ့ပက်ပက်လက်မှာကြောက်ဆောင်နေတဲ့အနေရှိနေအောင်မကခြံစည်းရိုးတွေအားပါခတ်ထားအောင်တောက်ပေါ်လမ်းတွေကိုအသုံးပြုပြီးရွာနောက်ဘက်လာခဲ့ပါတယ်။သူတို့ရွာကရွာစီရိုးနဲ့မလန်မကန်ပန်းသွားတဲ့အခါခြံစည်းရိုးအတွင်းဘက်တစ်လျှောက်မှာလည်းပြေးလွှားတန်ခွေးအောင်တန်ခလေးတန်ကရင်ဘာသာစကားနဲ့တဦးနဲ့တူအော်ပြောဟစ်ပြောနေကိုအတိုင်းသားကြရတယ်။အားလုံးသတိပြုရထားကြအထက်ကများနဲ့ချောင်းပြနေတယ်။ညီမကသတိပြုတော့သူတို့မပြည့်ဝပါဘူးသူတို့ကစပြည့်လို့ကျွန်တော်တို့တွေကတဲရောက်တဲရရနဲ့တွေ့အောင်လုံးမိလောင်တိုင်းသွင်းပြင်မယ်ဆန်ရင်ဆန်ကြည့်ပေါ့တယောက်ကတနက်ကိုဟန်ပါပါမြောင်ရင်ပြောတယ်ဤသူနဲ့ရွာနောက်ပိုင်းအောင်ရောက်တဲ့အခါရွာရဲ့ပြင်ဘက်တောင်ကုန်းတစ်ခုပေါ်မှာတီးကြဆောက်ထားတဲ့တဲကြီးတစ်လုံးကိုလမ်းမြအားကြောင့်တန်တော်ဖြစ်သွားပါတယ်ထို့တည်းအားတန်တန်ကြည့်ပြီးတော့တစ်ဖင်နေရအကြနာဆောက်ထားပြီးတော့တဲမိုးကအသက်ငယ်ပြည့်တင်ပို့ထားပြီးအကောင်တော့ဝါထည့်အနေနဲ့ကာရန်ထားတဲ့တဲတစ်ခုလုံးကတိတ်ဆိတ်နေတဲ့လျက်ပါသူတို့ကတနက်တွေကိုစင်သေးပြင်းပြီးတဲတွင်ဝင်လိုက်ကြတယ်ဟမ်ဟာတဲတွင်မှာလူမရှိတော့ပါသို့တော်တော့အယုတ်တွေတော့ရှိပါတယ်တစ်သားနဲ့ထုလုပ်ပြီးတော့ဆေးရောင်အနေအနဲ့များစွာနဲ့ချေထားတဲ့နှယုတ်ကြီးတစ်ယောက်ပါလူတရဲကြောကအမြင့်ရှိပြီးနှဖူးမောင်မောင်နှာရောင်ကောက်ကောက်မျက်လုံးပြူးပြူးပါးစပ်ပြဲပြဲသွားခေါခေါနဲ့ဘလူးမျက်နှာမျိုးဖြစ်ပြီးကျေပြန်းလာတဲ့ပါးစပ်တွေကအဆွေတွေတက်ဆင်ထားပါတယ်၎င်းဆွေတွေကကြားဆွေတွေကိုတက်ဆင်ထားရရှာကြအောင်အတော့အသက်ဝင်လာတယ်တကူလုံးဥပစာမရှိပဲခောက်ပိုင်းမှာနိုင်ငံပိုင်းကဲ့သို့ဖြင့်ကျန်းတစားပတ်ထားပါတယ်ဒူတစ်ဖက်ထောင်တစ်ဖက်လဲနေထားမျိုးထိုင်ကလက်တစ်ဖက်ကတောက်ဟုတ်ကိုင်းပြီးပခုံးပေါ်မှာထန်းထားတော့တယ်ကျန်းတစ်ဖက်ကရှေ့ကိုဆန့်ထုတ်ပြီးလက်ဝါးပေါ်မှာလူအယိုးကောင်းကွန်တကူတင်ထားပါတယ်လက်ကောင်းရဲ့ဘေးတစ်ဖက်တစ်ချက်မှာလူဝင်ကြီးနဲ့ကောင်းကရှိပြီးလူဝင်ဒီအယိုးကိုတော့ပုံစံမပြည့်ယူပြီးအထဲမှာအစာထုတ်ထားခြင်းဖြစ်တာကြောင့်ရုပ်တရကြီးတော့တကယ်လူဝင်ဒီတကောင်နဲ့မချထူလာပါတော့တယ်သူကြကြကထိုးလူဝင်နေတဲ့ကောင်ရဲ့လက်ထဲမှာကောက်ယူးစားတွေကိုလူပုံသဏ္ဍာန်ပြုတ်လောက်ထားတဲ့ရုပ်တွေကိုအသီးသီးခြင်ထားတော့တယ်။ထိုရုပ်တွေကိုတက်ဆင်ပေးထားတဲ့ဥထုံးနဲ့အင်ဂျီပေါင်းပြီးဖနက်စာတီတို့ကဂျပန်လူမျိုးတို့ဝစ်စင်လေးရှိတဲ့အဝိစာစစ်တွေပါ
ထိုလူရုပ်တွေကိုသွင်းနေလို့ပြီး၎င်းရုပ်တွေရှိမှလည်းပုံမှန်မကြလာတဲ့အကြောင်းပဲပြောချင်မြင်ရပြီးတောင်ပေါ်နဲ့ဆရာတို့ကိုင်လေးရှိရဲ့လွယ်အိတ်ဒါစိတ်လုံးနဲ့အကြပစ္စည်းမျိုးစုံတွေ့ရပါတယ်။နေရုပ်လုပ်ထားတဲ့အယုတ်ကြီးနဲ့လူဝင်တွေရုပ်တွေရှိမှဆလုံးနဲ့တွေ့တဲ့အပြစ်ထားပြီးတင်ထားတယ်။စေမောမှလည်းလူအယုတ်ကောင်းလက်ပြန်ယုတ်တလဲဆန်ယုတ်ကောင်းနေရှိပါတယ်။စောစောကဒီ
ถ้าเราจะไปพูดนายว่าถ้าแทนมาติลูไม่พิจารณาติลูยกตัวลูเวนี่เรื่องแทนมาทาร์ทาร์พัตตาบอเลยปะถ้าถ้าสิ่งใดอย่างนี้พิมพ์ไม่งั้นทีมพิจารณาจะเป็นผู้รู้ตัวจะพิจารณาต้องมีเดียวพิจารณาต้นนิบงยาเลยจะพิจารณาเอาเราส่วนละปะจะพิจารณาส่วนเชียร์ตมาเราจีรีทาร์กิเลพิจารณาเวจะใครนักกายน่าจะสู้เรื่อยสักการ์ชีเลยจะพิจารณาลูเดียวกูเช่นเช่นตัวอย่างลูนายตัวลูเช่นเช่นกางนอเลยลูลูยาเลยพาจังเลยส่วนน้อที่เราก็มีเป็นมาเชียร์ลูเดอร์เซ่ที่เป็นสาชิอาริอาที่มีเลมิสเวทจีลีบานในพื้นที่ท่าจังเม่ท่าพี่ไปลุลงเลยปะที่เจเนียลเดียวอารมณ์มิชูแลมนะใช่อารมณ์ลงผมลุเดียวตัวปารีลุทาร์สอดที่ที่จ้าจ้าสงสารมีมาลุเดียวลุทายจ้าลุจ้าพออากูลล้อเสร็จพี่เอาหนีไปเพื่อเรียกเชนิโอไล่จีจ้าที่เราตัวพี่ลงจงใช้ใจเนี่ยมาสแกนชาบีมาลุซูคุยไปไล่ใช่มาเก่าไม่กูละเก่าเนี่ยปะที่ก้าเราจะนอนรู้ด้วยลงจงมือชี้เก่าชี้เม่ที่เราตายยาสิมิชาวอารมณ์เบื่อสบีทุเรศด้วยอาถรรพ์ดาวมองแล้วได้แต่แก่นี่แหละเป็นมามยาสิ่งเดียวตัวเรื่องเนี่ยยาวเด็กก็มีที่คู่บ่มาสแกนชาวอะไรไอ้หน้าอภัยตาเรือลูซูคุยไปเบื่อสบีเนี่ยจะเป็นคนเดียวไล่เลี้ยงชาวไปเลยอุบันเขาหนัวจะคุยตัวจ้าบีนี่มาว่าสอดที่เนี่ยไม่ยังคบีทัวร์ลาวาเลยอุโมงค์ทารุอะไรจะเนี่ยทัวร์ตัวบีนี่มองนู้นจะลายจังจวบมยาสิ่งเดียวน่าไปยุ่งยุ่งเป็นมาว่าตัวว่าติดตัวให้ทุเรศเนี่ยเสียเลยว่าชุดกูยาวเด็กก็อาเป็นมาเยี่ยมเจริญเลี้ยมยาเลยเลี้ยงจีไรโตลูกชูเลยเลี้ยมยาวเลยทุเรียวยาวไหนอ่ะปอจังงงตะกูกุยไปยืนเส้นจามาตัวยาวตาตันเนี่ยแล้วเนี่ยเดี๋ยวเส้นได้เปลี่ยนมีอาเป็นกูเส้นมีเอาชูเลี้ยงใจเส้นให้จ่าเลยอากูยาวเด็กก็จะไปตัวเรียก็ตัวก็มีปีทัวร์ลายลูกเนี่ยกูเลี้ยมยาเลยจ้าตัวยาวตามีมีรู้กันสอนเนี่ยตันเนี่ยแล้วเนี่ยเดี๋ยวเปลี่ยนลายอาชีนิวเลี้ยงจีไรบาร์เลยยี่ลาตัวเนี่ยก็เที่ยวก็แต่จริงๆลูกเจ้าพี่จะเดาว่าไอ้มิวจะมีเจ้าบ้าตัวนั้นว่าเนาะก็จะไม่ไปอาจจะส่งเดียไม่ตัวตัวเจ้าแต่ลูกพี่ยี่ลาจะได้ปูเสียมิวบ้าปัจจุบันพี่ลาเสียงอุติยามีพี่ลาจะมิวพี่ตัวเลยนิมังโน่มีเนี่ยก็อากูยาตัวเรื่องละตัวเชียบไปกูอุติพี่ลาเลยนิมังเล่นที่ไรเด็กก็ตัวเนี่ยเนาะไปมาเสียแต่ตัวเรื่องนี้อันตรายนะก้าวหนุ่ยเล่าเช้ามูยิ่งเนี่ยยิ่งเนี่ยเล่นมีอาวาเลยนิมังว่าตัวเล็กที่อาตนาโกเต็มเปลี่ยนทารีตัวโตรอตัววัยเนี่ยกังวานิมังโนมีนาจ้าถ้ามาโมเตตอริอาทุไลมลาจารอบาพี่ลาตัวเนี่ยก็ตัวน้องยาวลาบีพลูพี่ลาเลยจู่ๆเกจ้าวังกุยน้องก็พลูนี่เนี่ยกังไลลาลูลูจีอาน้องกูเส้นไม่ช้าสานเนี่ยเลจีเอ็มอเป็นเนี่ยลีแต่เนี่ยพี่ว่าเลยเส้นมาปูบานเนี่ยปะน้องก็พามาไลมลาบ่าวจะเกลูไลลาเองเลยจะน้องรู้ชีบาร์เลยพามาเจ้าเสียไม่ชีบ่าวอารมณ์พี่วิจารณ์ตัวเองตรงนี้ขอตัวพี่ปลาร้ายยิบุรีทบีบาร์เลยเจสุดเดมาร์เลยก็เจ้าเนี่ยแม่ก็อุลุสายลูกขวาร์เลยถ้าก็เจ้ามีมาลีบาเนี่ยแม่ก็สมูลูกขวาร์เลยเจ้าตัวกันยังมียาบากันยังมียาสุรก็วิมียาพี่รำหัวละหัวบาร์เลยก็ไอ้สกาจังนี่มองหน้าอันอ่อนตัวเลยอากูไปรู้พี่เดสวาเลยพี่พยาบาลของบ้าแต่เราว่าเจ้าตัวยาวจะเป็นคนจะไปยากลาวาร์เลยตัวทำเป็นชาวบุเนจะช้าขันสีบุลูรีขวาร์เลยเจ้าตัวยาวดูมามาไล่เช่นจามีเมตันให้ถึงในพี่แม่เข้มแข็งเราลุ้นไล่เข้าจาระว่าอาบารุมีผู้เหนียวเทล่ามาหุบเบาเนาเทลิงอาชาวป่าวาตีเย่ตัวรู้จะตัวยาวเป็นมาเลยจะชูเลสแค่มาชี้จ่าตีเย่จะชูเลปลุ้นี่เลยจะจังตีกงจาวาบีอากูอาบารุว่าปลุ้พี่บีลุ้นี่เนี่ยตัวเดสวาเลยพี่พยาวาวที่เราว่ากูอากูส่วนใหญ่เป็นทั้งเทลุ้นไล่ปลุ้นี่เนี่ยตัวบีตีกงจาระสักแค่มาเลยลุยเลยที่ไม่เจอหน้าว่าวถ้าจะเอาเหตุการณ์ชาวบุตรเจ้าตัวใครรู้ตัวเราทลายเนี่ยปลุ่นี่เนี่ยจะมีอะไรแข่งอะไรว่าไปจะอะไรปลุ่นี่มาหอบเอาไปลุยไม่ได้ป่ะพาไปพี่ๆปลุ่นี่แล้วกูเจ้าเสียก่อนในตัววารีว่าไปเจ้าตัวมีผู้รู้ตัวสักแค่มาเปลี่ยนวิญญาณพี่ในว่าไปถ้าพี่อับปารู้จะเอาเปลี่ยนมาจะน่ารู้ไล่ปูไปบ้างไหมจะอะไรมาเปลี่ยนเจ้าว่าวกูเจ้าตัวยามาเลยนั่นเสียสิล่าสุดลูที่ยามน้องเจ้าเนี่ยล่าสุดที่ยามาเลยมันเห็นจริงหรอวะอาบารุมีผู้เนี่ยเทตัวให้ชาวตัวนี้ไอ้เนี่ยเนี่ยจู่ไหนเนี่ยทีเราอากูหล่อล้อเสียจะน่ารู้สักแค่ไหนเขวะปีมาตัวจริงเนี่ยสิสักตัวจะบอกมองยังน้อยไปดูเลยจะน่ารู้ว่าจะโดนหัวหน้าหนีวะที่พักกูจะหัวหน้าขนาดใหญ่ตัววะที่เราเสียน้อยเจสุดเดมาร์เลยกู
Alu biasa jangan manusia ulu sana semua rumah pokok, memilu sekarang siapa kalau kebarore. Juga dia sahdi mahal bau, lecana apa? Dia memang ini orang jawi dia yang ke apa? Ayah suka ni melayu daria, tapi mana kau lari? Sejak itu semua tak sih jare. Nampak jodoh yang nasi ya sejak yang lari nak, ajan saya dia amuji ni apa yang lekong lari? Yang ada jodoh sekarang manusia ni kau ulu sana lekau hejang ni biar biar ni cuma. Belum yang lain ada apa? Nasi sejak yang lari nama luar itu berbang lu sejuk tak kiri. Ari sebab itu jadi kerana luar yang amu ajan saya dia alam biang gunjara. Alam jantan kacau lari tu kan demi alam lama jara apa be. Tu sekarang jari kaki mereka. Tak jang ari nasi sekarang amu biang misu biasa. Jara jodoh dia alam sejak jadi pelari berdua masa dalam lalu. Ayah kenyang biang sura amu lama. Kau yang biang lu biang yang ada tiba kau. Jualan masih ada dan tu biasa itu tak jauh dah lah. Ado mian mian lo tau aje, tapi jualan macam tau jauh. Macam tau dia lulus ini siapa, tapi macam macam tu. Aje terima jodoh mian boleh parah bo. Abah lo macam tau jauh lah. Jodoh ayam cumi sih lo macam tau bo. Tapi jauh cepat ni yang lalu jodoh mian bo. Tapi lagi dah apa? Jualan malay tak jadi dah, macam tu jauh ni yang lalu lagi apa gue? Jangan lo aje jual jual doang, jual nampak kena kau ni mana yang dia cari sih ni lalu dah tu ke aje. Area balau dale, ulu sendiri temanya biar biar bau. Uban ga ulu sendiri kau yang dia akan beli nanti jenama mewarai. Aman biar no area jasin dia lalu ni apa be, betul lalu ni. Cepat ni lalu ni apa, baca online biar. Cepat ni aja tu yang dia kau nak beli, cuci cuci saya tu lalu lalu jadi. Lalu dia udin korai, era jauh tu lalu beli ni ni cuci video video dia tu biar ni lalu jawa. Nasi a cepat dia ni tidak lalu dia tu ya uis saya, nak dia dia lalu ni. Cepat pergi mata ni tu barang mula. Mami mai dulu bapa mesti naik jalan bau. Pasang le. Tapi cepat pergi ni mana saya lupa lari. Adik cepat ni sahaja dia sahaja ni macam naik mahu saya sih demi tebi ni. Pelan naik nombel. Yang tu ni tu di dalam tiada orang sih jalan lah. Jalan yang macam apa lah? Adik cepat ni pergi nama sih esok apa tiada lah. Di barang. Yang sih tahun ni bawa biar doa itu kuih nama sekian sah ni. Tapi luar itu tidak naik bau. Pasang le. Lewe ni real lecana, tapi dia lalu tini cara bejana malay. Jadi sekarang aku lompiu pun bejana re. Nau tini nenek sosa ulu sano mi pugu pak kopi. Jepan dia sekarang cai ni aku tak kira re. Lagau nu sekarang cai ni aku ni mangu yang ni ni ane mahu lara caw. Jepan ni kiri doa yang ni jauh doa cari. Lagau nu sekarang aku tak kuma sibi. Ani wujud doa malay biar doji di pola ni apa. Jepan nu aku tu mian ane mian lara biar doji ni ma. Pasang sekarang cai ni aku nama ni aku sini baru re. Tuh yang dua orang yang pinjai tu aja pinjau tu lagi. Tuh mino lama mesti tuh lupa jang jang jinir orang. Mino betul le. Tiada kami baru. Jodoh aku makan itu sekarang awak nak lupa. Tiup pala lucar. Jodoh bagus tanah juga. Kami pilih lalu lajar apa. Kami arut tanah jauh ni sedap jenis lalu sepuh ni cari. Malu le. Jodoh di mana ada simpan baru. Ada sekarang cari ke alamah atau tuare. Tuh ada sengaja beli kaca belu gue pipi tu ni aku orang mahu siapa. Apa pilih ni? Jodoh lah. Kamiaru kuni pilih yang lara. Ni mawang pun biar lo. Lalu sejauh ni mawang mama melu apa u? Kau sampai tu le cepat dia kau apa biar wara. Tadi kamiaru ada lah ane mian ni mawang pasang lani ala. Jodoh tu di tengah pilih lara apa? Di jauh ni otak kulai sih yang kasar pilih sengat nak kebida apa? Otak kau lulu pun biar lo jodoh lara apa? Di ni ama ane mian ni semua kamiaru di tengah. Apa pilih jodoh lara mama macam? Lalu siapa lalu bima biar lagi me? Apa yang biasa jauh ni mahu rile, bapa mesti taro pe tu sekian sini, atau sesi mata biasa tu sekian biasa tak kebaru le. Lepas mah ubah ngawa, terus dia bapa masih sihir bapa miharu, tak kuku mai mite lo pilih jari. Enak kau ni lekana mahu, dia ada tu kapi me ane ribu lulu lala tu boleh jari bapa. Jadi sekian mah dia mah jangan mai mite, alam tiga mah we. Enak hulna siapa biasa tak apa me, lulu lalu kau mle. Akang semua orang tu lalu cai cari sisi ni. Dia tu hang lu, nasi ane sekarang tu kurang sih bilai dah kau sumpih macam ni. Ii kau ni, tamai jual tari le, tu dah cari maya lum yang lain me. Alu sumpih sekarang ubian bini sih ni mawa. Aba, cenderung ubian tari alai ubian macam kau la, tamai nak dek tiga hari tiga ma. Alu biar jauh ubian kau apa tu sih sih untuk baca jauh lu dia jauh jauh kami ni ubian tari dia ubian kejar dia, alu awa cai kai dia kau tu rezeki ubian dah dek jauh, lantai dia le sih ni balai jauh tu ane lau tu muzia masih ba, tu dek ubian lama mao lama ubian yang tua me, nampi aduh yang lu tu tiga kejar sih ne, jauh sih lah, tapi ni sabu tapi nak jauh.
อารมณ์มาจากวิการนอยจุดตรงวิ่งเข้าใจการไม่จีบยาจะไม่จีบเลยเว้ยอารมณ์อยากจีบอยู่ที่นี่จนนี่ในยันนี้บ้านมีสีบาร์เลยการดูแลเด็กการดูแลตัวตายของตาแค่เกะเกะตัวอาบาร์เลยเอาแค่มีตาพี่นี่จะพิจารณาช่วยอะไรมาเชียร์อยู่ตัวอาบาร์เลยจะเนี่ยมาเราการไม่เนี่ยจะไปวิ่งไปไม่เป็นตัวตัวอาจารย์ทุนเนี่ยตัวจีเอกาจีมาจะเป็นเนี่ยเชียร์จีตัวอาบีทุนเนี่ยในเมืองเมื่อกี้มาลู่เดียวตัวอาบาร์เลยอารมณ์เนี่ยจะเป็นเพื่อนมาปลาย
movie pinet on ma, that a wine net to be at that carare. How day about the two Louis, so we enter yes she, Missy Uso around the jar of Mimitium. Twice and Tony Jaro did the wine nematrile, a jarro county net to be the boom yare. Though a cooler towering at Japanu, Dion Shawne, a loose a canoe, now she need the wine to the mum hola. A good Japanu or trivi, Janet Towers, a loja, she jarwaka. A loose of big, I know a money, and a light year car, Louis, and a tenet, they need to go. A jarro county, let's say, out this only to allow what do you worry. Dog on his out is only a lawnia, a tari a sark and a town, you'll be my borrower, and now, Kainoria, Pianta be second town, Piangere, Palulu town anima, General Nessia, Pammy sitting a dama, three a young mammary poma, Tapi and Yellow Jama Pime, Mohoy in Japan, Saka and Luria, the Pippin, a goalie, Melu, Pioso, Tammy, Nimanduria, the Nenelanadu, and they be me, Nessia, Tashi out the copy and Saint Dore, through your daughter, but we did a colo among those of you near Tima. Through Petaria, Negotia, attending Alama, Didinia, you be a tenu, Santinore, Canajaro, Pawinja, Pama Miana, or Moiga, Pona Lavare, Tose no Nagone, or into a punitari, Mimitan, Udova Laminiare. Now, why do you adore Shibama? Lion, what a lata, Pawinjo, adore de Miavare. Nagone, my meal to Lamiavi, Canajaro, Ludia, Udrevi, a beyond Cotolare, Toluna, Ibioni, a lati, and a palazima. Through our Tolu, Nagoshi, Malamakamashi, a collegial cotopi, Totang, Mumma, Tangine, Tosin, a lion, and Mindala, Pitata, a chini, Gonsa, Miniaware, Canajaro, Nessia, Sita, Telavi, Tolu, Nima, Yabi, Gobo, Dwicket, Uyen, and Lanchavi, Pesacale, Yusu, Tainte, Nivarore, Alubulonis, Emma, Don Hedria, Dumbawe, Conore, Taita, and Jalayarore. Dinessiaria, Lurio, a shinna let Jaza, Junitave, Pluto Javi. Tilu gave you a dinar on Nessia, Piashima Yame Pai. Gona Woka. A loop your son is in Nessia and Tuluria, Tulu, Delta Tagabi, Jay Dream Pian with Tavare, Drune Palare Ulusanga, Era Drune a Sido Tao Sajira. Pay a loop him. Japan's a can loop Pimavo, hold you up by some Tama Pinana. Drew Simini Maro Petana no Male. Tulu Pion is in Tain, then other Sadasani the Tani Larore, Tangumma Tatake Luaro Tata Tain Tiny Mare. Canajaro, those are the way to go and see Mare Ugawanzi de Kulo, a pure shogunate to Tralare. Nima Ruta Pueta long person hung up your bee, Nima, Lady Chapu, Ruby Mofa, right Petanago, Mountain Misego Dinis or Taga, Piku and Chain Mare, Doga, Yasani Tapi and Shivare. The Tahing like being now, she would do to a lobby, Tangoma Matanga, Lucia, Kai, the Nunanet, Lanjin, Shalabare, Nima, Dushiani, and Bimma Mamuila, Tao, say Dantan, Tita Tini, Toluna, Malamakani, Ayodeka, Dogongi, opposite you, a swango hobby, Luo Koya, I would like saying Nima, than a mong pilcha barre, Jambo Goya, Tao, Portalite, and Nathanga, they say near Bowinji de Quillo, they don't already. Dogongi, Luo Kong, like say Matanetis and Ago, Potri Winata, Lankula Manago, Lanta, Tavare, Tokai Mamma, Drew, Nauta, and Erika, Tayo Lavare, a Tamo bar, Dare to a Bilo like them Yaraniga, Drushiao. We lie out a chimney shouting me to deal, but belly, why me and here you like barre. Lagan Petaria, Dijo, she be to remove. Can I tell my yendo, but why me be any again any arimania you be tawabi? Dare to have yellow like the essay lumiar and nigaro so soa. Through she need down home old, the way with I only already. Told him my any mama, a tepilla da down there. Belly near him, the net and it a penny de pola barre. Chatins of the Lord, do have your camuri yet and be a rata. She would try to be the natio, a semi-pier being Nagonio Yan doing daughteri. The Natani said on a Nagonia or any new day, be lonely than a dina tani awari. A tealuri, me know why me tabby, the alma malone no, low down at Tapjimmy. A look all he be also be to be in a tailulu, Nagone with Doro, a tema, a lele quiwe pinia, me are a Lagano guys on a lenetia, duly lenetiva, a duo yaldane, Lagano lenetio. The insine. Tayamiaduru, Panjin, Tayataduri, Disonduru, a being cotto dore, Titema Nessia, say Tasso Abdule, Ubanga, Mio, Jope,
နယုတ်ကြီးနေမှာလဲကြနေသူတို့ကလမ်းပြောတယ်မင်းလာနဲ့ဆရာစေးထားစွာဟုတ်တယ်မင်းပါရွေးချင်တဲ့ဂျပန်စကန်အလူတွေကိုနေအမျိုးမျိုးနဲ့တတ်ပြစ်နေတာကျုပ်တို့နေတဲ့လူစိမ်းလာမကြိုက်လို့တတ်တာသူတို့မူးမေ့တွေ့ဝေစီရဲ့စီတွေခတ်နေရတယ်မင်းမဲ့မဟုတ်လားဟုတ်တယ်ဒါဖြင့်မင်းလောက်ထားတာဖြည့်ဖို့စေးရှင်ပေးပါမရှိဘူးရှိလည်းမပေးနိုင်ဘူးကောင်းကောင်းပြောလို့ရရင်မင်းကိုအသက်ချမ်းသာပေးမယ်မရရင်တခါတည်းတတ်ပြလိုက်မယ်ဥပန်ကောင်ကတနက်ပြောင်းသွားတဲ့သူမျက်နှာအချိန်ပြီးပြောတော့တတ်ချင်တတ်မပေးဘူးဥပန်ကောင်ကတနက်မောင်းတင်လိုက်တယ်အဲ့ဒီအချိန်မှာဦးလူဆိုင်ကအနားလာပြီးတစုံတစ်ခုကပ်ပြောတယ်သူအချိန်လေးမှာပဲနတ်ဆရာစေးတာအနားမှာကြနေတာကိုကောက်ကလတာနဲ့ဥပန်ကောင်ကတနက်မောင်းကိုဖြုတ်ကြရနတ်ဆရာစေးတာနောက်ကိုလန့်ကြပြီးအသက်ပြောက်သွားပါတယ်ထိုအခါမှာသူ့လက်အထက်စေးတို့ကိုနှိုက်ယူပြီးအပပြင်ဖယ်လိုက်နောက်ကတန်ကြကြောက်ဘေးကိုဖယ်ရတနက်တန်နေစုညံစွာပေါ်ထွက်ပြီးစေမုံမှာတင်ထားတဲ့နှဲ့ယုတ်ကြီးနဲ့အချားယုတ်တွေပိုင်းပိုင်းပြက်ကလွင့်စင်ထွက်ကုန်တော့တယ်အဲ့လိုပြုလုပ်ပြီးအထက်ကယူစရာရှိရာယူပြီးတဲကြီးကိုပါမိရှုလိုက်ရမကြမီတော့မိတောက်ကြီးတွေထထောက်လာပါတော့တယ်ဒီမောင်တို့လေကြားသိကြီးနဲ့ဖမ်းမိထားတဲ့လူတွေကိုစကန့်အောင်ခေါ်ပြီးပြန်ခဲ့တော့တယ်။နောက်ပိုင်းတော့အယူဆလွဲနေတဲ့လူသားတယောက်ကြောင့်အမောင်ဖုံးနေတဲ့ကဝေမြောင်ရွာလေးကမိတောက်တွေကြောင့်လင်းထိန်နေရပါတော့တယ်။ကဝေမြောင်ရွာမှာနတ်ဆရာရဲ့စကန့်ကိုရှင်းလင်းပြီးတဲ့အခါနတ်ဆရာထံယူလာတဲ့ဖြည့်စည်တွေကိုယူပြီးဂျပန်နေစကန့်ချိုင်နေအောင်နောက်တစ်ခေါက်ပြန်သွားကြတယ်။ထိုစကန့်မှာထမင်းချက်တောင်ယူထားတဲ့လူတွေကနတ်ဆရာစေးသားထည့်ထားတဲ့လူကိုဦးလူဆိုင်တို့မြည်ဖို့အကူအညီနဲ့လွှဲတကူတွေ့ရပါတယ်။ထိုလူတွေကိုခေါ်ပြီးစစ်ဆေးကြည့်တဲ့အခါ၎င်းတို့ကလည်းနတ်ဆရာကိုကြောက်ရွံ့လို့ရတာပါလို့ပြောပြကြတယ်။သူတို့ကပါရွေးချင်းနဲ့အခုလိုဆင်းမျိုးတွေထည့်နေရလဲ။ဂျပန်နေရာကျုပ်တို့ရောက်ရောက်လာတော့ကြောက်လဝါတောင်ကိုလမ်းပြပြီးလိုက်ခိုင်းကြတယ်။ဘာထွက်တယ်လဲ။ကြောက်လဝါတောင်ပေါ်မှာအရေးကြီးတဲ့လုပ်တွေလုပ်ဆရာရှိရလို့ပြောကြတယ်။ဒီရောလိုက်မပို့ကြအောင်လား။လိုက်ပို့ရင်သိမှာပေါ့။ဘာကြောင့်လဲ။ကြောက်လဝါတောင်သွားတဲ့လူတိုင်းပြန်လာနိုင်တဲ့လူမှမရှိရ။သွားတဲ့လူတိုင်းသိမှာပဲ။ဒါကြောင့်ဘယ်သူမှလိုက်မပို့ဝင်ကြအောင်။ဒီတော့သူတို့ကဘာလုပ်တယ်လဲ။ရွာလူတွေကိုနှိမ့်ဆက်ကြတယ်။နောက်အလုတ်သမားနဲ့ထမင်းချက်ဖို့လူတွေကိုအတင်းခေါ်သွားတယ်။အဲဒါကြောင့်နတ်ဆရာကသူတို့အလုံးတတ်ဖို့အကြံနဲ့ကျွန်တော်တို့နှစ်ယောက်ကိုထည့်ပေးလိုက်တာပါ။ဒီမှာမင်းတို့ကဘာတွေလုပ်ရမလဲ။ကျွန်တော်တို့ကဂျပန်တွေစားမဲ့အစားအစာတွေထဲမှာအထင်ကြပြောက်ပြီးထုံတိုင်းတွေ့ဝေးစေးစေးတွေထည့်ရပါတယ်။အဲ့ဒီစေးမိသွားရင်ဘာမှလုပ်မရတော့ပဲငင်းငင်းငိုင်ငိုင်နဲ့တော်ရဲတောင်နဲ့ရှောက်သွားရင်သွားနေတော့တာပဲ။အဲ့လိုသွားတဲ့လူတိုင်းတော်ရဲရဘလူးနီတွေဆင်တွေကြားတွေကျက်သစ်တွေနဲ့တွေ့ပြီးသေးကြမနေတော့ပါဘူး။ဂျပန်နေကြောက်လဝါတောင်ဘာကြောင့်သွားကြရလဲဆိုတာမင်းတို့မသိကြအောင်လို့မသိပါဘူးတရင်ကြတာကြောက်လဝါတောင်ရဲ့တနေရာမှာယန္တနာတွေရှိတယ်လို့တရင်ကြတယ်သူတို့အဲ့ဒီလိုရှာဖို့သွားတာဖြစ်ချင်းဖြစ်မှာပေါ့ထိုစကားကြားတဲ့အခါနေမောင်တို့ကတယောက်ပြင်နာတယောက်ကြည့်လိုက်တယ်ဥပန်ကောင်ကကဲကဲအခုမင်းတို့ကိုခိုင်းနေစရာလည်းမရှိတော့ဘူးဆိုတော့မင်းတို့လည်းဒီလုပ်တွေကိုဆက်မလုပ်ကြနဲ့တော့ဒီလုပ်မျိုးတွေအပြည့်မကင်းဘူးကျွန်တော်တို့လည်းမလုပ်ချင်ပါဘူးသူ့ကိုကြောက်လို့လုပ်ပေးရတာပါကဲဒီမှာဖြည့်ဆည်းတွေရလာပြီဒီကနေ့ကစားပြီသူတို့စားမယ်လို့အစားစာရတဲ့မှာဒီပြေစွေထည့်ပေးလိုက်တော့ကြာလာအဲ့လိုပြောပြီးဥပန်ကောင်ကစိတ်ထုတ်ကိုထိုးလို့နေောက်လက်ထဲထည့်ပေးပါတော့တယ်တကယ်လို့ဖြည့်စည်တွေထည့်ပေးနောက်မှာသူတို့တော်တော်နဲ့ပုံမှန်စင်ရကြမှာမဟုတ်ဘူးနောက်ပြီးတရိရလာရင်လဲသူတို့ကြောက်လဝါတောင်ခေးဆက်ကြပါသိကြတယ်ကျွန်တော်တို့ရှာနေတဲ့တော်ဝိုင်းတွေကလည်းအဲ့ဒီနေရာတော်ဝိုင်းမှာနေတာဆိုတော့ကျွန်တော်တို့ကအရင်ကြိုးသွားရင်မကောင်းလားကောင်းတော့ကောင်းပါတယ်ဂျပန်ဖွဲ့တွေနဲ့ပတ်သက်ပြီးတို့ကဘယ်လိုဆက်လုပ်ကြမလဲအခုကျွန်တော်တို့သူတို့ကိုတွေ့ပြီလေမကြခင်သူတို့ချင်းနေပြန်ကောင်းလာမှာပါဌာနချုပ်ကတော့ဒီမှာတွေ့နေရတဲ့အတိုင်းအစီရင်ခံစာရေးပို့လိုက်အောင်ပေါ့ကျွန်တော်တို့ကတရဝါးကြီးကိုရှင်းလင်းသုံးသပ်ပြီးမှတာဝန်ရပြီးမှမင်းကောင်းတယ်လို့သာစီစဉ်တော့ထိုးရတော့လိုက်အောင်ပဲဒါဖြစ်ချက်ချင်းခီးထွက်ဖို့ပြင်ကြတာပေါ့ထွက်တာတော့ဟုတ်ပါပြီသူတို့ကိုရွာပြန်ပို့ပေးရမှာမဟုတ်လားဘားတို့ကရွာပြန်နေကြရမှာမဟုတ်လားအခုနှက်စရာလည်းမရှိတော့အေးသွားပါပြီထိုးခါဦးလူဆိုင်ကကျုပ်တခုတော့ပြောပြစီမောင်ရဲ့ရွာမှာနှက်စရာမရှိတော့ပေမဲ့သူ့တပည့်တွေကရှိနေသေးတော့ကျုပ်တို့မြေဖို့တစ္ဆာဖောက်ရမလားဆိုပြီးရန်ရှာကြမှာရှိပါသေးတယ်။ဒါကြောင့်ကျုပ်တို့မြေဖို့ခိုင်းစရာခိုင်းမှာမောင်နှုံးနဲ့ပဲလိုက်ခဲ့ပြစီ။အဲ့လိုတောင်းမနာကြောင့်တနာရကြောင့်လိုက်ခဲ့ဖို့ခွင့်ပြုလိုက်ရတယ်။သူတို့ဘက်မှာတပြေးပြေးနဲ့လူအားများလာပါတယ်။ကျောက်လဝါတောင်ခေးဆက်တော့မယ်ဆိုတော့ထိုခေးကိုကျွန်းကျန်းကျဉ်ကျဉ်သွားဖို့သူမြင့်ဆောင်ကိုပဲလမ်းပြခိုင်းရတယ်။တလန်းလုံးတတဲကြွကြွရှိနေတဲ့မြင့်ဆောင်ကကျောက်လဝါတောင်မှာသွားတော့မယ်ဆိုတဲ့အခါမျက်နာပြက်နေပါတော့တယ်။ထိုခြေနေကိုရိမ့်မိတဲ့နေမောင်ကကျုပ်တို့ဘက်မှာလူတွေလည်းတောက်တယ်လက်နဲ့တွေလည်းပြေဆုံးပါလာတယ်ဘာမှစိတ်ပူစရာမရှိဘူးကျုပ်တို့မှာပါလာတဲ့တနက်တွေကကြားရစင်းနေမပြောနဲ့ဒိုင်နိုဆောလိုတရောမျိုးတော့တစ်ချက်တည်းနဲ့ဖင်တိုင်ချက်သွားလောက်တယ်အနေငယ်စိတ်သက်သာရရရှိပြီးအဲ့နောက်တော့သူတို့တွေကမိမိတို့စကန်ချနေအောင်ပြန်လာပြီးပစ္စည်းတွေသိမိရှိကိုခီးဆက်ခဲ့ပါတော့တယ်ထိုခီးတစ်လျှောက်လုံးမှာတော့အန်တရဲ့အနောက်ရှေ့ကြီးကြီးမှမတွေ့ခဲ့ရပါခဝေမြောင်ကကြောက်လဝါတောင်ရောက်ရဲ့လမ်းမှာ၄-၅ညအဲ့လောက်ခီးသွားကြရတယ်အဖွဲသွားတဲ့ရိတ်ခါတော့စကန်ထောက်တဲ့နေရာတွေမှာအမဲပြစ်ကစားတော့ကြပါရယ်။တနေ့တော့နေမောင်ဥပန်ကောင်စော်တီငမဲအောင်တို့လျောက်တောနဲ့တဲဝင်ခဲ့တော့တယ်။သူတို့လျောက်စလုံးတနက်တွေပါလာကြပြီးအဲဒီနေ့ကနက်နက်ပိုင်းတစ်ချိန်လုံးလှည့်လည်ရှောက်ခွေကြတော့လဲအမဲတဲကောင်တလေးမှပြစ်ခွင့်မရပါ။အ
เอ้าจะมองมองในบาร์เรสซาซาเรื่องวิมยาซาตาวเองยังคงตะคุบมาด้วยอะไรแต่เป็นเดียวเวน่าจาวาเร่เป็นเจ้าในบางอย่างในชีวิตแต่เดินชินเฮมาจะเป็นเราอายุขัดที่ไปสุดท้ายเราในเบลจะเจ้ามาทัวร์ชินีบาร์เร่ทุกปีเราอยู่กับที่ไปสุดท้ายเราในเบลจะเจ้ามาทัวร์ชินีบาร์เร่ทุกปีเราอยู่กับที่ไปสุดท้ายเราในเบลจะเจ้ามาทัวร์ชินีบาร์เร่ทุกปีเราอยู่กับที่ไปสุดท้ายเราในเบลจะเจ้ามาทัวร์ชินีบาร์เร่ทุกปีเราอยู่กับที่ไปสุดท้ายเราในเบลจะ
ကိုအေးစစ်စစ်ဝင်ကြတဲ့တော်ဝမန်သမီးတဆုံတစ်ခုကြောင့်တည်ကုန်ကြတာဖြစ်မယ်။သူပြောလို့မဆုံးမီတိပင်ကြီးရဲ့ပေါ်ပဲတိတ်ကိုင်းတိရွက်တွေကြောင့်မှကြလိကြလိဆွဲတဲ့နေပေါ်ထွက်လာတယ်။အတန်ကသွားချင်းချင်းမိတဲ့တံမျိုးပါထိုတန်ကြောင့်တနက်တွေကိုအစင်းသေးကင်မီအပေါ်မောကြီးတော့သူ့တော်လဲတိရွက်တွေထူထပ်စွာပိတ်စီနေတော့မှောင်နေရကြောင့်ဘာမှမမြင်ရပါ။အဲဒီခိုက်မှာပဲတိပင်မောကမိုးပေါ်ကဲသူတစ်ဖြောက်ဖြောက်ကြလာတန်ကြပြီးသူတို့ကောင်းမွန်အောင်ဆောင်ထားတဲ့အုတ်ထုပ်တွေကိုကြလာတော့တယ်။အောက်ထုတ်တေကိုအတီးတီးထုတ်လိုက်ကြထိုရီတီထိမြင်နေရတဲ့မိငွေတွေထွက်ပြီးချက်ချင်းဆိုသလိုမိလောင်တကယ်သူဖြစ်သွားတယ်ဟေးဟေးဒီပြောက်ကအမြင်ထွက်ကြအပေါ်မှာအန်နေရှိတယ်အဲ့လိုပြောပြီးလေးယောက်သားတစ်ပြောင်ကားပြေကိုထွက်တော့ထိုတန်တွေကိုကြားလိုက်ရပြီးမရှိမနှောင်းမှာပဲတစ်ပင်မောကမမဲတရန်ကြီးတွေကတပြုံပြုံနဲ့ခုန်ဆင်းလာပါတော့တယ်ဟာအသေးချာကြည့်လိုက်တော့ထိုမမဲတရန်ကြီးတွေကအချားမဟုတ်ပါစကောဝိုင်းကန်အရွယ်ကြီးရဲ့တောကြီးပင့်ကုန်တဲ့ကြီးတွေပါဟေးအမြင်ပြကြပင့်ကုန်တဲ့ကြီးတွေရဲ့အစိမ့်မင်းဘယ်တော့မှမခံနိုင်ဘူးချက်ချင်းတည်နိုင်တယ်လှုပ်အောင်ပြေးကြဟိပြောပြောဆိုဆိုနဲ့လေးယောက်သားတိပင်အောင်ကထပြေးရတယ်ဒါတော့မှအပြေးအောင်ရလာတဲ့ပင့်ကုန်တဲ့ကြီးချိုကနောက်ကပြေးလိုက်လာပါတယ်မမီရွေးတာချန်ငယ်ချင်းမှာထိုတိပင်နဲ့တော့ဝေးတဲ့နေရာရောက်မှနားကြရတယ်သူတို့ရောက်သွားတဲ့နေရာကတောင်တလုံးအလယ်မှာရှိတဲ့ရှုသပွဲဖြစ်နေတဲ့နေရာပါထိုနေရာရောက်တဲ့အခါမြေပေါ်မှာထင်နေတဲ့ခြေရာကြီးတစ်ခုတွေ့ရပါတယ်ဟမ်ခြေရာကြီးကပြက်နဲ့ထွားကန်ကျော်ပြီးတော့အလယ်အားတောင်ကျော်ကန်ရှိတဲ့ခြေရာကြီးမျိုးပါသူကြေးအကြီးမျိုးတော့လမ်းမှာလည်းတစ်ချိန်မကတွေ့ခဲ့ကြအောင်တယောက်မျက်နှာတယောက်ကြည့်လိုက်တယ်အဲနောက်တနက်တေကိုအစင်းသေးပြင်ပြီးထိုးကြေးရဲတိုက်လိုက်ခဲ့ရာတောင်ကုန်းတကုန်းရှီအောင်ရောက်တဲ့ကတင်းပြက်တဲ့ရင်းနဲ့တခုရလိုက်ပါတယ်လမ်းကြည့်လိုက်တော့တစ်တော်ဦးရှီအောင်ဘက်ကပိနေပင်တစ်ပင်လမ်းမြင်ရတယ်။စားအကန်ကျော်လို့မုတ်စိပြားဆိုတာပဲရှီမှာပိနေပင်ကြီးတွေ့ပြီးဟေ့အခုရတဲ့အနံ့ဟာပိနေတိမဲ့ရရတဲ့အနံ့မဟုတ်လားကွာဟုတ်တယ်လေအခုနေမမောပပန်းနဲ့ပိနေတိမဲ့တလုံးကောက်တာလိုက်ရလို့ကတော့ဟန်တာပဲတိုင်မဲ့တရီလဲထားကြအောင်စောစောကတွေ့ရတဲ့ခြေရာကြီးတွေကအဲ့ဒီဘက်ကိုတက်သွားတာမဟုတ်လားအဲ့လိုတယောက်ကတရီပြရကြအောင်လေးယောက်သားတရီရီယာနဲ့ပိနေပင်ရှီယာတောင်ကုန်းကိုတက်ခဲ့တော့တယ်တောင်ကုန်းဘက်မှာရှိတဲ့ပိနေပင်ရောက်ရောက်တဲ့အခါလေးယောက်သားအမောမပြေနိုင်အောင်ဖြစ်သွားပါတယ်ဘယ်ကြောင့်ဆိုတော့ပိနေပင်ကိုမြင်ရတော့လဲအပေမောကအတီးတလုံးမှာတွေ့ရတော့ပါအပေရောက်တဝိုက်မှာတော့ပိနေတိမဲခွန်နေပြင်းချင်းနေတာတွေ့ရတယ်ဥပန်ကောင်ကခြေရာကြီးတွေကိုစိတ်ဝင်စားစွာလိုက်ကြည့်ပြီးဒီခြေရာလေးတော့ဆိုရင်အကောင်ကလည်းကြီးအမြင့်ကလည်း၆ပြောင်ရောက်မယ်မထင်ဘူးပိနေတိပင်တွေအားလုံးခူးစားတော့တာဒီတော်ဝါကြီးတွေပဲဖြစ်ရမယ်လို့မှတ်ချက်ချလိုက်တော့တယ်။သစ်သီးစားရဲဆိုတော့ဘလူးမဖြစ်တာတော့တေချာသွားပြီပေါ့ကျွန်တော်တို့ထင်တဲ့အတိုင်းဥရဥတန်လို့ခေါ်တဲ့တောလူတွေဖြစ်ပါ။ဒီတော်ဝါတွေကလည်းလူလောင်နေပါတည်ညာရှိတဲ့တော်ဝါကြီးဆိုတော့ကြောက်စရာကောင်းတယ်။အဲ့ဒါထဲပိနေတိအနေနဲ့ရပြီးမစားလိုက်ရတော့အတော်ကလေးနာတယ်။အပူပါနဲ့ကွာမင်းတို့တွေစားဖို့ကြံပါသေးတယ်။ဘာမှလည်းပါရဲ့အပင်မမလည်းအသီးဆိုလို့တလုံးမှမကြံတော့ပါလား။ဒီနေရာမှာတလေးဆန်တွေညံဘလောက်ကောင်းကောင်းလူရဲ့အသိဉာဏ်မမိသေးဘူးဆိုတော့လက်တွေပြရသေးတာပေါ့ဟိုမှာပိနေတိပင်ရဲ့အခြေ2000တောင်လောက်တာမြေကြီးတွေပွားတက်နေတာတွေ့ရတယ်မဟုတ်လားတွေ့တယ်အဲ့ဒီမြေပွားပွားကိုရေမမင်းရိုင်းတွေဝိုင်းအောင်နေရောသတိမပြုမိဘူးလားတွေ့မိတယ်ပိနေတိအခွန်တွေကျနေလို့ရင်းတွေအောင်နေရောမဟုတ်လားရုတ်တရက်ကြည့်နေတော့ဒီလိုပဲထင်စရာရှိတယ်ကဲမြေကြီးကိုသွားတွေ့ကြည့်လိုက်မင်းတို့စားဖို့ပိနေတိကျန်နေပါသေးတယ်ဟင်မြေကြီးထဲမှာဘယ်သူကလာထားလဲပါအဲ့ဒါလူတွေအတွက်နှက်တွေဝက်ပေးထားတယ်နှက်ဝက်တဲ့တီးလို့ခေါ်တယ်ကဲသွားပေါ်ပြီးယူလာခဲ့ကြအဲ့လိုပြောကြအောင်ဆော်တီနဲ့ငမေအောင်တို့ကပါလာတဲ့ကပ်ပါနဲ့ဓာရီနဲ့တူကြီးအားမြေကြီးအောင်နှစ်တောင်ခန့်နဲ့မှာပိနေသည့်ပင်ရဲ့အမြင့်ပင်စီမှာကက်သီးနေတဲ့မြေအောင်ပိနေသည့်ပင်ကိုခွဲပြီးလေးယောက်သားအမောပြေစားတော့ရတယ်အဘပြောတဲ့အချိန်နှက်ဝက်တဲ့ပိနေသည့်ဆိုတဲ့အချိန်မှာပဲအရာသားလည်းခါတိုင်းသီးတွေတဲ့ပူကောင်းလာတယ်ပြုတ်အဲ့လိုစားတော့နေစင်းဒီမောင်ကမိမိနောက်ကမတင်ကြတဲ့အတန်တန်ကြားလိုက်ရကြအောင်တနက်ကိုကောက်ကင်မီဖြတ်ကနေလဲကြည့်ရကတော့ရဲမှာပေါင်လုံးရွက်ကန်ရှိတဲ့တစ်ကိုင်းပြည်တစ်ခုဝဲပြန်ထွက်လာအောင်လမ်းမြရတယ်။လေးယောက်သားပေးကိုလုံအောင်ရှောင်ပေးလိုက်ကြတယ်။လေးထောင်ကန်ရှိတဲ့တစ်တုံပိုင်ကြီးကစောစောကသူတို့နေထိုင်တဲ့နေအောင်အရှိန်နဲ့ကြားပြီးညီမကတနက်ကိုမောင်းတင်ပြီးစောစောကတစ်တုံကြီးထွက်လာတဲ့နေအောင်လမ်းပြလိုက်ပါတယ်။ထိုနေရာဘက်ကစူးစူးဝါအော်တန်ကြားကြောင့်ကုန်းမော်လူတွေကပါတနက်တီကိုခောက်ပြီးထိုနေအောင်ဝိုင်းပြလိုက်တော့တယ်။တနက်တန်နေရာစူညံစွာပေါ်ထွက်ပြီးအတန်နေရာတော့ရဲရိုက်ခတ်မှုကြောင့်ပဲ့တင်တန်နေလိုင်းထနေပါတယ်။ခဏကြာတော့အချိန်ကြီးပြန်လည်ငြိမ့်သက်သွားပြီးအတန်ကြာတဲ့ထိနားဆွင့်ကြည့်တဲ့အခါဘာတမ်းမှထပ်မကြတော့မှလေးယောက်သားထိုနေအောင်တပြေးပြေးတိုးသွားတယ်။လေးစားနေတဲ့တစ်ပင်ချောင်းကြီးပေါ်မှာသွေးဆက်ချိုးတွေ့ရပါတယ်။သွေးဆက်တွေကပူပူနွေ့နွေ့ရှိတဲ့အကြောင်းသူတို့ပြစ်လိုက်တဲ့တနေ့ကြီးဆန်ကရန်သူကိုထိမှန်သွားကြောင်းသိရတယ်။သွေးဆက်တွေကတော်တဲ့ဆိုကြောင်းအတိုင်းထင်ချင်နေပြီးတော့
ถ้าอย่างนี้ตัวผมบอกเลยสักหลายตัวมั้งล่ะที่เขาก็ไม่รู้ที่ใจวิลุ่มเต็มสักแก้วเปลี่ยนมีมาลุยอามีมาในไหลใจก็ไม่ที่ตัววายนี่เป็นเนื้อที่สานี่เราจะนอนรู้อาจารย์จะลงเว็บพวกนี้อาพี่ไหมน้องมาเยี่ยมมูลาพี่ไหมพาไปพี่ตัวพี่ไหลใจจีสันมาพี่สักเราที่มันตัวน้อยเช่นนี้มาเก่าที่ตัววายมีเรื่องอยู่ที่ตัวเราจะเข้าที่เอาสุไลวายมีเงี้ยชาลิชีเลยอารมณ์เปลี่ยนสิตอนนี้เธอ เจ้าหูเจ้าหูเนี่ยอดแต่เนี่ยแต่เนี่ยเนี่ยแต่เนี่ยจะไปแต่เนี่ยจะเจ้าเนี่ยต่อทุนเนี่ยนี่เบี้ยอะไรเนี่ยเพียงแค่จะบารอเลยถ้าเกิดเราจะรู้เพียงก็ข้าเจ้าตรงเนี่ยทุกสัตว์ลมอยู่เบี้ยงกูแค่เนี่ยพี่ตลมอยู่บ้างตัวสแกนชาเปลี่ยนวิจารณ์อารมณ์ตรีวิญญาณเนี่ยเบี้ยเปลี่ยนเนี่ยไปเอาใจก็สแกนไปเลยมาชี้ตรงเนี่ยเธอเจ้าเธอเกิดดูสู้ว่าแต่จ้าเลยไอ้อาจารย์สแกนไปเลยมามีบุญในภพีนับถือมาไม
ตัวเจ้าเขาเนี่ยเช็คก็ตัวมันไม่เหมือนจะเป็นมีผมเป็นออกมาก็ถ่ายเนี่ยเจ้าแต่ตาเจ้าตัวเจ้าเขาเนี่ยสแกนหมดเจ้าลาตัวเลยนี่นี่เจ้าเนี่ยเจ้าเป็นยามาทุลามันไม่ได้เจ้าอารมณ์ก็ ที่เป็นเนี่ยเนี่ยเป็นเจ้าดงจีเนี่ยเป็นผู้พิการเนี่ยเราเลยชัวร์แต่เนี่ยเป็นเพียงเจ้าเนี่ยมีมีเพียงเนี่ยเจ้านี่มาว่าด่าท้าไปเลยที่เจ้ามาเปลี่ยนผู้เวที่จะโกงเวชิเม่ไปแล้วมาเปลี่ยนจ้ารอแล้วด่าท้าเจ้าเสียชอบไปแต่เนี่ยเราจะว่าเนี่ยเจ้าเนี่ยเจ้าดงจีเนี่ยอายุได้เจริญยามาเยอะตัวเราเลยสักครั้งเด็กคนละว่าเจ้ามาเปลี่ยนสีนี่มาเลยสีนี้เราจะว่าอย่างนี้เจ้าแต่ตาตัวไปไอ้เชฟมาอายุจะอยู่อะไรอย
တူတူဝတ်ပြီးနေတော်ရဲမှာခေးဆက်ကြပါတော့တယ်။သူတို့လာလန်တိုက်တဲ့လျှောက်တော်မြည်သည့်အနေနဲ့အနောက်ရှင်မှမတွေ့ရကြောင်းတော်ရော်တယ်။နေနေပိုင်းနေရာကြီးတက်လာတဲ့အချိန်မှာတောင်ကျောတစ်ခုပေါ်ရောက်ပြီးထိုတောင်ကျောပေါ်လမ်းကြီးရင်တသက်သက်စီးနေတဲ့ချောင်းတချောင်းနဲ့လွင်ပြေတစ်ခုပေါ်စီကလမ်းမြင်ရပါတယ်။နေရာကြီးဆန်းထားတဲ့ထိုချောင်းကလေးကိုအပေါ်ကလမ်းကြီးရဲ့ခါဝေယောင်တောင်းနေအောင်မြေတကောင်နဲ့တရန်တူလာတယ်။ကျွန်တော်တို့ကိုဘလူးနီတွေလိုက်လို့သိပြေးရှိပြင်ပြေးခဲ့ရတာအဲ့ဒီတောင်ပေါ်မှာပေါ့လို့မြင်းဆောင်ကချောင်းကလေးရှိအောင်လက်ညှိုးထုတ်ပြရင်ပြောတော့ဓာပြေကျောင်းလော်ဝါတောင်နဲ့လည်းမဝေးလာတော့ဘူးပေါ့ဟုတ်တယ်မဝေးတော့ဘူးဒီချောင်းကလေးရဲ့အဆုံးမှာအပေါ်တက်တဲ့ရှူလေးတစ်ခုရှိတယ်အဲ့ဒီလည်းအပေါ်တက်သွားလို့ကန်းထိပ်ပေါ်ရောက်တာနဲ့ကျောင်းလော်ဝါတောင်လမ်းမြင်ရပြီဒီလိုဆိုတော့လေဒုရှာနဲ့လူဝင်နေရှိရတဲ့နေရာနဲ့မလန်းဝေးတော့ဘူးပေါ့ဟုတ်တယ်ဓာချက်မင်းဆေးဆရာတို့ထားခဲ့တာပဲနေရာမှာလေအဲ့ဒီတောင်ကျေးနာမှာပဲအဲ့လိုပြောပြီးတော့အလုံးကိုတရီဝရီယာပို့ထားရမှကြာပြီးရှူလန်တိုင်းချောင်းစီယာကိုဆင်းသွားပါတော့တယ်ချောင်းကဘာရောက်တဲ့ကတော့နေမြင့်နေပြီးတော့နင်းနေ꽌ပြီးအေးတက်လည်းမရှိတော့ပါချောင်းဘေးမှာတောင်းပြန်ရှိတော့လေဘေးတစ်ဖက်တစ်ချက်မှာတစ်ပင်ကြီးရအောင်ဆိုင်နေတယ်ထိုတစ်ပင်တွေပေါ်ကခုံရင်းတွေကြီးတွေအမွေတွေကဲ့သို့တလူလူတလုံးလုံးတွဲလောင်းကျနေပါတော့တယ်ထိုနေရာရောက်တော့ဥပန်ကောင်ကအပေါ်ရောက်ရင်ရေရဖို့လွယ်ချင်မှလွယ်မယ်ဒီတော့ဒီမှာပဲရေဘူးတွေပြောင်းဖြစ်ကြဆင်တွေကိုလည်းရေချိုးပေးလိုက်ကြအဲ့လိုပြောတာကြောင့်ချောင်းကန်းတနေအောင်မှာခေတ္တစကန်ချတယ်ထိုအခါဥလူဆိုင်ကကျုပ်မြေမာလေးကရေချိုးခြင်းနဲ့ဆိုလို့ဟိုဘက်နာတေချောင်ကွယ်လေးလိုက်ပူပြစီအဲ့လိုပြောပြီးမြေဖို့နဲ့အောင်ထွက်သွားတော့တယ်အားလုံးကတော့သူတို့မြေဖို့ကူးမပြူမိပဲကိုလုံနဲ့ကိုရှုံနေပါတော့တယ်ခဏကြာတော့တောဆက်တဲ့နေရာမှာဝူးဝါအော်တန်တစ်ချက်ကြားလိုက်ရအောင်လှမ်းကြည့်လိုက်တော့တပင်ပေါ်မှာအနီရောင်တော်ဝါးကြီးတစ်ကောင်ကအနှွယ်ကျူးနဲ့ရှောဆင်းလာလက်မြေအကြောင်းနေမောင်ကတနက်ကိုကောက်ယူလိုက်ပါတယ်ဟိုမှာလူဝင်နေစီးလာနေပြီလို့ပြောပြီးထိုနေရာကိုပြေးသွားတော့တယ်သူမလန်မကောက်ရောက်တဲ့အခါလူဝင်နေရချောင်းဆက်မှာရေချိုးနေတဲ့စောမှုကိုလက်တစ်ဖက်နဲ့ဆွဲယူပြီးတပင်ပေါ်ပြန်တက်သွားတယ်မြေမောင်ကတနက်နဲ့ချိန်လိုက်တော့လေလူနဲ့ကွယ်နေရာကြောင့်ပြစ်ခွေမသားပါကျုပ်မြေမာလေးပါသွားပြီကျုပ်မြေမာလေးပါသွားပြီကဲကြပါကဲကြပါအော်ဟစ်နေပါတော့တယ်မြေမောင်တော်ရဲ့ဒီအချိန်လေးလိုက်ကြည့်တော့ဘာသာနာမှမတွေ့ရတော့ပါသူတော်တော်ဆုံးမှုဆိုတဲ့မိန်းကလေးအော်တော်တော်တဲ့တဲ့ကြားလိုက်ရတယ်အဲအကြောင်းစကန်ချအောင်ပြန်လဲလာပြီးချက်ချင်းစကန်တည်းရွေးဆက်လိုက်ရင်ပြင်မာတော့တယ်ဒီတော်ဝါးတွေကကြောက်လက်ဝါတောင်တော်ဝိုင်းဆိုတော့မိန်းကလေးကိုအဲ့ဒီနေရာခေါ်သွားပြီးထင်တယ်လို့ပြောတာကြောင့်မြေမောင်တို့လည်းစကန်တည်းမီချက်ချင်းလိုက်ပါတယ်သူတော်လည်းစင်းနေပေါ်နေရာကြောင့်အပေါ်ကိုတက်တဲ့ရှူလန်ကိုခက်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 တက်ရအောင်အချိန်တော်ကြမှာအပေါ်ကိုရောက်ကြတယ်။သူတို့ရောက်သွားတဲ့နေရာကအများဆုံးတောင်ညိုတောင်ကျော်ရဲ့အနောက်ဘက်နဲ့နေမိဖြစ်ပြီးကျောက်လဝါတောင်ကြီးလမ်းမြင်ရတဲ့နေရာလေးဖြစ်ပါတယ်။အဖွဲသားတွေကကျောက်လဝါတောင်လို့သာနာမည်ကျပူပြီးအခုမှရောက်ဖို့မြင်မှုရာအကြောင်းတန်ရတော်ဖြစ်နေတော့တယ်။ဆေးဆရာကြီးချန်ခဲ့ရဖြစ်နေရမှာလေ။အဲ့ဒီတောင်ချင်းနားမှာဒါဖြစ်ကျွန်တော်တို့တွေအဲ့ဒီတောင်ချင်းဒီမတော်ပဲလုံခြုံစိတ်ချတဲ့နေရာမှာစကန်ချပြီးအချိန်နေဆောင်ချင်မကောင်းလားပါ။အေးကောင်းတာပဲအဲ့ဒါကြောင့်ကြောက်လဝါတောင်နဲ့မလန်မကန်တနေရာမှာရှိရဲ့ကုတကူတွေနေရာယူတော့တယ်စင်နေရောအပြင်မှာလှောက်ထားပြီးထိုနေရာမှာစိတ်ချရအောင်စီစဉ်နေရကြပြီးမာနီမောင်တို့တွေကလက်နဲ့တွေကိုဆင်းသိပြီးကြောက်လဝါတောင်ကျိုးဆင်းခဲ့ပါတော့တယ်သူတို့စကန်ချတဲ့နေရာနဲ့ကြောက်လဝါတောင်ကမဝေးလာပါသူတို့နဲ့တူမြင့်ဆောင်လဲပါပြီးမြင့်ဆောင်ကသူတို့ဖွဲ့နေလိုက်လာခြင်းကအကြံနဲ့လိုက်လာခဲ့ခြင်းမှာ
အကယ်၍အခွင့်သာရင်ယတနာတွေကိုတယောက်တည်းရှာဖွေရဲစိတ်ကူထားပါတယ်ပထမတစ်ခေါက်ဈေးဆိုင်နယ်လာစဉ်အားပိုက်ကြီးတက်ခံအနေအောင်ရောက်တဲ့အခါအယိုးကျနေပြီဖြစ်တဲ့ပိုက်ကြီးအလောင်းကိုစတွေ့ရတယ်ဒါကျွန်တော်တို့ရဲ့အဖော်ပါဈေးဆရာတွေကိုလမ်းပြဖို့လိုက်လာရင်ဒီနေရာမှာသူတက်ခံရတာပဲဟိုယိုကသူအလောင်းပါပဲခမရလူဝင်တွေနဲ့တွေ့လို့ထွက်ပြေးလာတာပဲနေရာလဲရှေ့ကိုနည်းနည်းသွားရသေးတယ်တောင်ကျင်းနဲ့မနေမွေးတော့မှာပါအရေးကြီးတာကခမားထွက်ပြေးလာတော့ကြံခဲ့တဲ့ဆေးဆရာတွေရဲ့အခြေအနေသိရင်ပိုကောင်းမယ်လားသူတို့ကြံခဲ့တဲ့နေရာတွေသွားရအောင်ညီမောင်ကပြောတဲ့အခါမြင့်ဆောင်ကအနှဲငယ်နောက်တွန်သွားပါတယ်ရခင်တစ်ခေါက်လာစဉ်ကထိုနေရာမှာလူဝင်တွေနဲ့ရင်ဆိုင်တွေ့ခဲ့ရပြီးယခုတစ်ခေါက်လည်းထိုသူတွေ့ရတော့ကြောက်နေရတော့တယ်ဒါကိုရိပ်မိတဲ့ညီမောင်ကဘာမှမကြောက်ပါနဲ့ကျွန်တော်တို့မှတနက်တွေပါလာတာပဲတကယ်လို့လူဝင်တွေနဲ့တွေ့တော့လေသူတေကူတေစော်ကြတာပေါ့အဲ့လိုပြောလိုက်တော့မှအားရှိသွားရင်ရှိပါတယ်မြင့်ဆောင်ထွက်ပြေးလာစရာဆေးစရာတာဂရာနဲ့တပည့်နယောက်တို့ကြံခဲ့နေအောင်ရောက်တဲ့အခါပစ္စည်းပစ္စည်းရဲ့မြေပေါ်မှာတစားစီပြန်ချဲနေအောင်တွေ့ရပြီးတော့ထိုနေရာနဲ့မလန်မကန်မှာပုံပြပန်ပြသေးဆုံးတွေအလောင်းတလောင်းတွေ့ရပါတယ်အဝိစားတွေစုပ်ပြက်နေတော့လဲမြင့်ဆောင်ကကောင်းစွာမှတ်မိရဲ့ထာတာဆေးစရာတာဂရာရဲ့အလောင်းပဲသူဝေထားတဲ့အဝိစားတွေမှတ်မိရဲ့ဒါဖြင့်နောက်ကနှစ်ယောက်ကဘာမှလဲမသိဘူးအဲ့လိုပြောပြီးလိုက်ရှာတဲ့အခါမလန်မကန်တော့စက်တနေအောင်မှာနောက်ထပ်လူတစ်ယောက်ရဲ့အလောင်းကိုတွေ့ရပြီးတစ်ပင်ကြီးတစ်ပင်အောက်မှာခြေနဲ့ချောင်းအကင်ပြီးတစ်ပင်နဲ့ရိုက်ခံထားပြီးမရှိမလားတည်ဆုံတဲ့လူတယောက်တွေ့ရပါတယ်။တည်ဆုံသူရဲ့ဝေဆောက်ကြည့်ပြီးမြင့်ဆောင်ကဆေးဆရာရဲ့တောင်းဆလုံးတည်သွားပြီလို့ပြောတယ်။ထိုခိုက်မှာပဲတစ်ပင်တစ်ပင်ပေါ်အော်တန်တက်တက်ကြားရတယ်။လမ်းကြီးရဲ့ကတိတ်ကိုင်းတိတ်ခတ်တွေကြားမှာအနည်းအောင်တရံတစ်ခုရိတ်ခနဲ့တွေ့ရကြောင်းအနေမောင်တို့တွေကလူစုခွဲရေးလိုက်ကြပါတယ်။လူဝင်နေကြီးရဲ့လက်ထဲဟိုမင်းကလေးရှိနေတယ်။တနက်နဲ့အရင်မပြစ်ကြနဲ့နော်။နေမောင်နဲ့ငမဲအောင်ကတတွဲဖြစ်ပြီးတော့အခြားသူတွေကလည်းနှစ်ယောက်တတွဲသုံးယောက်တတွဲခွဲထွက်ကြတယ်ဒီမောင်စီမှာလေးတချောင်းမော်ဖာရိုက်ပဲတနက်ပါလာပြီးတော့ငမဲအောင်စီကသွားထက်လာတဲ့ကပ်ပါတက်လက်ပါလာပါတယ်အရေးကြောင့်ရှင်အသုံးပြုရဲ့နေမောင်က6လုံးပြတနက်တက်လက်ပြီးပြီးတော်ရဲမှာတနေရာစီခွဲလိုက်တာကြောင့်တစ်ခွဲတစ်ခွဲမမပြည့်မီရဲ့အရေးကြီးရပါတယ်သူတို့နှစ်ယောက်ကတော့တဲရောက်တဲ့အခါခြေတန်းလုံးလုံးမျက်စိရှင်ရှင်နဲ့လိုက်သွားရအတန်ကြာတဲ့အခါမလန်မကန်မှာရှိတဲ့တစ်ပင်တစ်ပင်ရဲ့တက်ကန်ရွက်တွေကိုဖင်ကူးရထိုင်နေတဲ့လူဝင်ကြီးတစ်ကောင်မလန်မကန်မှာရှိတဲ့တစ်ပင်ကြီးရဲ့ကပြင်းတစ်ခုနဲ့ပေးမှဝင်ကက်လိုက်ရတယ်ဒီမှာကောင်မလေးကသူ့လက်ထဲမှာပဲရှိသေးရဲ့အရင်မပြည့်နဲ့နော်လူဝင်နေကြီးကအကောင်ကြီးလာကြောင်းမင်းကလေးကိုလက်တစ်ဖက်နဲ့ဖတ်ထားကလေးတယောက်ကိုအသာပိုက်စကဲသူဖြစ်နေပါတယ်ထိုချိန်မှာတော်ဝေးရဲ့နေရာဘက်ကတနက်တန်တစ်ချက်ပေါ်ထွက်လာတဲ့တိပင်ပေါ်မှာထိုင်နေတဲ့လူဝင်ကြီးကထိုနဲ့တနက်တန်ကြားဘက်ကိုလက်ကြည့်ပြီးခဏကြာတော့တွေ့လောင်းကြတဲ့အနှွေကျိုးကြီးကိုလက်တစ်ဖက်နဲ့ကင်ပြီးအောက်ကိုဆင်းလာပါတော့တယ်ထိုချိန်ကသူတို့တွေ့အခွင့်ကောင်းမှာအောက်ကိုရောက်ရင်ပြစ်ခတ်ရလဲကိုတော့မှမဟုတ်ပဲအပေါ်ကဆင်းလာတဲ့လူဝင်နေကြီးတဝက်ကြောကြောကန်ရောက်လာတဲ့ကနေမောင်ကတစ်ပင်ကိုရဖျက်ခနဲ့ထွက်လိုက်တယ်။ယခုချိန်တည်းကလူဝင်နေကြီးတွေအပေါ်ပြန်ရွေးဆက်ရွေးမတက်ရပဲအောက်ကိုရောက်ရင်သာဆင်းရတော့မှာပါ။သူ့ရဲ့နေရာမှာနေတဲ့ထဲနေလာပါတော့တယ်။ညီမစိတ်ကိုညင်အောင်ထားပြီးတနက်မောင်းတင်ပြီးပြစ်ကွင်းကိုချိန်ပါတယ်။အဓိကမင်းကလေးကိုမထည့်ရအရေးကြီးပြီးနှွယ်ကြီးကလူဝင်ကြီးရဲ့ကိုလေးချင်းကြောင့်လေထဲမှာတွဲလောင်းကြီးဖြစ်ပြီးချလဲလဲနေပါတော့တယ်။တစ်ချိန်တော့သူရှိရပဲကြောရောက်လာတဲ့တနက်မောင်းကိုဖြုတ်ချတယ်။ကော့တိုက်ရန်အားလေးတရှိကရရဲ့ပြင်းထန်စွာပေါက်ကွဲတဲ့ကောင်အုံကနေပေါ်ထွက်ပြီးကြည်စံအားလူဝင်ကြီးရဲ့ကြောပေါက်ထွက်သွားပါတော့တယ်။လူဝင်ကြီးကပြုတ်ကြမလာပဲလေထဲမှာတန်းလန်းကြီးဖြစ်နေပြီးမိန်းကလေးကိုဖတ်ထားမြဲဖတ်ထားပါတယ်။ညီမောင်နောက်ထပ်ကြည်ထိုးရင်မောင်းတင်လိုက်တော့နှွေကျိုးကတပည့်လည်လာပြီးသူ့ဘက်ကိုမျက်နှာရောက်လာတဲ့အခါဦးကောင်ချင်းပြီးနောက်တစ်ချက်ထပ်ပစ်တယ်။ဒီတဲ့ချိန်တော့မခံနိုင်တော့ပါလူဝင်ကြီးကနှွေကျိုးပေါ်မှာတည့်ရီလျှော့ဆင်းလာပြီးမြေပေါ်ကိုပုံကနေပြုတ်ကြပါတော့တယ်။ဒီမောင်တို့နှစ်ယောက်ကတနက်ကိုကြီးထိုးမောင်းတင်ပြီးအနောက်အရောင်ပြေးသွားပြီးလူဝင်ကြီးကတနက်တရားနဲ့ချက်ကြောင့်မလုံနိုင်တော့ပဲမြေပေါ်မှာပဲပက်လက်ကြီးအသက်ပြောင်းနေတော့တယ်။သူ့လက်ထဲမှာတော့မိန်းကလေးကိုလက်တစ်ဖက်နဲ့ဖတ်ထားမြဲဖတ်ထားပါရယ်။မိန်းကလေးကတတိလေးပြီးသူ့တော်တော့သူမလွန်စွာကန်ကောင်းပါရယ်။အကယ်၍သာလူဝင်ကြီးသာမောက်ရကြပါကသူ့ကိုလုံးကြီးနဲ့ပြီးပြီးသူမကန်ကောင်းနိုင်မှာမဟုတ်ပါ။လူဝင်ကြီးတင်နေတာတေးကြပြီးဆိုအနာကပ်ပြီးလမောင်းကြတဲ့အတတိမိနေတဲ့မိန်းကလေးကိုခက်ခက်ခဲခဲဆွဲထုတ်ရတယ်။လူဝင်နေကြီးရဲ့မျက်နှာအနီးကတွေ့ရတော့မှဘလူးတကောင်ကဲသူကြောက်မက်ဖွယ်ကောင်းတဲ့မျက်နှာနဲ့ဓာမျိုးရှိပါတယ်။တေဆုံးနေပြီဖြစ်တော့လဲသူ့မျက်လုံးတွေကမိန်းကလေးကိုကြည့်နေစေပါ။ညီမောင်နဲ့ငမဲအောင်တို့လည်းတတိမိနေတဲ့မိန်းကလေးကိုမိမိတို့ကိုယ်ပေါ်ကအဝေးစားတွေချုပ်ပြီးဝတ်ပေးပြီးတော့စကန်ကိုခေါ်လာခဲ့ပါတော့တယ်။စကန်ပြန်အောင်တော့ဆုံးမှုဆိုတဲ့မိန်းကလေးကိုတတိပြန်အောင်တော်တော်ပြုစုရတယ်။ဒါတော့မှတတိပြန်ရတဲ့အခါခေအောင်ကရန်နဲ့ထောက်အောင်နေပါသေးတယ်။ဦးလူဆိုင်ကတော့မိမလေးကိုပြန်ရအောင်ကဲတင်လာတဲ့ညီမောင်တို့ဖွဲ့ကိုကျေးဇူးတင်မဆုံးရှိနေပါတော့တယ်။မောင်ရင်ပြန်ကယ်လာတာပြန်ပေးလို့မဟုတ်ရင်ကျုံမင်းမလေးဘွားတော့ဒုက္ခပါပဲကွယ်။တခြားလူတွေတွေ့ရတဲ့ချက်ချင်းတက်ပြပြီးသူ့ကြောင့်မှမတက်ပဲဘာကြောင့်သွားလျာဖွေခေါ်နေလဲမသိဘူး။လူဝင်တွေကဒီလိုပဲကွယ်။လူတွေကိုတက်တယ်ဆိုတာသူတို့ဒုက္ခရအောင်လုပ်တဲ့သူရညိုးရံစားရှိတဲ့လူတွေမှသာတက်ပြတာပါ။သူတို့ကဘာအနေနဲ့မှမပေးရလို့ဆိုရင်အနေနဲ့မပေးပါဘူး။ဒါဖြင့်မိန်းကလေးကသူတို့ကိုဘာမှအနေနဲ့မပေးဘဲနဲ့ဘာကြောင့်ခေါ်သွားရတာ။ဒီလိုပဲလေလူဝင်ကလူဝင်မောင်
ด้วยเขาพี่เอาไม่ยาลูกพี่ปังเนี่ยลุงเอ็มมาลุงอยากจะเอาขอตัวเลี้ยงพี่ปังเนี่ยเฮ้ยที่ลูกปังลุยอะไรยาวอะไรลุงเอ็มเนี่ยลุงเนี่ยปังลุยอะไรคลิปไปน้องสีบาร์ทุกสัปดาห์จะเรียกอาลุงอ่ะอ่ะโอตัวเลยอากูจะมีมาลูกขอตัวแต่ผมไม่บอกไม่ยาลูกปังไม่ขอตัวว่ะถ้าจะเอาตัวเนี่ยขอตัวว่ะสาเหตุแต่ผมส่วนนี้เอามาแต่ตัวจะไปบอกเฮ้ยที่ลูกพี่จะดูไปตัวเนี่ยยังอยู่ยังจะไม่ใช่ไปป้าจะเอาตัวเลี
ဲကဥပန်ကောင်နဲ့နေမောင်ကမလန်မကမ်းမှရှိနေမြင့်ဆောင်တစ်ချက်လန်းကြီးအားမြင့်ဆောင်ကကောင်းဟုတ်ထားတယ်။နေမောင်ကကိုမြင့်ဆောင်ခမလူဝင်နေတွေနဲ့တွေ့တော့ကတနေ့နဲ့ပြစ်ခဲ့သေးရဲ့မဟုတ်လား။ပြစ်ခဲ့တယ်။ထိသွားသေးလား။အဲ့ဒါတော့မသိလိုက်ဘူးဆရာ။ခမပြစ်တဲ့တနေ့ကြီးစံမှန်နေဆိုရင်တော့ဒဏ်ရာရခြင်းရမဟုတ်ရင်တော့တေးမှာပဲ။ဒါကြောင့်တဲကြီးမဲကြီးလိုက်ပြီးရန်ရှာနေတာဖြစ်မှာ။ဒီတိုင်းမှန်တော့အခုမင်းလည်းလူဝင်နေတကောက်ကိုတတ်ခဲ့ပြီမဟုတ်လား။တို့တွေအနေပူကြီးလာနိုင်တာပေါ့လို့ဥပန်ကပြောတယ်။အခုမှတော့နောက်မဆုတ်တော့ပါဘူး။ဘာကြီးတွေ့ကျင်တဲ့တရားဝါးတွေတွေ့ပါစေ။ဆော်ရတော့မှာပဲ။ညီမောင်ကအားရပါပြန်ပြောတယ်။ဒါကအရေးမကြီးပါဘူး။အခုချိန်ကစပြီးဒိုးဖွဲ့သားတွေတရိပ်ရိယာထားကြမှာဖြစ်မယ်။လူဝင်နေဆိုတော့အညိုသိကြည့်ပြီးကလဲစားချေရလဲမြန်နေ။သူစကန်အောင်အုပ်စုလိုက်ဝင်မတိုက်ဘူးလို့မပြောနိုင်ဘူး။ဥပန်ကတို့တင်ပြောခဲ့တဲ့အတိုင်းညပဲရောက်တဲ့အခါလူဝင်နေအော်တန်နေကြပြီ။သူတို့စကန်ချအညိုရောက်လာပြီးတစ်တုံးတစ်ကိုင်းနေကြောက်တုံးကြောက်ခဲလေးလာရောက်ပြစ်ကြပါရယ်။သူတို့တွေရာကြောက်ကူတွေရောက်နေကြတာတော်တော်တယ်ဒါတော့မှမလန်းမကတ်မှရှိရဲ့ကူပေါ့ပေါ့ကြောက်တုံးကြောက်ခဲတွေတဝုံးကြောက်နေအောင်လက်မြရတယ်လူဝင်တွေရာကူပေါ့တွေဝင်မလာပဲတို့တော်လဲသူတို့ပြစ်လိုက်တဲ့ကြောက်တုံးကြီးတွေကတော့ကူပေါ့ဝရောက်လာတဲ့အတွင်းကိုရောက်အောင်ကြောက်တုံးကြောက်ခဲပိုင်းစားတွေဝင်ရောက်လာပါတယ်ထို့များသောမကားသေးပဲတနေရာတနေရာအချက်ပေးတန်တွေကိုလည်းအတိုင်းသားကြရတယ်တန်တို့တန်ရှည်မျိုးမျိုးနဲ့တနေရာစီကခွဲအော်နေတဲ့တန်တွေကြတဲ့အခါလူဝင်တွေကနှက်ကောင်သုံးကောင်ထဲမနေလာတော့လို့ခံမှန်းမိပါတယ်ကျွန်တော်ကူပဝါနာကိုနည်းနည်းတူပြီးအချိန်တွေသွားကြည့်လိုက်အောင်မယ်လို့အဖွဲထဲမှာပါလာတယ်။အေးကြော်ဆိုရဲသူကကူပဝါရောင်တူသွားတယ်။ကူပဝါရောက်တဲ့အခါသူရဲ့နေနေရနေကိုပုတ်ခနဲ့တမ်းမိပြီးအရာဝတ္ထုတစ်ခုပြုတ်ကျလာကြောင်းငိုကြည့်လိုက်တဲ့အခါလူလက်တပတ်နဲ့တူတဲ့အရာဝတ္ထုတစ်ခုတွေ့ရကြောင်းကြောက်ယူကြည့်ပါရယ်။အမလေးလို့အော်ပြီးလက်ထရရောင်အောက်ကိုပြန်လှချရဲထူထန်ကြားကြောင်းနေမောင်နဲ့ဥပန်ကတနက်တွေကင်ပြီးပြေးထွက်လာပါရယ်။ဘာဖြစ်တာလဲအေးကြော်ဟိုမအေးကျော်လည်းညှို့ထုတ်ပြရဲမမဲတရံကိုကောက်ယူကြည့်တဲ့အခါလူလူဝင်တကောင်ရဲ့လက်ပြက်ကြီးတစ်ဖက်ဖြစ်နေတာတွေ့ရပါတော့တယ်ထို့ခိုက်မှပဲသူတို့ရဲ့နေအနီကိုတပုတ်ပုတ်နဲ့အတံပြီးအရာဝတ္ထုနှစ်ခုကျလာကြောင်းမိအောင်နဲ့ရှာကြည့်အားချောင်းမက်ဖွေကကောင်းလာတဲ့လူဝင်ကြီးရဲ့မျက်လုံးကြီးနှလုံးတွေ့ရကြောင်းပုံမထိတ်လန့်သွားပါတယ်ဟမ်ဒါရီနေလေကကျွန်တော်တို့ပြစ်သက်ခဲ့တဲ့လူဝင်ကြီးရဲ့ကိုခန္ဓာစိတ်ပိုင်းတွေဖြစ်မယ်တေချာဖို့ကောင်းလေးရဒါတို့တွေရဲ့မျက်လုံးချင်းလက်ချေတုပ်ပြန်မယ်ဆိုတဲ့စိန်ခေါ်မှုပေါ့သူတို့တွေကတကောင်တည်တယ်လို့တို့တွေကိုလည်းအဲ့ဒီလိုပဲပြန်တက်မယ်လို့ပြောတဲ့သဘောပေါ့ကွာဥပန်ကမချက်ချပြီးနောက်တနေ့နဲ့လေးနဲ့ကပဝင်းချင်အတန်းနေညင်သက်သွားရဲသူဘလို့လုံးလဲဒီကူထဲမှာကြာကြာဆက်နေလို့မဖြစ်တော့အပြင်မှာဆင်တွေလွတ်ထားလဲရှိသေးရဲ့တော်ကြဒီတရဝိုင်းတွေကလူတွေရံမှုမှုရလို့ဆင်တွေရံမှုမှာခတ်မယ်ဒီလိုဆိုလဲသူတွေကိုယ်တွေထွက်တိုက်ကြပေါ့ဘာရမကောင်းလားကောင်းတော့ကောင်းတဲ့အတိုင်းပဲအရင်လုံးလို့တော့မဖြစ်ဘူးဘလို့ပြန်တက်ရမယ်ဆိုတော့အားလုံးတိုင်မြင်ကြသေးတာပေါ့အဲ့လိုပြောပြီးအသေးစိတ်တိုင်မြင်ပါတော့တယ်သူတို့ကနေတော်မြင်တော်မှာတနက်တွေကိုအစင်သေးပြင်ပြီးအဖွဲလိုက်အပြင်ကိုထွက်ဝင်တော့တယ်တောက်ရင်လည်းရိခါရှာရင်ကြောက်လော်ဝါတောင်ရှိအောင်ဘက်ကိုဆင်းသွားပြီးကြောက်လော်ဝါတောင်ကမြေကြီးတွေအောင်ပေါ်လူလက်တစ်ဖက်ထိုးထွက်နေရတဲ့တတဲ့ထူလာပါတယ်ကြောက်တောင်ကြီးပေါ်ကကြောက်စုံတွေကလက်ချောင်းတွေတတဲ့အပေါ်ထွက်နေခြင်းဖြစ်ပြီးကြည်ုံနဲ့ဆက်စုပ်ရွှေရှာဝဲကောင်းလာပါတယ်လက်ချောင်းတွေတတဲ့အပေါ်တက်နေတဲ့ကြောက်စုံကြောက်ချုံတွေကအတော်မြင့်ပြီးတော့လကောင်းလက်ကြီးရဲ့အောက်ဖက်တောင်ကြီးတစ်ဝိုင်းမှာတော့ကုပေါဝါရီတွေ့ရတော့တယ်ထုတ်ကူပွားနေမှာလေလူဝင်ချီရတွေကိုတွေ့ရကြောင်းလူဝင်နေတွေကထုတ်ကူတွေ့အောင်ခေါအောင်နေထိုင်မယ်လို့ခံမှန်းမိရဲ့သူတို့တွေကကူပွားဝါတွေကိုစိတ်ဝင်စားစွာလိုက်ကြည့်နေစေနောက်ဘက်မှာရှိရဲ့တော်ရရအသက်တန်ကြာကြောင်းဖြစ်ကနေလဲကြည့်လိုက်တော့နေအောင်ကြီးထိုးကြနေတဲ့တိတ်ချုံတချုံတွေကနေရနေတဲ့မျိုးလုံးပြူပြူကြီးနှလုံးကိုအရင်မြင်လိုက်ရပါတယ်အမတ်တမဲမှုကြောင်းရေးကြည့်နေစင်ပါပဲတိတ်ချုံတွေရဲ့နောက်ကတဖြည်းဖြည်းထရပြီးလူဝင်နေတကောင်ရဲ့ကိုလုံးပေါ်ပိုင်းလက်မြင်ရတော့တယ်လူဝင်နေရတာမှလူတိုင်းနဲ့စားခဲ့မြင်ပြီးကိုလုံးကိုယ်တွေကကြီးမားထွားဆိုင်လာပါတယ်၎င်းတို့ကိုမျက်လုံးပြူးပြူးရည်နဲ့လက်ကြည့်နေမှာပဲသူ့ရဲ့ရင်ဘက်ကိုလက်ကြည့်နှစ်ဖက်နဲ့ပဲပြညာပြန်ထူရည်ဝူဝါဝါအော်ဟစ်နေတော့တယ်။အဲ့လိုအော်နေရမှာသူ့ရဲ့ရင်ဘက်ကိုလက်ကြည့်နှစ်ဖက်နဲ့ထူနေရတပုံမုံမိတဲ့ရိုးလည်းအတိုင်းသားချနေရတယ်။ထိုးချိန်မှာပဲညီမောင်ကတနက်နဲ့ပြင်ရင်ထိုးချိန်လိုက်ရာဥပန်ကောင်ကတနက်ပြောင်းဆွဲဖယ်လိုက်ပါတယ်။မပြစ်နဲ့သူ့ကြည့်ရတာတို့ရံမှုခြင်းမုံမြောက်တခုခုမကြည့်နဲ့နဲ့ပြောနေတဲ့ပုံမျိုးပဲ။သူဘာလုပ်မလဲဆိုတော့အသာကြည့်နေတို့ရံမှုမဲ့ပုံကောင်ကစော်နေစော်ဖို့အဲ့လိုပြောရကြအောင်နေပါအောင်မပြစ်ဖဲနေလိုက်တော့တယ်လူဝင်နေရအတန်ကြာတဲ့ဒီသူရင်ပတ်ကြီးကိုလက်သေးစုပ်တွေနဲ့ထူလိုက်အွန်လိုင်းလုပ်နေရခဏကြာတော့တော့နဲ့ထဲကနောက်ထပ်အော်တာနေဇက်တိုက်ကြရပါတယ်အဲ့ဒီနောက်ထပ်ရောက်လာမဲ့တရာဝါရီကတို့ကိုရံမှုမဲ့ကောင်နေဖြစ်မယ်လစ်ကြဆို့ဒီကောင်ကြီးရောဘယ်လိုလုပ်မလဲထားလိုက်ပေါ်သူကတို့ကိုရံမှုတော့မဟုတ်ပဲမပြစ်ပါနဲ့
မင်းတနေ့ကတက်ထားခဲ့တဲ့လူဝင်နေရှိတဲ့နေရာတစ်ခေါက်ပြန်သွားရအောင်အဲ့လိုဆိုပြီးထိုနေရာလဲထွက်ခဲ့ပါတော့တယ်နောက်ဘက်ကကျင်ခဲ့လူဝင်နေရဲ့အော်တောင်းတော်လကောက်အခြားလူဝင်နေရဲ့အော်တောင်းလကောက်ကြားနေရတဲ့တနေ့အောင်မှုဆိုတဲ့မိန်းကလေးကိုခဲ့လူဝင်နေတဲ့ကောင်ပြတ်သက်ခဲ့တဲ့နေရာရောက်တဲ့အခါထိုနေရာမှာသွေးကကြီးကိုတွေ့ရပြီးတော့လူဝင်နေကြီးရဲ့အလောင်းမတွေ့ရပါတိရွဲ့တိဖက်တွေပေါ်မှာကြာနေတဲ့သွေးခွက်ကြီးတွေကမချောက်သေးပဲထိုနေရာမှာရင်ကောင်တွေတဝဝဝိုင်းအောင်နေတာတွေ့ရတယ်။မနေ့ကနေမှပြတ်တက်ခဲ့တဲ့လူဝင်တွေပဲရောက်သွားပြီလေ။အသက်မသေးလို့များထားတော့သလား။မဟုတ်ဘူးကွာ။မနေ့ကပြတ်တက်ခဲ့တဲ့လူဝင်တွေကမရှိတော့ဘူး။ညတော့ကဒုတ်ကိုပွင့်ပေါက်ကလာပြစ်သွားတာ။ခြေပြက်လက်ပြက်တွေမျက်လုံးတွေဟာအဲ့ဒီလူဝင်ကြီးရဲ့ကိုယ်ခန္ဓာစိတ်ပိုင်းတွေဖြစ်ဖို့များတာပေါ့။ဥပ္ပံကပြောပြနေစေသူတို့ရဲ့နေရာနေရာရဲ့ပြပက်လေမှာရှိတဲ့တတော်တွေတွေ့ရလှုပ်ရှားတန်ကြလိုက်ရပြီမရှိမနှောက်မှာတစ်ပင်ခွေတွေနောက်ကလူဝင်နေကြီးရှိရာ၄-၅ရောက်တို့တစ်ပြိုင်တည်းထွက်လာတယ်မြင်လိုက်ရနဲ့ထွေထွေတူတူစဉ်းစားနေပဲတနက်တင်နဲ့ပြစ်ခတ်ပါတော့တယ်လူဝင်ကြီးတွေထွက်လာနေရာမွေးလာကြောင်းတနက်တင်နဲ့ပြစ်နေကြရင်လူကြီးလက်ကြီးတွေကဆန်တန်းပြီးဟူဝါဝါအနားကိုရောက်လာတော့တယ်လူသက်တိုင်းနဲ့လူဝင်နေတွေရဲ့အနီးကပ်တိုက်ပွဲကကြောက်စရာကောင်းလာပါတယ်အနည်းကမှတနေ့နဲ့ပြည့်ခွင့်မသားတာကြောင့်ဒါကပ်ပါးတွေနဲ့ထုတ်ကုတ်တိုက်ခိုက်တော့လဲအင်အားကြီးမများကြောင့်ဘလို့မှထိရောက်မှုမရှိပါလူဝင်တွေရဲ့ကိုယ်ပေါ်မှာအမွေးရှိကြီးရှိရာကြောင့်ဒါနဲ့ခုတ်ရမရလန်နဲ့ထိုးရမပေါက်နိုင်အောင်ပြရားနေမောင်တို့ဘက်ကအရေးနေစာပြုနေပါပြီလူဝင်တွေကတနက်ကိုကြောက်တာကြောင့်တနက်ကိုကင်ထားသူတွေရဲ့လက်ကတနက်တွေကိုလူယူပြီးအပိုင်းပိုင်းပြရန်ရိုက်ချိုးတော့တယ်အဲ့ဒါကြောင့်သူတို့လက်ချင်တဲ့မိလိုက်သူတွေကမြေပေါ်ပိုင်းကနေပြစ်လဲကြပါတယ်လူဝင်တွေကလူကိုမိလိုက်တာနဲ့စက်ကိုလိန်ချိုးခြင်းခြေလက်တွေကိုဆွဲဖြုတ်ခြင်းခြေတော်နဲ့ကြောင်းဆွဲပြီးတစ်ပင်နဲ့ကရင်တက်ဖြတ်ခြင်းနဲ့ရဲရဲဆက်ဆက်တက်ဖြတ်တော့တယ်ဒီမောင်နဲ့ဥပန်ကောင်တို့ရောက်ကလက်ကောင်တို့လက်ထက်ကတနက်တွေကိုလူဝင်တွေရဲ့လက်ကိုအယောင်မခံမဲ့အခွေရနဲ့တကောင်မိတကောင်ပြစ်တက်ကြတယ်လက်ကောင်တို့နှစ်ယောက်ကိုင်တဲ့လေးတစ်ချောင်းမဂဇင်းရိုက်ဖက်တနက်ကြီးစံထိမှန်ပြီးလူဝင်တွေကမခံနိုင်တော့ပဲလဲကျသွားပါတော့တယ်ဒီတော့မှအတက်ပြီးနှစ်ယောက်သားတက်နေလိုက်ညီပြကြရလူဝင်နေတဲ့ကောင်တင်ဆောင်တဲ့ကောင်ကျန်လူဝင်နေတွေကတော်တယ်ကိုဝင်ပြေးသွားတယ်မိမိတို့ဆီကတနေ့တနေ့ကြာကြအောင်ခဏကြာတဲ့အခါအချားဖွဲကလည်းရောက်လာပါတယ်အခြေနေနေသွားတော့မှစစ်စစ်ကြည့်လိုက်တော့လူဝင်နေတဲ့ကောင်တင်ဆောင်ပြီးသူတို့ဘက်က၃ယောက်တင်ဆောင်သွားပါတယ်တနေ့ချိုလည်းရိုက်ချိုးဖြက်စီခံရပြီးတော့တင်ဆောင်သွားသူတွေကိုထိုနေရာမှာပဲမြေမြုပ်တချို့ပြီးမိမိတို့စခန်းကိုပြန်လာခဲ့ပါတော့တယ်ညောင်ပိုင်းချင်းပြတာကြောင့်လာရောက်ကကြောက်လာပါတော့အောင်တောင်တော်ဘိုက်ကိုကြည်ကြည်ပါပါကြဆင်းနေပါတယ်။ပဝင်းကြီးတခုလုံးမှလည်းတိတ်ဆိတ်နေတတ်လျက်ရှိတယ်။တခါတည်းတော့ညီငယ်တွေအော်တဲ့အစာရှာထွက်လာတဲ့ထောက်ကောင်ကြီးတွေဟိအောင်မဖြစ်တဲ့နေကြရပါတယ်။ဒီမောင်တို့စကန်ချနေကူဘဝတဝိုင်းလာရောက်ဖျားချနေတော့လေလူသူအင်းအောင်မတွေ့ရပါ။ခါတိုင်းညာကူဘဝနေမိဖို့ပြီးလူတယောက်စားနေရောက်စားတွေ့ရတော့လေယခုညမှာတော့ထူးထူးခြားခြားတိတ်ဆိတ်နေတတ်နေတော့တယ်။ဤတော့နဲ့ညာဘိုင်းချင်းကြော်လုံးပြီးတခေါင်ရဲ့ချင်းရောက်တဲ့ခါလာရောက်ကတဖြည်းဖြည်းအားကောင်းရတော့ပဝင်းကြီးတဝိုင်းတည်တည်ကိုယ်ကိုယ်မြင်နိုင်တဲ့အခြေအနေကိုရောက်လာတော့တယ်။လာမုန်တဲ့ချိန်ရောက်တဲ့ခါလာရောင်ကကြောက်လက်ဝါကြီးပေါ်တည်တည်ထိုးကြရာကြောက်လက်ဝါကြီးရဲ့လက်ကလေးတွေထွက်လာတဲ့အရေးတကူကကုဘဝတည်တည်စီထိုးကြနေပါတော့တယ်။ရုတ်တရက်ကြည့်ရင်တော့လက်ချောင်းတရားကုဘဝကိုညွန်ပြနေတယ်တွေ့နေပါတယ်။ထိုးခိုက်မှပဲကုဘဝမမဲတရံနေထွက်လာပြီးထိုးမမဲတရံနေကချောင်းမဟုတ်ပါ။ကူထဲမှာခေါအောင်နေတဲ့လူဝင်တွေဖြစ်ပါတော့တယ်။လူဝင်တွေကလင်းကားကောင်းကင်ရှိပြီးသူတို့ကညီမောင်တို့စကန်ချနေတဲ့ကုဘကိုသွားကြတယ်ကူဘဝနဲ့နေရနေအောင်ရောက်တဲ့အခါကြောက်တုံးကြောက်ခဲတစ်တုံးနေနဲ့ကူဘဝကိုလှမ်းပြကြတယ်။အတန်ကြောင်ပြစ်တော်လဲတွေ့ရဘလို့မှထုတ်ပြန်မှုမရှိတဲ့အခါတဖြည်းဖြည်းနဲ့အနီကိုတိုးကပ်သွားပါတော့တယ်။ယခုချိန်ထိကူထဲမှာဘလို့လှုပ်ရှားမှုမှမတွေ့ရဘဲအတွေ့ရလူတွေကမမောပပန်းနဲ့အိပ်ပျော်နေကြရရှိပါတယ်။အဲဒါကြောင့်လူဝင်တွေကတစားတစားရဲလာပြီးကြီးမားတဲ့ကြောက်တုံးတွေတိတ်ကိုင်းတွေကိုကန်ဆောင်ပြီးကူတွင်းရဲရဲတင်းတင်းဝင်သွားပါတော့တယ်။သူတို့ကူတွင်းဝင်သွားတော့မှကူဘဝနဲ့မလန်မကန့်မှဆောင်ဆိုင်နေတဲ့ညီမောင်တို့ဖွဲ့သားတွေထွက်လာပါတော့တယ်။သူတို့လက်ထဲမှာလဲတနက်တရားအစင်သေးကင်ထားပါတယ်။နေမောင်တို့ကကုပောက်ဝါကိုသွားပြီးမုံမခစကန်ယူဆောင်လာတဲ့လက်ပြပုံတလုံးကိုဖြုတ်ပြီးပြစ်သွင်းနေ။ဝုံကလုံးဆိုတဲ့တန်ကြီးပေါ်ထွက်ပြီးမရှိမနှောက်မှာပဲအထက်ကစူးစူးညံ့ညံ့တန်နေကြားပါတော့တယ်။မိကုံငွေတွေအလုံးလိုက်ပြုံဝင်ထွက်ပြီးအဲ့လိုပြစ်ထက်ပြီးနေမောင်ကနောက်ဖက်နောက်မှာရှိတဲ့ကြောက်တုံးကြီးတလုံးနဲ့ပေးကိုပြေကပ်ပြီးတနက်ကိုအစင်သေးပြင်ထားတယ်။မကြမီတော့ကုတွေရလူဝင်ကြီးလေးကောင်ပြေကိုပြန်ထွက်လာပါတော့တယ်။ထပြိုင်နဲ့ပြစ်လိုက်တဲ့တနက်တန်ကြီးစူးညံ့စွာပေါ်ထွက်ပြီးတီတိုအားကထွက်လာတဲ့တနက်တန်တွေကဆုညံစွာပေါ်ထွက်လာပါတယ်။ကူတွေကထွက်တဲ့လူဝင်တွေကလည်းဖေယိုဖေနဲ့အလဲလဲပြူပြူဖြစ်သွားတော့တယ်။အချို့ကလည်းကူတွေမာတွေကလက်ပြဖုံးမှန်ပြီးတရားရလာကြရင်ရှိပြီးတော့ယခုကဲတို့အင်အားတောက်တင်လာတဲ့တနက်တွေနဲ့ထိမှန်တဲ့ကဖန်ဟန်နိုင်တော့ပဲလဲကျသွားပါတော့တယ်။ထိုခွေးကိုအမိရယူပြီးနေမောင်တို့ရှိရာရှေ့ကိုတိုးပြီးချက်ကောင်းနေရာကိုတနက်နဲ့ချိန်ပြီးအနီးကပြစ်တဲ့အခါသရဝါးလေးကောင်ကမဟန်နိုင်တော့ပဲလဲကျသေးဆုံးသွားပါတော့တယ်။ထိုအခါကူတွဲဝင်ကြည့်တဲ့အခါကူတွဲမှလည်းလက်ပြပုံတန်ကြောင့်လူဝင်နေတဲ့ကောင်တင်ဆုံနေရတွေ့ရပါတော့တယ်။ထိုထဲကလူဝင်နေကြီးကိုပါပြုံးဆွဲထုတ်ပြီးထိုလူဝင်နေအလောင်းတွေကိုကြောက်တောင်ဆောင်ကချောက်တွင်ပြစ်ချရန်စီစဉ်နေပါတော့တယ်။
Alu alu show ni semua betul pun ada tulai lari lu dia aga. Acha tu remeh mian sekaya di desa itu kata orang tu mama mian lagi apa. Tulu a cara mahu apa mian sama aja ni lari tu pipi. Aku hiu sama ni tu ba. Ya ku kata lawa orang le cangji. Yang biar aku bawa le tu ya bi a teh malai. Lu ini masih lalu dia aga apa ni pun kau bi. Tiap teh tu ku bawa siapa lagi semua. ตัวก็เสียใจตากันนั่นแหละล่ะสิงห์เบ้เจ้าละว่าเจ้าเลยช่างที่ยิ่งจะเรียกกูเบาเทม่าอังกฤษเดี๋ยวนี้ถ้าเกิดยันนายเสียเอาทีวีพิจารณาทุกยันนายอยู่เจ้าเทียบีทวีเอเจเนล่าเกจิม่าทุกกูเสียเอาเลยสู้ๆลายอย่างยิ่งจะสิงห์ที่จะไม่ท้าเจ้าอะไรที่กูอยากลาบารอเลยไอพี่มาเล่นนี่ตัวเล็กกูยิ่งจะไม่ยอมมองนี่บีตุสีมาเล่นนี่จะมีแต่เล่นเส้นนี้ปลาเจ้ากูจะไม่ยอมเล่นทุกทีเลยค่ะกูว่าจะเจอเสียงเล่นจะไม่เสียบีเอาจะเ
ตัวสีมากันในจัตตานะจะเล่าไปตัวมีอย่างว่าผิวบีกูจะไปเอาเวลาไปกูว่าจะไปเอาลิลี่ปูเจลาลิพี่พี่มีบอกมาเลยลูกวันนี้เชียร์จะอยากไปอยากแก่ทุกคนมาลูกวันนี้มีอะไรก็จะทุกเชียร์ที่นี่ลูกเท่าไหร่จ้ะจะไปแต่เนี่ยเอาแต่ก็อยู่สบายอย่างนี้ลูกวันนี้เนี่ยก็จะไปทุกอยู่สบายลูกเท่าไหร่จ้ะแต่แกตัวเจ้าของนี่บอกมาจริงท้าเราเลยลูกวันนี้เดี๋ยวเสนอลูกไปตัวเต็มใจมาเปลี่ยนใจจ้าลำบากที่ โทรแล้วเนี่ยจะเวลาไหนก็มีอย่างออกมาทุกเสนอตัวไว้จะกล่าวและมีหลายอย่างเช่นเรื่องตัวบาร์เรย์และที่อยากกันได้ตอนนี้ก็เลยก็อยากแก้เพียงมีเชียร์มีเนี่ยตัวไว้อะชาร์ลพ่อป้าลูกวันจะเข้ามาอาจารย์จะได้ที่มีอย่างในทุกจุดเลยลูกวันจะมาลูกป้าอาจารย์แต่เดี๋ยวสิล่ะจ้าอันนี้อยู่ตัวแกไปทุกข์เข้ามาตบเบาๆตัวเราเลยมีเนี่ยลูกวันจะได้สิลูกวันจะเข้ามาไปเจ้าตรงลูกวันจะได้ทุกทายอายุจีบะจ้าวที่งาจะแก้แต่สิลูกวันจะเข้ามาไปเล่น
ในวิโอยินดีกันเนี่ยจ้าเสียงลูวินจีต้องไปพิณีบาร์เลยทูลูวินจีน่าไปกูมีอย่างในทูจีไลท์ดอกคุณเนี่ยนี่ตาตัวยาวีแล้วไม่ใช่หรอวะเฮ้ยอาทิตย์ต่อไปแล้วไม่ใช่หรอโฮซีเซียพี่ตัวไอติกูเรียมาเย็นอะไรใช่ไหมสวาเป็นเนี่ยมาใช่หรอวะลีฮู้ยฮู้ยแล้วไม่ตีบ่าแต่สาวพยานาทาวมาโอซายานุนุซีสาวพยานาทาวมาโยกับพยานุนุสวยสกาลูอารมณ์เสียเปล่าเราไม่เข้าใจเขาไม่เนี่ยเราไม่ตีหูลูเที่ยวเที่ยวจีนทุลุวินยูจีบีไปเป็นเนี่ยเราไล่จีดอเลยป้ามาจีเนี่ยไม่ทุจริตหรอกว่าเราไล่จีเนี่ยเสียน้อคุณเนี่ยจะเนี่ยมาเจ้าตาบ่มาทุนาร์เรศจูตุยาวาร์เรศารีอาเจ้าตาบ่ทุนาร์เจ้าไม่ยิ้มยานเนี่ยเจสีกวาเวไม่ยิ้มว่าทุนทุท่าใจพิจารณาพงศ์เนี่ยจะเนี่ยจะพงศ์เนี่ยตัวเต็มมีมีอย่างเนี่ยทุกข์พัชเจก้าเอาป่าทันทุยาวาร์เรศลูสุราวินจูเจเจชิงกูเคยจีนยาราริมลูมลูรายเนี่ยน่าตาแข็งแกร่งจ้าเลยเนี่ยชีตลูกตาเส้นตาอยู่บ่าพยายามจะเวลูลูกตัวเวสาเป็นมลาวลูกสุริยสาตาที่ตัวยาวเลยมีสาวสาวที่สาเส้นสาลักตาพัฒน์ตัวมูทุสาลูกพับเบียที่เป็นหัวน้ำเลยบ่าอาจารย์ยิ่งทับไปจีตัวเลยตอนเวลาเลี้ยงลูกลูกที่อาศัยลูกลูกเนี่ยที่ไม่มีอาจารย์สิบเอ็ดเลยเป็นกูตัวยาเป็นทวีเป็นมีตุกบ่เองไม่ได้กูจ้าลาเลยอันนั้นจะจ้าจีไรต่อเป็นปากกาจุ่มตัวเล่นเชียงลาเลยไม่ได้แต่ยังเล่นมีอาวาเลยตัวเล่นในวินเล่นทุเรศก้าจังหวะเฟียต์เป็นเนลูกวินนี่จะเข้าเล่นมีอาจารย์เล่นในแต่มีอุปถัมภ์ไปแต่เนี่ยกูก็กลายในตัวเลยมีสองตัวทับบังไม่ใช่หรอปะกูเล่นเชี่ยวหลงลูกวินนี่จีก้าไปท้าตัวพี่ปีมาดูรอมูแต่เนี่ยมองสุดเดียวเล่นพี่ตัวเลยแต่เนี่ยแต่กูจะมาเป็นเฮงตัวปีแต่เนี่ยจีเซียลูกวินจีอุทิศให้สิบาร์เลยน้ากูเนี่ยเงี้ยยังตัวปีตัวโตเราเลี้ยจามตัวเป๋มองดูมีน่าจะทับยี่เจสวสวาลูกเป๋น้ากูเนี่ยเงี้ยยังตัวอุปยังมีเอชิวตัวมีตัวหลาร์เลยมีสาวน่าจะทับยี่เราแต่เนี่ยเที่ยวมาจีเซียไม่ใช่หรอปะทุกเช้ามาเวลูกวินยาอันนี้อยู่ยาวลาปีตัวเล็กแต่เนี่ยกูสวยปีเนี่ยเนี่ยยังชูโรเลยมีสองเจ้ามีเราไปพิมพ์ปีทวันเจ้าหน่อยท้าวยิ้มมีลุงยาตัวทับบ่มาปีเราไปไล่เพื่อนมาเลยมีสาวลุงยูจิโอไปพิมพ์เจ้ามีทั่วทุกปีเป็นไล่เช้าไปอามองเนี่ยตัวเช้ากูจะส่งตะกัวแผ่นสไลด์แต่ก็ตัวพี่ปีพายเงินเลยจ้าตัวเลยอามันอ๋อตัวเช้าจะไปกับลุงยูจิโอเช้าจะไปจ่ายเนี่ยตัวกับจ้าตัวเช้ามาทุกใครมาเวทีอาญาไทยลุงนี้อันนี้อยู่ยาวลาบีตู้กูสวยวีเจ้าเราจะเอาให้ปารอเรไอ้น้ำมีสองอย่างอู่เก่าและในภายในสกัดมีสกุลช่วงเลยไรต่อเรทัวต่างรออภิบาลกับลุงมาไม่ช้าไหนหรอวะนี่มองดูเรียลุงนี้เรียลาวเนียวเจ้าเทพิจาวิกูว่ามาเวมีบุญในปุบีนานิจาเรมีมีรูปเวตาเรียวสันจีเอกามีสองเปล่าเนี่ยจ้าอันนี้เว้นเจ้าไรชาเรกามาตุยาจ้าจะเนี่ยมาอันนี้เนี่ยตุนีวิลาลุเซปูบาร์เรทัวข่าเราอุลุสังอาตูดีเนี่ยจะไว้มาเชียวไม่ไม่เที่ยวเจ้าแล้วว่าจังจะเนี่ยมาเชียลูเวนกูเรียวยันตัวนี้เอาบอลุเปียวเลยเฮ้ยอาบ้าพลูตีอะไรเจ้าที่ตั้งเงาก้างงตีบาร์เลยตัวเส้นทางยาวบ้าก็วิมยังเนี่ยเส้นทางวิลารามพบุอ๋อจ้าจังอูตัวดีพ้นในไรล่ะตัวมาเจนเชียพลูเจนเลยบ้าเ
ที่เจ้าละว่าต่างว่าเอ็งเลยดูแลแทนการเมืองทางการเงินนายชี้เอสว่าตู้ที่บงยาเร่ถ้าจังที่อยู่ไล่หลานตู้จวยอันเดียมย้ำเอสว่าตีเนี่ยจะไม่ไล่หลาระอุลุสัญญาอุลุเปลี่ยนข้าอาลงอาอันอ่อนเย่ถ้าพี่เจ้าละว่าต่างว่าเอ็งเลยดูแลแทนการเมืองการเงินนายชี้เอสว่าอันแม่โมเจ้าตีอาตลาดอันนี้ตัดเหี้ยอันแม่พี่มาว่าที่เราจะมาสู้รอเขาเดินสวยงามแต่เช้าลุยอยู่ตัวเราบ่ไปไม่อยู่ในตีเราคุณเนี่ยจูบาร์เลยป้าจังที่ลุเปลี่ยนนั่นเลยป้าเอาเงินมีเนี่ยใจเมลีที่กูเรียมาลุเวนีดูชินีเลยเพื่อตัวเว้นเว้นมาเลยกูเรียกเว้นมาเปลี่ยนเนี่ยที่เนี่ยจะว่ากูเพื่อตัวมันมาลาเว้นเจ้าถ้าพี่เอริกูเชียเนี่ยเอาป้าตีได้บ่อุลุสัญญาเขาเนี่ยพี่อะไรถ้าพี่ตัวใช่เอาอะกูตัวลงมาเต็มเดียวมันได้เพียงในมือได้เจริญมาตัวยามไหมป้าจังเลยป้าอะไรมากูป้าว่าเวียไม่สวยจะตีไหมถ้าเกลือยันนาริชีเอสวยนะว่ามีสาวอันยันตัวเนี่ยพี่สุรตัวอันยันอยู่ตัวไม่แค่ไปอยู่ละนี่บอกว่าใช่ปูซาเปลี่ยวมาเลยใช่ไม่ปูวานเนี่ยตู้เหลือเยี่ยมอยู่ในถ้าเกลือยันนาริชีนะว่าตู้ชามาด้วยไหนมาอุลุสัญญาใช่เลยพี่วิเอราชาวทุนิยาเราประตูมาเข้าสามไม่เว้นไม่มีเหล่าอินสกาพี่วิเนเชงกมาร์เรย์นั่นเองเนี่ยการตรวจสกันใจเนี่ยเนี่ยแจ้งวิเอเนียสิโอตันเนตันนี่จานี่อะไรเฮ้ไปหาพี่เตตันเนตันนี่บาลีที่ดอเรมาตันเนกายเนี่ยจ้าวตัวกาวเนี่ยเสียงตัวอภัยริเวชิเมอเมลัยมุสุริพี่เตตันเนตันยามาพี่ไหนอุล่ะป้าเวพี่พี่ที่ตันเนตันหาได้มวยเหล่าทุเรศที่ดอทาเลยเมอารมณ์สบายนั่นแหละไปได้เฉลิมทูกูบ่าวนามาเวชเปลือยสาตาวีไอ้ทอกลิ้นนิมิเนค่ะสักแค่ไหนอารมณ์เต็มที่ทุนยาทว่าเขียนบาร์เร่เจ้าละว่าตอนนี้ยาวเด็กคนนี้มุ่งไม่ได้ที่จะเอาคิดจะสังวาเร่อารมณ์สาวนี่ก็มาสิ่งนี้เนี่ยเจ้าละเจ้าเนี่ยจิ้วไม่มีอะไรพี่นี่บาร์เร่โอ้ที่เชื่อมาเวนี่เนี่ยเจ้าอะไรจ้ามุ่งเดลูมาเนี่ยจิ้วไม่ได้หนอแค่บาร์เร่อุลุสัญญาใช้ปูจ้าเปลือยทูทูเปลือยเนี่ยมามุ่งได้เฉลิมเนี่ยค่ะซีนี่เนี่ยจะตัวบิดอเนี่ยจริงๆลิ้นลิ้นซาผิวลาบาร์เร่โมเดลจริงๆเด็กคนนี้เนี่ยระวังเกมีเจนเนติจามาเนี่ยจริงๆทุ่งเส้นลาเร่อะลูจะลายเนี่ยจริงๆตามมัวเจ้าละว่าจีบอทุ่งใจอ่ะทุ่งเลจีเอและเลยก็ทุ่งจะลายยี่เดียวกูจะกูยาวว่าทุ่งจะเนี่ยบาร์เร่ทุ่งเนี่ยจะไว้มาช้ากูบอกทีเลยสิบาร์เร่เอ้ยล่ะลูกเวงกูไปตัวจ้าสุอะลูพี่ว่าเจ้าอาลูตอนนี้เดี๋ยวเส้นนี้บีบีทุกูเสียเอาทุ่งเส้นตัวเร่ทุ่งยาวตัวไอ้เชี่ยมาเป็นเนี่ยจริงๆที่เป็นที่พี่อาจจะคุณเนี่ยกูตัวเจ้าเนี่ยจริงๆเปลี่ยนตัวไปเร่เนี่ยจริงๆเจ้าและยี่ปลายเชี่ยมามีเนี่ยปลายเชี่ยมาได้สิบาร์เร่กูบอกว่าอยากได้การตัวลุยเร่มาอาชูตอนนี้ปีท้ายวิ่งสองขั้นมีอาชูว่ากูจะเว้นเงี้ยจ้าบาร์เร่กูจะอยากได้การตัวลุยเร่ฮะยูเปียเชี่ยมาพี่บีเต้ส่งเนี่ยมีสองหลังยี่จุดบีเอเทอส่งเนี่ยค่ะลุงวินยูจีนี่มาเลยจ้าเตยส่งเนี่ยลุงวินนี่เด็กเขาตัวยาวมาเลยมีสาวน้องลุงวินนี่ที่เล่นเช่นเนี่ยตีราพี่ไหมโหลุงวินยาเลยตุ้นนั่นนั่นพี่เราตีราพี่ไหนเนี่ยเรามีมีเปลือยนี่ก็พี่ตาเจ้ากูเรียนมาเลยอย่างเจ้าในชีเนี่ยเจ้าเลยอย่างมีอะไรลุงวินยูจีโอจีบีเจ้าจะว่าพี่นี่ว่าอะไรทุกทีมาเป็นนี่มาว่ากูตัวยาสาวเลยเสวยจะสาวเนี่ยมีอย่างในทุกที่พัฒนาเลยลูกสาววินโตเจเจยังกูคุยจีนยาราฤทธิ์ตลอดมันลูกไรเนี่ยน่าตาแข็งแกร่งจ้าเลยยังสิ่งเดียวที่เส้นสายอยู่ก็พยายามจะเวลูรู้ด้วยซ่าเป็นมลาอูสุริสามีว่าอูเบงอาเลยนายเอาลาบีทุ่งซาเรียวเซียงเวินซาจอบไปจีเอทุ่งซีมาเวตุรุนิโออูรู้ใจยังราจาที่ซาเรียที่เบียไปเลยบ่าอะไรเราจะมาตีบ่าวยานาพิซิโรเอ็งเลยดูแต่ละรองว่าเจ้าที่เนี่ยเอาปลาลากันเลยเอ็งเลยดูอาเจนขอลาบีพิซิโรแทงไงน่าสบายรู้ที่หูเรียวพิซิโรเลยตัวมีพี่อ๋อแทนตมารีอาลงกูตอนนั้นพี่ตาบีชาวเทพิชาจารีจูการ์กังเอาลูกไปเข้าหน้าแม่มีแต่มาตีเก็บบ่าวถ้าพี่ที่กูเรียนมาเย็นอะไรท่านเนี่ยเนี่ยที่ลูกวิญญาณจิ๋วไปดูทุกแก่สาวพามติวบ่อุลุสัญญาของข้าพี่ไม่ตีบ่าวกูเอลูกพี่เรียนไอ้หน้าโตนี่มองดูเรียนนี่อาสาเรียวแท้ๆไปยี่ทุจริตสโลนิโอที่พิมพ์มีทุสโลนิโอชาสโลนิโอเนี่ยเงี้ยเชฟีชีท่าจีมาไอ้อาจารย์สาวใบมาอิมจีสโลนิโอที่ท้าวีไปไล่เด็กเอาปาร์ตี้ไปปวารอเร่ลูกวิญญาณคุยยันนาริชีเดพยายามจะเวลูลูดูเวสาวะอารมณ์สบายพี่บาร์เราเลยฮอบบี้ที่ซาตานส่วนเองเลยดูมีโอกาสเรียนอะไรที่ลูกวิญญาณจีเอ็นเป็นที่มาชี้หน่อยเนี่ยคุยจีจีเอาอารมณ์สบายลูกวิญญาณจีเอ็นเป็นที่ไว้มาไล่เลี้ยงจีเอ็นค่ะอันว่าจะคุยจีทุกอันว่ากูพยายามจีไล่เด็กค่ะอาทิตย์มาช่วยเรียนอะไรจีเอ็นว่าเลยตัวอันวันต่ออายันเนี่ยทุกเรียนอะไรเป็นทุกจีเอ็นค่ะตัวเราไม่ยากค่ะแล้ววิญญาณอะไรพี่บาร์เราเลยตัวเนี่ยใช้ลูกยาไล่ตาไปแต่ชาเนี่ยอะไรเด็ดที่จะจ้าจีจ้าว่าอารมณ์พี่ว่าจังลูกวิญญาณจีเอ็นเนี่ยเนี่ยหลายหลายชาวเวียดนามเขาเอาไปจากตรงนี้มาเอาแต่เอาไว้ที่กูเตรียมไปมาเลยทุกเดือนมาเราปงนี่เลยพี่ปงนี่เนี่ยปกติเส้นไหนเนี่ยแล้วเนี่ยพี่สิมีส่งเตรียมมาเลยทุกเดือนมาเรา
English tu ya terus terapi jalan lain tu ya yang apa sih dia di kuliah macam ni agak apa sih? Nau to ini sih yang mana ibu sih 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 bong yang apa sih sih yang apa sih dia lain tu ya lagi dah tu tu kan kau nak bawa lulus ni sih? Apa yang kata ni tadi sunya soal jalan ya baru ni tadi tadi ya memilih kuah apa maya cara ni asyik apa sih apa sih cara bi kena jalan apa yang kata dia tu yang baru ni apa dia lagi? Cepat ni lain lah bisanya. Terus aku bawa orang tapi terus asal pelu jenar orang pihon piara. Ngah tenet time of mana bi? Di cepat ni tu tidak nak lengan orang jauh biar nari lain sana apa me? Belum lama saya. Terus ni ayah nabi sih lalu terus ada pihon ini mampam mekanau. Terus aku masih lama saya nak agam kene biar nasok gua. Alu biar dia kau terus pihon tapi pihon memarah tanah tanah awak tanah sunyi lepa. Belum lama ni mah. Di kau ni aro tu alam biji memetiu. Di era naru juga itu resim biasanya terbawa. Di dalam kute tu te suara apa paya? Alu biar biar yang nana biasa itu jauh itu lama terbiar. Tengah ni pergi lagi dore. Ali kau mahu ku bawa pergi ya. Langsir lana di ne pia. Potong lari pagi dengan jalan ya wara. Di kau ni awi pia lana ciri pala bukanya. Belum lama. Tengah itu miaro kan biar jadi awa. Miaro macam macam me. Ku bawa pergi pagi dengan sama pia jalan yaare. Kena cara pia lulu itu pia wara. Siapa tu orang langsir ni sahaja, cakap yang kena ini memang tahu. Awak yang apa kata pihon lah tu dia, ulung sahaja semua rumah pula bawa re. Cuma mian tak khusyir. Yang naik lah cakap si nonga, tiga orang macam orang tu dia terbawa terbawa sihir sulap. Siapa bala? Hello, biar jauh kujung baga bawa pihon ini ni amat amian lain lagi re. Cuci mawe pihon baga pihon tanya ni tetap pun ni lah bawa re. Kubawa apa kau tanya sama pihon jauh itu tak kulong titi tahu ni re. Kena cara awak sunya tanya jauh itu jangan ia terlalu layak jauh jauh sahaja pihon ni ayuh taro re. Jepun ni alai kujung lo ayam mui ma. Wenang ni tu yang pilih dia jangan ia pihon lo pihon ia jauh wenang tu macam ia jangan mabih leca taro re. Eh jauh tu mui ma pihon baga. หลังจากที่สันนิษฐานลงมีตลงพิจารณาคุเรชีเจ้าตัวเจ้าสาวเนี่ยจะวางที่แม่มีมีกุหลาบในเล่มมองในบาร์เร่ในมองดูดูเรียเจ้าตัวเจ้าสาวเนี่ยน้ำมาตลอดก้าวลุงเอี้ยงจีน้ำมาตลอดก้าววันนี้จะได้ตัดตาอย่างนี้จ้าวบีทุกตัววันนี้มากูเวลาเรียนยาเช่นตัวแม่ตัวยาวไม่รู้จะพิจารณาจ้าเช่นตัวเรียเลยจะมาเว้นเว้นไหมเปลี่ยนแล้วเนี่ยจีเนี่ยเปลี่ยนในบาร์เร่ขณะจ้าวกูเนี่ยเนี่ยพยายามมีดาวที่ถลาบีพลุลุกไปบ้าใจเลยบ้ามั้ง
ลูกเบี้ยวสินะพี่ยังเวลาเล่าชาติเนี่ยจะกูว่าลูกวิญญาณอยู่แล้วที่ไม่อยากอายุจี้เล่าต่อเลยเฮ้ที่จะอายุจี้เล่าหนีมาละวันจันทร์เจ้าลูกเบี้ยวลูกวิญญาณเนี่ยใจตัวเนี่ยก็จะพี่พี่เนี่ยเล่าอะไรแสดงจี้ก็ไม่อยู่ที่ต่อเลยเอร่าจะอาศัยลาบีจู่ๆแสดงจี้ก็ไม่อยู่ตัวเสียต่อเลยก็รออภัยกับอภัยจิตบ่าวเจ้าว่าเลยอุลุสัยเปล่าแม่เนี่ยที่มาอากูสินะปัจจุบันอยู่ อุบังอ่ะวันต่อเอาอย่างเปล่าจ้ามีเนื้อทุเรียนก็เอาไปกูเสนอเจ้าเลยก็จะได้บ่อะไรเนี่ยมีมีเรื่องเรื่องก็มีสิ่งสิ่งเปล่าเปล่าเลยเฮ้ที่มาดูแลพี่ปงในท่านนั้นไม่ดูทุกจ้าพี่เองที่กูบอกว่าจะไปมาท่านนั้นไม่ดูเสนอเกะจะน่ารีเทวล่ะเกะจ้าอารมณ์เปล่าวิทุเจ้าเลยก็ได้เอากูเสนอเนาะเป็นเนื้อเสกยาวใจขามีเป็นจะเนี่ยยาวต่อเลยจะยาวมองเนี่ยจ้าเป็นเนี่ยมียาวต่อมาตีต่อเลยแรงเอาตะคุดยาวเนี่ยมันแค่ไม่มีบ
ထက်အလုံးရောရွယ်စားပါကြည့်ရဲ့အယူတွေပါညီမောင်ကထိုးယိုးတစ်ချောင်းကောက်ပြီးအင်ဂျီတစ်ထည်နဲ့ပတ်ပြီးမီးရှို့လိုက်ရပတ်ဝန်းကျင်ကိုအတန်သိမ့်ဖြစ်တဲ့မီးတုပ်ဖြစ်သွားတော့တယ်ထိုအခါမှာသူတို့ရောက်နေတဲ့နေရာသက်သက်သင်းစင်းနေတဲ့ဆန်ကြောင်တစ်ခုနဲ့မဝေးလိုက်တဲ့နေရာရောက်နေမဲ့သိရပါတော့တယ်ဟုတ်ပြီရေဟာထွက်ပေါက်ရှိတဲ့နေရာဆီလေးရှိတာဆိုတော့ဒီရေစီကြောင်တိုင်လိုက်သွားရင်တော့ထွက်ပေါက်ရှိတဲ့နေရာကိုရောက်တော့မှတေးကြရဲဟိဒါဖြစ်ရင်သူတွေတော့ကဆင်းလိုက်မလားခဲ့အမြန်သွားကြဆိုရဲ့ဒီလောက်လည်းစိတ်မပူပါနဲ့ကွာဒီကောင်တွေကုတဲ့ကိုအရန်မဝင်ဝင်ပါဘူးတကယ်လို့ဝင်လာတဲ့လူရှိရင်လည်းကုတဲ့ရောင်တို့ထောင်ခဲ့တဲ့ဘုံတွေပါပြီးဒုက္ခတွေ့မှာပဲအဲ့လိုဆိုပြီးထောင်တိုင်အောက်ကိုဆင်းခဲ့တော့တယ်လိုင်ကူအားတော်ကျပြီးတနေရာရောက်တဲ့အခါရိုးစုတွေပုံနေရတွေ့ရကြောင်းမိအောင်နဲ့တေးကြကြည့်တဲ့အခါလူဝင်တွေရဲ့အယိုးစီတွေဖြစ်တော့အံ့ဩဝင်တွေ့ရပါတော့တယ်အချို့အယိုးတွေကတစားစီပြုတ်ထွက်ပြီးအချို့အယိုးတွေကပုံစံမပြည့်ရှိပါတော့တယ်လူဝင်တွေအယိုးတွေအများကြီးပါလားဟုတ်တယ်ဒါလူဝင်တွေရဲ့လက်ဝဲတင်ဆိုင်မဲ့စင်တွေဟာတည်ခံနေရင်သူတို့တင်ဆိုင်ရှိအောင်မရောက်ရအောင်သွားကြတယ်လို့လူဝင်တွေလည်းတည်တဲ့အခါမှာသူတို့တင်ဆိုင်မှာလာပြီးတည်ကြပုံရတယ်လို့ဆိုပြီးထိုနေရာဆက်လက်လျှောက်လာတဲ့အခါအတန်ကြာတဲ့အခါရေတွေတဝေါ်နဲ့စီးကြနေတဲ့ရေတကုံထွက်ပေါက်ရှိရာရောက်သွားပါတော့တယ်တကယ်တော့သူတို့ထွက်သွားတဲ့ရေတကုံထွက်ပေါက်ကလူဝင်ပေါက်နဲ့မဝေးလာတဲ့နေရာပါသူတို့ကထိုနေရာထွက်ပြီးကိုဝင်ပေါက်ချရာကိုလူဝဲဆောင်နဲ့နောက်ဘက်ကပြန်တက်ပြီးထိုနေရာရောက်တဲ့အခါဂျပန်နေနဲ့လက်နဲ့ကင်နာသူတွေကိုလူဝင်ကူပေါက်ပေါက်ကိုတဲကြီးမဲကြီးပြစ်နေတာမြင်ရတယ်တနက်တန်တွေကိုလည်းစုညံစွာကြားနေရပါတယ်
ตัวว่าเลวเจเนียร์สงสัยมีพี่นิวสังจีนิสิจะเป็นกองสังพยาตั้งแต่เดียวกันมีกูเดียวหัวใจจ้าและมีอะไรกูบอกว่าตั้งแต่กันนาตุนิเอาตัวอย่างว่าสังนิพี่จะมีทุกชิ้นมีเนื้อการนิมังอ่ะท้าพี่เจอเจเนสองวันเนี่ยแล้วทุกกองนาเรคนนารุนิเอากูขอบีกูบอกว่าเสียเลวเจ้าตัวจ้าเลยเจ้าตัวนี้ตัวเป็นเนื้อกากรูบีทุนิเอาอยากเจอการนิมังอ่ะเพื่อแค่เนี่ยคงจะเปลี่ยนและเนื้อการนาลูกเดียวกูพี่แกมาเลย ทุกชิ้นมีเนื้อการเจเนียร์การตั้งแต่เดียวพี่แค่ยังเปลี่ยนไล่จานเนี่ยเจเนียร์สิ่งที่ทั่วเลยท้าพี่อันตรายเนี่ยแล้วเดี๋ยวชาวโลกก็เดี๋ยวกูเลี้ยงอยู่ที่พี่เจเนียร์ก็จะหูพ่อเห็นตาเจ้าเจนจะเลี้ยงจ้าตัวมาเลยนิมังก็ไล่เดือดรัวตั้งแต่เจ้าลูกเจ้าพี่เลี้ยงจ้าไปแล้วตั้งแต่กูเปลี่ยนก็จะจ้าเนี่ยนิมังก็จะเอาเสื้อทับไปเลี้ยงอยู่เพื่อไล่จ้ามายิงจ้าตัวมาเลย เช่นนี้นี่ตอนแรกเขาจะรู้เร็วและพี่อายุเขาเลยยาวขนาดจะรู้เป็นงานนุยาลาบีฮัลโหลในปาราเรปงเนี่ยและพี่ปงเนี่ยกูบอกว่าเนี่ยจะต้องมีมาชาทับีถ้าเนี่ยไม่สนิทแต่เนี่ยมีชูไลต์ตัวเลยที่เด็กเขาไม่รู้เลยไปบอกว่าอุบังเอาจริงเนี่ยสายอยู่ไปกูบอกว่าเนี่ยแม่แม่ก็มาเชียร์เจ้าตัวนี้จะเป็นยังไงกันเนี่ยอยู่ไรปาราเรอะไรใครมาไปกูบอกว่าจุดเบสียเป็นแต่เนี่ยปกติแต่เนี่ยจ้าเลยไอ้พี่มาสั่งนี่ตัวเลยแต่เนี่ยเด
တဲ့မိုင်းတွေကိုချိန်ပြီးတနက်တင်နဲ့ပြစ်ခဲရတော့ပောက်ကွဲမှုတွေဖြစ်ပေါ်လာပါတော့တယ်။တဝုံဝုံတိုင်းတိုင်းနဲ့ပောက်ကွဲမှုတွေကြောင့်ကုပါဝါကြောက်တုံးကြောက်ခဲတွေကြပြီးကုပါဝါပိတ်သွားတော့တယ်။အတွေ့ဘက်ကတန်နေလဲညင်သက်သွားပါတော့တယ်။အဲရှေ့ရောနာရောမိုင်းတွေပုံတွေအပောက်ကုန်ပြီးအထက်ကလူတွေတော့ကိစ္စချောကုန်ပြီထင်ပါတယ်။အတန်ကြောင်အခြေအနေကိုစောင့်ကြည့်ကြတော့လည်းမထူးခြားအောင်အထဲဝင်သွားသူတွေအားလုံးသေဆုံးသွားပြီလို့သာယူဆရှိပါတော့တယ်။အဲဒီခိုင်မှာတစ်တော်ရေကထွက်လာသူတွေကိုလက်မြာအကြောင်းကြည့်လိုက်တဲ့အခါဥထံမိုးရှင်ကောင်းဆောင်တဲ့မိုးမခတစ်တော်စခန်းမိမိတို့လူတွေဖြစ်တာမြင်ရတော့တယ်။အနည်းကိုရောက်တဲ့အခါစင်မတောင်ရလူကြီးဥပိုးရန်ကတိပိုင်ရတကြီးဥပဟန်ကြောက်တလုံးရတကြီးဥပန်းခပြင်ကဝေမြောင်လို့အမည်ဆိုတွင်ခဲ့တဲ့ကညင်မြောင်ရလူကြီးတက်သားဆိုတဲ့သူပါတွေ့ရတော့တယ်။၎င်းတို့နဲ့အတူရွာသူရွာသားချို့လည်းပါလာပြီးအနောက်ရောက်တဲ့အခါဥထံမိုးရှင်ကဘလို့လဲကောင်းလေအချိန်ကြီးကောင်းရလားလို့မိတယ်။ကောင်းပါတယ်ဆရာကြီးရှာခိုင်းတဲ့ဂျပန်ဖွေရအဲ့ဒီထဲရောက်နေပါပြီ။ညီမောင်ကပြောလိုက်တဲ့အခါဥထံမုံရှင်ကငါသိပြီးပါပြီကွာ။သူတို့ကသူ့စေတနာလုပ်ငန်းကိုအကြောင်းပြပြီးတခုခုလုပ်တော့မယ်ဆိုတော့အစိုးရရိတ်မိပါတယ်။ကဝေမြောင်ရောက်တော့ဟောရီတကြီးဥတတအကြောင်းဆုံးပြောပြတော့မှသူတို့ယူရချက်ကိုသိရတော့တယ်။ဌာနချုပ်ကလူတွေကသူတို့ကိုစီးရင်နဲ့ပတ်သက်တဲ့လေဝဲချက်တွေလုပ်နေရလို့ထင်နေကြတာ။သူတို့ကရန်နာရီနောက်ကိုလိုက်နေကြတော့တာဟုမြေမောင်နဲ့ဥပန်ကောင်းတော်ကကဝေမြောင်တကြီးဥဒတပါလာအောင်မြင်တဲ့အခါများစွာအံ့ဩနေပါတယ်။ထို့အခါကဝေမြောင်လူကြီးကချုပ်ကိုထင်မလွဲကြပါနဲ့။အရင်ကမောင်ရင်တို့နဲ့တောင်းနဲ့တူထင်မှပြီးဖြစ်ခဲ့ကြတာတွေကိုတောက်ပံ့ဖို့လိုက်လာတာပါ။အရင်တုန်းကကျုပ်တို့တွေ့ရလုံကနတ်ဆရာတွေဆိုတဲ့လူကိုကြောက်လို့ဒုက္ခနဲ့တိုင်လို့ရတာပါ။အခုသူမရှိတော့ကျုပ်တို့တွေ့ရလုံကအရင်လိုမဟုတ်တော့ပါဘူး။ဘသူဝင်ဝင်ဘသူထွက်ထွက်ရွာတကောက်အမြဲဖွင့်ထားလိုက်ပါပြီ။ရွာရဲ့အမည်ကိုလည်းကဝေမြောင်လို့မခေါ်တော့ဘဲကညင်မြောင်လို့ပြောင်းခေါ်ဖို့သတ်မှတ်လိုက်ပါပြီလို့ပြောပြောရွှေရွှေပြောတော့တယ်ကောင်းတာပေါ့တကြီးဟာဒီလိုဆိုတော့အားလုံးကောင်းတာပေါ့အဲဒီနောက်စင်မတောင်တကြီးကတိပိုင်တကြီးကြောက်တလုံးရတကြီးတို့ကလည်းသူတို့နဲ့တဲကျောမှာဒုက္ခပေးနေတဲ့ဘလူးနီလူဝင်းနီတွေကိုရှင်းလင်းတုံ့ပြန်ပေးရကြောင်းကျေးဇူးတင်ကြောင်းဝိုင်းဝန်းပြောဆိုပါတော့တယ်မလေးရှားစကားနဲ့ဥယျဥတန်လို့ခေါ်တဲ့တောလူကြီးတွေပါတကယ်တော့လူဝင်းကြီးတို့လို့ပြောရင်လည်းရပါတယ်အော်ကျုပ်တို့ဟာခန္ဓာကိုယ်ကကြီးကြီးမျက်နှာပေါက်ကကြောက်ဆရာနဲ့ရဲဆက်ဆက်လူတွေလိုက်တက်နေတော့ဘလူးလို့ထင်မိတာပေါ့ကွယ်တောလူတွေကလူသားနဲ့လက်ဆက်တွေရဲ့တောင်းလုံးဝမစားပါဘူး။တိတိတေဦးနဲ့တိရွတ်တူပဲစားကြတာပါ။ဒီတောလူတွေကခွန်အားကြီးတလောက်အသိဉာဏ်ကလည်းလူလောက်နေပါရှိပါတယ်။တကယ်ဆိုရင်တောလူတွေကဘသူ့ကိုမူရဲမှုလေးမရှိပဲသူ့မိသားစုနဲ့သူသူ့ခွဲနဲ့သူအေးချမ်းချမ်းနေလေးရှိတဲ့တော်ဝါတွေပါ။ဟမ်ဒီလိုဖြစ်လူတွေကိုဘာကြောင့်ရဲရဲဆက်ဆက်လိုက်တက်နေ啊။သူတို့တွေကမိသားစုပေါ်တာယောင်းစင်ကြီးတလောက်အဲ့ဒီမိသားစုတွေကိုနားကျင်အောင်ထိခိုက်တန်အောင်ရောက်အောင်တည်အောင်လုပ်မိရင်တော့အညှိုးကြီးတက်တယ်ကလစားချစ်တဲ့တဲ့သူတို့ကိုတရားနဲ့တရားပြအောင်လုပ်သွားရင်အဲ့ဒီလူကိုမတွေ့တွေ့အောင်လိုက်ရှာပြီးကလစားချစ်တတ်ကြတယ်ကြောက်စရာပဲအခုဒီရုံးမှာထဲမှာဖြစ်ခဲ့တဲ့ကိစ္စတွေကတောလူတွေကိုလူတွေကစပြီးအနေရပြုမိလို့မိကုန်းမစုံမိုးမစုံအနေရတွေပေါ်လာတာပေါ့တခြားမကြည့်နဲ့စင်မတောင်ကမြင့်ဆောင်ကစေးဆရာနဲ့လမ်းပြလိုက်တာရယ်လူဝင်းဒီတကောင်တနက်နဲ့ပြစ်ခဲ့ဒါကြောင့်ကျန်တဲ့လူဝင်းဒီတွေကသူ့နောက်ကိုလိုက်လာရင်ရွာတွေကိုရောက်လာပြီးတော့လူတွေကိုလိုက်ပြီးအနေရပြုကြတာပေါ့အော်ဒါကြောင့်ကိုမြင့်ဆောင်တရားတော်ရရပြန်ပြေးပြီလားတော့ရွာမှာဆက်မနေဝင်ပဲမော်ပြီးပဲဒီဆင်းပြရတာသူ့ပြင်းတဲ့သူကိုလူဖြည်းဖြည်းတလေးဆက်ဖြည်းဖြည်းကြီးတယ်ငယ်တယ်မဟုတ်ပါဘူးကို့ကိုနာကျင်အောင်ထိခိုက်အောင်လုပ်မယ်ကို့မိသားစုထိခိုက်အောင်ပြိုကွက်အောင်လုပ်လိုက်အသက်ကိုပဒနာမထားတော့ပဲရဲရဲဆက်ဆက်တုတ်ပြန်တိုက်ခိုက်ကြတာပါပဲပေပဲစိတ်တကောင်ကတော့မှသူ့ကိုနာအောင်လုပ်ရင်သူ့တဲ့အစာပေါင်းများစွာကြီးရဲ့လူကိုအသက်တည်ခံပြီးပြန်ခိုက်တာနမူနာမျိုးပါပဲလူဝင်နေတဲ့လူတွေကိုအကြောင်းပဲရန်ရှာခြင်းလို့မဟုတ်ပါဘူးစီမဆောင်တဲ့လူတယောက်ကသူတို့မခံနိုင်အောင်လုပ်မိတော့လို့ခါချင်းအုံကိုဒုံးနဲ့ဆွတ်မိတယ်လို့အန်ဒီရီမိုးမဆုံမြင်မဆုံဖြစ်တော့တာပါပဲ။ညီမဝါရှင်ပြတော်မှာအလုံးလဲသဘောပေါက်သွားပြီးလူတယောက်မကောင်းခင်မှုကြောင့်
အပြင်းမဲ့လူတွေအားလည်းအကြောင်းမဲ့တည်ကြည်ပြစီကြတယ်အပြင်းမဲ့လူဝင်နေကြီးတွေလည်းမြို့တော်လုံးမတဲတည်ကြည်ပြစီဖြစ်မှုကိုစိတ်မကောင်းဖြစ်ပါပါတော့တယ်။အဲနောက်နေမောင်တို့ကကုရီးယားရလာရဲ့နာရီကိုဥထံမုံရှင်လက်ကိုအလိုက်ပါတော့တယ်။ဥထံမုံရှင်ရဲ့နာရီကြည့်ရင်မင်းတို့ဒီရတနာတွေကိုဘလို့ရှာတွေ့ကြလဲလို့ခက်ပြုံပြုံမိတယ်။ကုရီးယားတိုက်စာလို့လို့ဘာလို့လို့အညွှန်းစာတကူတွေ့ရတယ်အဲ့ဒီညွန်တိုင်လူဝင်ရုပ်ကြီးရင်မထဲကရခဲ့တာပါ။အဲ့ဒီလူဝင်ရုပ်ကြီးဘယ်သူလုပ်တာလို့ထင်လဲ။ကျွန်တော်မသိဘူးဆရာကြီး။အဲ့ဒီလူဝင်ရုပ်ကြီးရဲ့လက်ရာရှင်ကတခြားမဟုတ်ဘူး။ဟော်ဒီဦးလူဆိုင်မောကွယ်ဦးလူဆိုင်ဟုတ်လားဟုတ်တယ်ဦးလူဆိုင်ဆိုတာချားမဟုတ်ဘူးမင်းတို့နဲ့ကိုအကူအညီပေးနိုင်မို့ငါလုပ်ပေးလိုက်တယ်ငါရဲ့မိတ်ဆွေပါပဲဆရာကြီးရေကျွန်တော်တို့နားလည်အောင်လဲရှင်းပြပါဦးဒီလိုလေဦးလူဆိုင်ကအင်္ဂလိပ်တွေရတနာတွေလာဝဲတော်သူ့ပါလာတယ်လူဝင်ရုပ်ကိုထုတ်ပြီးရတနာတွေထည့်တာသူတို့ဖွဲ့ပဲပြီးတော့မှအင်္ဂလိပ်လူတွေကပြစ်တက်ခဲ့တာအဲ့လိုတတ်တော့အားလုံးသိပြီးသူတယောက်ကကန်ကောင်းထောက်မှပြီးအသက်မသေးပဲကြံနေခဲ့တာအင်္ဂလိပ်တွေထွက်တော်မှကိုနေရပေါ်မှာစာရီထွင်းခဲ့တာဒါနဲ့တောင်သူကစာရီအထီးချောင်းတွေဘာကြောင့်ဖွင့်မပြောတာဒါလည်းငါရဲ့စီစဉ်တွေပါပဲမင်းတို့ဆွမ်းစားတွေဘယ်လောက်ရှိလဲသိချင်လို့တမင်မပြောခိုင်းတာတက်လဲတက်နိုင်ပါပဲဆရာကြီးရေဒါထက်သူကရောဆရာကြီးကပဲထည့်ပေးလိုက်တာလားညီမကစုံးမှုဆိုတဲ့မိန်းကလေးကိုကြည့်ပြီးတော့သူကတော့ဦးလူဆိုင်ရဲ့မိမလေးစစ်ပါပဲရုပ်တိရှိအောင်လို့သူ့ကိုထည့်ပေးလိုက်တာထို့အခါစုံးမှုဆိုတဲ့မိန်းကလေးကကျမတက်ကိုကဲခဲ့တဲ့အကူကျေးဇူးတင်ပါတယ်ဘလို့ပေါင်းညီမရေတို့တွေကခေးသွားဖို့တော့ပဲတည်းပဲဒီလိုပဲကူညီကြရမှာပေါ့မင်းတို့မြေပေါ်ရဲ့ကူညီပေးမှုတွေကလည်းတို့အတွက်အများကြီးထောက်ပံ့ရပါတယ်ထိုကဦးထံပုံရှင်ကညီမကြီးသူတို့မျိုးဘဝအရင်ကတော့အထက်ပိုင်းရတက်တော်စခန်းတွေမှာနေကြတာကွာအခုတရားပြန်သွားရင်တော့တို့ရဲ့မုံမကစခန်းမှာခေါ်ထားမလို့စိတ်ကူးထားတယ်မကောင်းလားအဲ့လိုမေးတဲ့အခါညီမကအဖြေမပေးခင်ဥပ္ပံကောင်ကပြောစည်းစည်းမှုရနဲ့ကောင်းတယ်ဆရာကြီးဒီစီစဉ်ကောင်းတယ်ညီမလည်းအဝေးသွားကြမလို့တော့ကိုယ်စခန်းထဲမှာဆိုတော့အချိန်မီလေးပတ်လို့ရတာပေါ့စွန့်စားမှုတွေမှာတော်တန်တလောက်အခြေရေးချေရနဲ့ပတ်သက်ရင်တတိနေလာတဲ့ညီမောင်ခင်ဗျာမျက်နှာမထားတဲ့အောင်ရှိနေပါတော့တယ်။သို့တော်လည်းနောက်ပိုင်းတော့ဦးလူဆိုင်နဲ့စုံမှုတို့စကန်ကိုရွှေ့ပြောင်းတဲ့အခါသူ့ကိုယ်တိုင်ကမခတာပြုလုပ်ပြီးလိုက်လံဆောင်ရွက်ပေးပါရယ်။အကြလုံးပေါ်ကံပဲတရားတက်တက်ကြွကြွလောက်ကိုင်းနေတဲ့ညီမောင်မူရောက်ကြည့်သဘောပေါက်စွာပြုံးကြပါတော့တယ်။ဦးလူဆိုင်တို့ပထမနေတဲ့နေရာနဲ့မုံဘခတစ်တော်စကန်အတန်ငယ်ဝေးတာကြောင့်လမ်းကခေးတစ်ထောက်နားကြပါရယ်။အဲ့လိုနားစင်တော့လောက်ပေါ်ကံပဲတရားညီမောင်ကိုမြှောက်ပေးတယ်ဒီမောင်ဒီလိုခွင့်ပြုရအောင်ဆိုရင်ရဖို့မလွယ်ဘူးအခုအခြေအနေပြင်းနေတော့မင်းကလေးကိုခွင့်ပြုစရာရှိရပြောပါလားဟောဟာဘာပြောရမှာမင်းသူ့ကိုစိတ်ဝင်စားလို့လားညီမောင်ကဘာမှပြင်မပြောပဲအီလေးလေးလှုပ်နေတယ်ပွင့်ပွင့်လင်းလင်းပြောစမ်းကွာမင်းသူ့ကိုချစ်နေမှာမဟုတ်လားငါသူ့ကိုသဘောကျပါတယ်အဖြေကိုတက်တက်မပြောဘဲဝိလဲကြောင်ပဲပြောနေတယ်ဟဲ့ကောင်တယောက်နဲ့တယောက်လက်ထပ်တော်မယ်လို့ရွေးချယ်ရှင်သဘောကျအောင်လည်းမရဘူးတယောက်နဲ့တယောက်ချစ်မှရမှာမင်းသူ့ကိုချစ်နေမှာမဟုတ်လားထို့သို့ကောင်းကြီးပြအောင်ပဲငကြောတပကံဝင်းနိုင်စေလုံးမိသွားတဲ့ကြောင့်တဲ့ကောင်ရဲ့ပုံစံမျိုးပါဒီလိုနဲ့ဘာမှထွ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 စဉ်းစားမနေပဲကောင်မလေးဟိုဘက်ချောင်းဆက်ကိုတယောက်တည်းဆင်းသွားတာတွေ့လိုက်တယ်အဲ့ဒါမင်းလိုက်သွားပြီးတော့ဖြစ်ပါမလားဖြစ်ပါတယ်ကွာအဲ့ဒါသွေးဝိုက်တဲ့နေနဲ့ခွင့်ရပေးတယ်လို့ခေါ်တယ်အစားရေကခွင့်ရမပေးခြင်းအဖို့ခေါ်တော့မှာပေါ့ကွာသွားတာသွားပါကွာတိုက်တွန်းတာကြောင့်နေမောင်ကစိတ်လုံရှားစွာနဲ့ချောင်းဆက်ဆင်းလာတော့တယ်တစ်တော်ရီဖုံးလက်နေတဲ့ချောင်းနက်ကပေးရောက်တော့ရေခက်နေတဲ့စုံးမိုးတွေ့ရပါတယ်သူ့ခြေတန်ကြတော့စုံးမိုးကလှည့်ကြည့်ပါတယ်နေမောင်အမြင်တော့မှမျက်နှာပေါ်ကအပြုံးရည်တွေတန်းပြီးလမ်းလိုက်တာကိုရဲကျမလည်းတောက်တဲထွက်လာပြီးမှစိတ်ထဲကြောက်နေရအကူရောက်လာမှပဲစိတ်သက်သာရသွားတော့တယ်နေမောင်ကစုံးမှုရှိရာချောင်းဆက်ကိုဆင်းပြီးဒီတော်ထဲမှာအနေရအများကြီးရှိတယ်အဖို့မပါပဲဘာကြောင့်တောက်ထဲလာရတာလဲအကူခေါ်ရတာအာနာလို့ပါအမများအနာကြရှိလို့လဲစုံးမှုရေတကယ်လို့စုံးမှုတခုခုဖြစ်သွားရင်အကိုလည်းပဲကောင်းပါမလဲဒါကြောင့်ဆင်းလာတော့ဗောနော်ဒါကြောင့်မဟုတ်ပါဘူးစုံးမှုကိုလည်းစိတ်မချလို့ပါဟင်အကိုကကျမကိုစိတ်မချဘူးဟုတ်လားညီမကပြောမေးကောင်းကြီးပြီးစုံးမှုနေကိုသွားထိုင်နေဘာဖြစ်လို့စိတ်မချရလဲစုံးမှုတခုခုဖြစ်သွားမှဆိုးလို့ပေါ့အကိုကကျမကိုအမြင်လိုက်ပြီးဆောက်ရှောက်ပေးနိုင်မှာမဟုတ်လားစုံးမှုကသာလက်ခံမယ်ဆိုရင်တစ်သက်လုံးဆောက်ရှောက်ပေးခြင်းပါတယ်စုံးမှုလက်ခံပါလားအိုးအကိုကလည်းစုံးမကရှက်ကိုရှက်ခံနဲ့ခေါင်းငုပ်ပြီးညီမကလည်းပြောလက်စားနဲ့မထူတော့အောင်ဆက်ပြောတော့တယ်။ပုပ္ပလင်းလင်းပြောရရင်အကိုစုံးမပေါ်မှာမြင့်တာရှိနေတယ်။စုံးမကသာအကိုမြင့်တာကိုလက်ခံမယ်ဆိုရင်လူကြီးတွေကိုဖွင့်ပြောပြီးလက်ထက်ချင်ပါတယ်။မမြန်လင်းလားကိုရဲ့။တယောက်သဘောတယောက်သိကြပြီဆိုမှတော့နေတယ်မြန်တယ်ဆိုတာတွေမလို့ပါဘူး။စုံးမသဘောကိုပြောအောင်လေ။ကျမစဉ်းစားပြစီအောင်ကိုရဲ့။အဲ့လိုပြောနေစင်တော့မလန်းမကန့်နေအောင်ဝန်ကနဲ့တန်ကြရပြီးမိမိတတိုင်းတကောင်60ကုန်ခုံချလာတော့တယ်အခြားတော့မဟုတ်ပါလူဝင်ဒီတကောင်မှာအမလီစောမိုကကြောက်လန့်တကြအော်ဟေပြီးနေမောင်ရင်ကနေတုံးဝင်ကဖတ်ထားပါတော့တယ်နေမောင်ကလည်းပြန်ဖတ်ရင်အချင်းတွေကိုလှမ်းကြည့်ရဲ့လူဝင်ဒီကလည်းကောင်နှုတ်ကိုရမ်းမှုလို့ပဲမရှိပဲသူတို့ရှေ့အောင်လှမ်းကြည့်တော့ပြီးရင်တော့ရေတောက်ပြီးတော့အေးအေးဆေးဆေးမူရနဲ့တော်ရဲပြန်ဝင်သွားပါတော့တယ်ထို့အခါမှာနေမောင်ကတက်ပြင်းချနိုင်ပါတော့တယ်အခုကျမလုံအောင်လေဟိုမှာလူဝင်ရှိနေသေးတယ်ဘာမှလဲဟိုတော့ဆက်မှာချောင်းကြည့်နေအကိုညံမများနဲ့တော့ညီမကရေမမောနဲ့